အားလုံးပဲမင်္ဂလာပါရှင် Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမင်းရဲ့ကြော်ရေးသားထားတဲ့မာယာတောနဲ့ပြက်ကွင်းခတ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကချင်ပြည်နယ်ဗမော်မြို့ဟာ AR မြစ်ကြီးရဲ့အရှိတ်ဘက်ကန်းနဖူးမှာတည်ရှိပါတယ်ဗမော်မြို့မှာ AR မြစ်ကြောင်းတိုင်းဆုံခဲ့ပါကရွှေကူမြို့ကိုရောက်ခဲ့ပါတယ်ဗမော်နဲ့ရွှေကူမြို့နယ်အကြားမှာထူးခြားတဲ့အချင်းကရမြန်မာမင်းများလက်ထက်မှာအဓိကခန့်တက်မျိုးမျှော်စင်မျိုးလို့ခေါ်တဲ့ကောင်းတုံခန့်တက်ကလည်းဒီကနေ့တိုင်ရှိနေပါတယ်အဲ့ဒီကောင်းတော်ခန့်တက်ကိုအင်းဝဆင်ပြူရှင်လက်ထက်ခရစ်နှစ်1965ခုနှစ်ကတိစောက်ခဲ့တဲ့ရှေးတဲ့နေမြေခံတက်ကြီးတစ်ခုတိစောက်ခဲ့ပါတယ်ထိုတက်ကြီးဝယ်မန်ချူတရုတ်စစ်တက်ကြီးများဖြင့်1965 66 69 69စသဖြင့်စပွဲကြီးလေးပွဲစစ်တီအင်အားသိမ်းချေခဲ့တဲ့စစ်တီတော်စေမြင့်တက်တွေအားခန်းဆဲပြဲခုခံတိုက်ခိုက်ခဲ့တဲ့အောင်မြေခန့်တက်ကြီးလည်းရှိခဲ့ပါတယ်တမိုင်းပြောင်မြောက်တဲ့ကောင်းတောင်ခန့်တက်ရဲ့မြူယူများခန့်တက်တီနေရာနဲ့အတူလေးဘက်လေးတန်ဘိုင်းပင်ခေါ်တော့လက်ပံပင်နဲ့လည်းတူပြီးလက်ပံပင်မျိုးနွယ်အပင်ကြီးလေးပင်မှာမြို့ခန့်တက်လေးဘက်လေးတောင်မှာမျောစင်းအဖြစ်အသုံးပြုခဲ့ကြောင်းနဲ့အောင်မြင်ဇီရီမှာလည်းအတိကရဇီရီတစုပင်ဖြစ်ပါတယ်ကောင်းတောင်ခန့်တက်အောင်မြင်ဒီသက်ဟာယနေ့တိုင်ကျေးရွာကြီးတရှိစဲပင်ကောင်းတောင်ကျေးရွာလို့ခေါ်ပါတယ်ကြီးချောင်းကြီးချောင်းစုပေါင်းခုခံတိုက်ခိုက်ခဲ့ပြီးနောက်စတုတ္တဆက်ပွဲကာလမြမတက်မတော်ရဲ့အောင်မြေပေါ်ဝင်မန်ချူတရုတ်စစ်တီတော်ရဲ့အတုံးယုံကြဆုံးမှုအတွက်မန်ချူတရုတ်စစ်တပ်ကြီးမှမခံတာအောင်ခြေကုံလက်ပန်းကျပြီးစစ်ပြင်းငင်းရန်တောင်းခံမှုကြောင့်စစ်သူကြီးမဟာတိဟသူရရဲ့စီရင်အမျိုးအမြင်ကြီးမားမှုကြောင့်စပွဲကြီးချုပ်နှိမ်ခဲ့ရပြီးနောက်မုံစာကိုတူစေချစ်စာကိုရှေ့စေးခဲ့ရပါတယ်အဓိကခံတန်းတဲ့အောင်မြေကောင်းတုံကြီးရွာကြီးဟာထူးခြားပြောင်မြောက်တဲ့တမိုင်းဝင်နေရာဒေသပင်ဖြစ်ပါတယ်အဲ့ဒီကောင်းတုံကြီးရွာနဲ့ကောင်းတုံခန်းဆက်မြို့ကြီးကိုဖျက်ကျော်ပါကအေယာဝရီမြစ်ရဲ့ဒုတိယမြစ်ချင်းနေမြေခေါ်ကြောက်တွင်းကိုရောက်ရပြန်ပါပြီကောင်းတုံကျော်ရွာနဲ့အေယာဝရီမြစ်ဟာမြစ်တို့ရဲ့သဘောတဘာဝကိုဆန့်ကျင်ကမြောက်မှာတောင်ကိုမစီးတော့ပဲမြစ်ကြောင်းပြောင်းပြန်ရှေ့တောင်မှာတဆင်အနောက်မြောက်ကိုပြန်ဆင်းနေပုံမှာအံဩစရာကောင်းတဲ့ရွှေသမင်တောင်ခေါ်နတ်မျက်နှာတောင်လို့လဲနေမြေခံတွေခေါ်ဝေါ်ကြတဲ့အေယာဝရီမြစ်ထဲကိုတင်းဆောင်းနေတဲ့ပေအားဖြင့်ရှေ့ပြင်မှာထိုရွှေသမင်တောင်ဆိုတဲ့နတ်မျက်နှာတောင်ထိပ်ထိပ်ပေ1200ကျော်ကျော်ရှိပြီးကြောက်သားကပရင်ရဲ့မျက်နှာပြင်ကြီးရဲ့အကျယ်ဝန်းမှာတော့ပေ100ခန့်ကျင်းနေပါတယ်ထိုကြီးညညာနတ်မျက်နှာတောင်ကြီးရဲ့ကြောက်သားကပရင်ရဲ့အစုံငယ်ကြိုက်ွက်တို့မှာလည်းအလွန်ကြီးမားတဲ့ပြောင်းအောင်ကြီးတွေကိုဥကောင်တညာမောကြီးပါကကောင်းစွာတွေ့ရပါတယ်တပတ်အဲ့ဒီကြောက်တွဲမှာရွှေကူမျိုးပတ်အထွတ်ကြောက်ကပရင်အောက်ခြေနားမှာရှိတဲ့ကျတူရွေးနှုတ်သီးကအလွန်တရာထူးထူးဆန်းဆန်းကျောက်တောင်တဲမှာကျက်တူရီခေါင်းကြီးထိုးထွက်နေတာကိုကောင်းစွာတွေ့ရတဲ့အပြင်တမောသားရေလုတ်သားတွေကဒူကြောက်ရုပ်ကျက်တူရီဥကောင်းနှုတ်သေးတို့ကိုအစိမ့်အနေမျက်လုံးအနက်စသဖြင့်တင်းတင်းရှားရှားဖြစ်အောင်ဆေးချေတတ်ထားတဲ့အတွက်အစုံစံခီးတဲ့တွေအလုံးလူကြီးကလေးအရွယ်မရွေးဟောကျက်တူရီနှုတ်သေးရောက်ပြီဟာဟိုမှာကျက်တူရီနှုတ်သေးဟေးဆိုတဲ့အတန်တွေဘယ်တော့ခါမှမယူပါဘူးအဲ့ဒီကျက်တူရီနှုတ်သေးရဲ့တင်ကိတလည်းရှိပါသေးတယ်မိုးကာလမှာရေကြီးပါကကျက်တူရဲနှုတ်သီးနဲ့ရေထီးတဲ့အခါဝင်အင်မတန်ရေစီးတန်နဲ့စုပ်ဝဲမှုတ်ဝဲတွေလည်းအကြီးအကျယ်ထနေတဲ့အပြင်တမိုးကြီးတွေတောင်အလွန်တရိထားခုံမောင်းဖျက်ကျော်ရတဲ့နေရာကျက်တူရဲဥကောင်မြုပ်သွားပါကလည်းဒါလောက်မခက်ခဲတော့ဘူးတပံအဲ့ဒီဒုတိယမြစ်ချင်းကြောက်တွင်းမှာတော့မိုးရင်းကာလမှာရေနဂါပါပငဲဆိုတဲ့အလွန်ကြီးမားတဲ့နဂါလာငါလာမသိရတဲ့အကောင်ကြီးတွေပေါ်တက်တယ်အဲ့ဒီအကောင်ကြီးတွေပေါ်ပေါက်ခဲ့ပါကတမောကြီးတွေတောင်ဖျက်ခုတ်လို့မရကြအောင်ဒေသခံတွေကပြောပြကြတယ်။ရွှေကူနေမျိုးကိုရောက်တော့ထူးထူးဆန်းဆန်းအမခန်းပွေတော့ကြောက်ပြစ်ရုပ်ကျင်းတွေကြောက်တုံးကြောက်ခဲတွေလားဒါမှမဟုတ်ရာဇဝင်သမိုင်းတွေထဲမှာရှိခဲ့ပူတဲ့ကြောက်နဂါကြောက်လင်းပိုင်ကြောက်လဲပိုင်ကြောက်ကလက်ကြောက်ဆက်ရည်တွင်ကြောက်စုချုံစားတဲ့ထူးထူးဆန်းဆန်းသောရုံလုံးတရံတူနေတဲ့ကြောက်ဆောင်ကြောက်ခဲကြီးတွေကယနေ့တိုင်ရှိနေစေပင်တချို့မြစ်ကြီးထဲမှာနှိမ့်မြုပ်သွားတာလည်းအမြောက်အများရှိပြီးအောင်တော့မယ်ကြောက်တွင်းထွက်လိုက်တာနဲ့ကြီးမားပြီးမြင့်မားတဲ့တောင်ကြီးနှလုံးထူတောင်ကြီးနှလုံးဝင်တလုံးကတကြီးဝါကြီးတွေနဲ့တလုံးမှာကအပင်မရှိသလားထူးဆန်းစွာတည်ရှိနေတဲ့အတွက်လဲမြင်ရသူတွေမအံ့ဩပဲမနေနိုင်ပါဘူးအเจ้าမှာထူတောင်နှလုံးကမောင်နှမတောင်လို့ခေါ်ပြန်ပါတယ်အမဖြစ်သူမှာဂုံချင်းထိုးကစားဝါဒနာပါပြီးကစားကွက်တွေကစားကွက်တွေကြောင့်တောင်ကြီးမှာအပင်ကြီးရဲ့လို့မရှိသလိုမောင်ဖြစ်သူမှာလဲကြက်တဲချင်းကြက်တိုက်ချင်းဝါဒနာကြောင့်တောနဲ့ကြီးတကြီးဝါကြီးပေါ်ကြောင်ကြားဖို့ပါတယ်ထူးဆန်းဖွယ်ရတွေပဲတပံရွှေကူမျိုးရဲ့မြောက်ဖက်အေရီမြကြီးရဲ့မြောက်ဖက်မှာမြို့ကုံအမတ်ကုံတာရှိလွယ်ပေါ်ဖလက်လွယ်ပေါ်စားတဲ့နေမျိုးတွေကို
ye pyu mi ni taung dan ji lo le a mi twin ga de taban thon ni mi ma thu san ni chaw kwat a lon so a nat ta thwa khan a che ma le taung sok khan shi de chaw kwat the ma ye thwat par de a ri ye ko khat yu taw tong yan a twat ong thi khon ne pyu lo tha de ong mo kwat ta lon le shi par de thu ong mo kwat ma be chain ga pyu lo lu dan tha de le ma te ba au thu kwat ga chaw mon ni lo ma ti tu a twat mi kwat la che kwat la lo bin thain ya bi thu ye cha a yi ko khat yu taw tong yan ma kong ni ma shi au တခွက်ခတ်ပါကနောက်တစ်ခွက်အသင့်ရှင်နေတယ်ထိုကြောက်ခွက်ရှိကဘီးဝဲရကိုရှမ်းချတာလည်းမရှိဘူးအဲ့ဒီကြောက်ခွက်ရှိတွင်ကိုနှဲ့ရည်တွင်လို့ခေါ်တယ်အစဲမြင့်ဆက်ခေါင်းကိုက်ပါကအဲ့ဒီရည်နဲ့လိမ့်တော့ဆုံနေပြီးမှကရောဂါဝေဒနာတွေပျောက်ကင်းကြောင်းသိရတယ်လို့အဲ့ဒီကြောက်ဆက်ရည်နှဲ့ရည်တွင်မှရှိဘူးခြေဆေးခြင်းလုံးဝမပြုတ်ရပါဘူးပြုတ်လုပ်ပါကချက်ချင်းရေခမ်းသွားကြောင်းလည
အခုကျွန်တော်တို့နယ်တောပြစ်လာရင်ရွှေဝယ်ရမ်းလို့လည်းသိရတယ်။သူဟာရွှေချင်းကြီးတာကငါးနဲ့ချောင်းနဲ့။ယခုတော့ရွှေအရှောင်းဝယ်လည်းလုပ်တယ်။စွန်းစွန်းစားစားစီးပွားရှာတတ်သူတို့ဖြစ်တာနဲ့အညီကျွန်တော်တို့အဖွဲ့နဲ့လိုက်ပါလမ်းပြလည်းသူရွာသားတွေကိုဥဆောင်ရလည်းသူစားတောင်းနေထိုင်လည်းတာဝန်ယူသူတို့ဖြစ်ပါတယ်။ဒီမှာလေဆရာကျော်မင်းတို့ကတော့ညကျွန်တော်တို့ရွာသားတွေကချောက်ရောက်လေ။ကဲကိုရ
ဒီလိုနဲ့ကိုတင်ရွှေကဟာရွာသားတရားကိုသူကိုယ်တိုင်သွားခေါ်လာတယ်။သူရွာသားကကျွန်တော်တို့သိပြီသားကိုတင်ရွှေရဲ့ရောက်ဖတ်တော်သူတော်ဝန်ရွာသားကြော်ဖေးဆိုသူဖြစ်ပါတယ်။ကျွန်တော်တို့ကြော်ဖေးကိုကောင်းကောင်းသိတယ်။ကျွန်တော်တို့နှစ်ယောက်စကားပြောနေတော့ကိုတင်ရွှေကလှုပ်ရှားရှည်ရဲ့ပစ္စည်းပစ္စည်းရယ်ပြင်ဆင်နေတယ်။ကျွန်တော်နဲ့မိုးကြောင်နဲ့ကိုတင်ရွှေတို့စီစဉ်နေကြတာကလူလေးသိမ
后得下脚，爸爸别别，真老干那个熊那片片，哦，那手拿的开始也片，真老如果没得了，那当然没路，就表那么好过。爸爸老来说了，低谷了一个，奶奶要得留个半步人慢呢，奶奶要别多少个说干话个，出现了最看样别的慢，谁也叫人。我那几位要了爸爸妈妈老婆，特别瑞宝片，多少个那么用当然没片，阿生陪着呀妈，今天在多瑞说了，多少奶奶老给奶奶老婆。真是喜呀，妙是喜呀，妙！郭振水，表郭振业，罢了。真那妙大不一样的，都个安慰，看伢老个阿对么好了。大家真那眉毛个表那边，把表露嘞，真那嘞，那手机嘞，边，不边嘞，真那喂，俺阿刚来教，这阿刚弄车，这教门里嘞软女怕嘞呢，不要提真那，那几位真没，俺陪我多些些路怕老弄么路，真多讲没，话多讲没包边。阿张表皮刚刚才刚刚做完，那积水刚刚垫平，固定设计的。这个阿拉没有垫满水，垫面够没没呢？阿张家来，这钱我少了，起码点。垫面够会闹的，固定水下来都不加水的哈是假的。那积水张表皮，那积水对安慰他这样皮，阿对他妈固定水嘛实在杀到这的。三年皮都没能起码都按那手机录，阿家么家靠在张哥，小库嘛只能入钢索底下的。石库来个钱币呢，撇撇没来。郭苗生、郭克阳一帮人杀到，那几位人里面呢，十三两张。山山爸妈、爸妈妈杀，里面间都有绿苗苗为可以断瓦噶，郭乌么断脚。郭乌郭要撇你瓦噶，脑袋要脱壳嘞。大妈妈都要电脑比石窑石窑皮可以脱甲嘞。丫头阿撇，路程没弄清楚，石窑靠家的哒。石窑么撇得松，路过窑内都照开的龙骨高油皮，忙照开牛肉呢来开路手噶。照开我的对面，路上有片大麦打来水嘞。身为盐商的我，比老比，我来么上打来看比老多嘞。这那路路过要种木那边，不路种哪嘞？这那小卡啥不？那够用嘛嘞？他们那边，地里面个个青皮那边，把山路来收呗。路过要水井多多加那不？那么为重要嘞嘞？把里那边，固定水污水嘞要加快的呀，没有的米那样。说说往路过要水井多我打开加嘞。而且，郭耀天妈妈早不说了，路脑刚来把嘞，都要人家买票，买票呢，也就买开门，买开门要加嘛，一定也是郭婆娘批把嘞。小家可能要没嘛，那样叔叔往郭耀，哪怕唱水井石坑我脱开嘞，端你家早不呢，婆娘就往两边，固定水缸让屋上都批把嘞，哪怕唱呢，都要打嘞水井呢，眼睛当石坑我多加钱批呀，两码对呀嘞，格冷贵，这当贵水蒙被那边做被说的深。咱妈比常规里的苦差，谁把苦担内加肉？晓得那钱咱妈里也没要加肉，水煎加的卤也卤起来没对哦。啊，咱不能那么加哦，啥看对眼里的龙王没少。这个肉，哪怕常有啊，啥看得苦耐得苦，内眼得买看，得买亏，那买看，瓜为为美。如果对嘛偏在煎里喽，啥你家的水煎都配大里来没对眼肉，叫不罢嘞？咱妈那边，啊么好哒？好的，路来没对哦，再看路来没米呀哦。好的呢，哥哥，先生咋几人？咱那片都没皮完嘞，婆娘是刚炒看呗。多少人来没加没加？哪怕厂员硬件当时看我端来边来呢？那去给家里都来没路，两毛你比我得里他们嘞。妈妈，我听呢，哥婆娘，哥叫不表让，妈呢听呢？看咋呗，哥叫不罢嘞。俺没嘛干，你没呀？你没呀干，俺没嘛撇哒。哦，闹来哒。
nga mi ma ga ni za ga o thauk khan ne ni mi ma ga nga za ga o thauk khan ma ro ma ra a man be ye do ni ya tabo tu yin kaung ne ba pyo ra nga na ma le na ma le da be khat kaung kaung yo ko jaw bo ji ya naw ta pho nyet sa ni ma khin mi ga tabo paw pi ro pyaung mi ro pyo lai par de သူတို့တွေမှာတယောက်နဲ့တယောက်ပြောမနာဆိုမနာအလွန်ခင်မင်ကြတဲ့သူတွေဖြစ်ပါတယ်။ဖိုးညက်ကတော့လူယိုအရေးပြလို့အကောင်မမြင်တတ်အကောင်ပြရတော့မှမှားတတ်သူတယောက်ဖြစ်ပါတယ်။ကိုကျော်တောထဲမှာဘာတွေပြောနေရလဲမဟုတ်မဟန့်မပြောကောင်းတာတွေလက်မကြိုက်ဘူးနှုတ်ဆောင်တော့နောက်တာပဲငါလဲငါမိမနဲ့မလဲနိုင်ပါဘူး။ရောကိုကျော်ဘုနဲ့ကိုညက်တို့ဘာလဲစမ်းလိုက်ခဏနားကြမယ်ဘာဖြစ်လို့လဲကိုတင်ရွှေပြောလေစမ်းလိုက်ကျွန်တော်စောစောကမဖြူပြောမှတတိယရေဗျဘာလို့လဲကျွန်တော်တို့တတိထားရမှာလူ၉ယောက်ဖြစ်နေတာဟာကိုကျော်ဘัวဆန်းလိုက်စကားကြောင့်တတိယပြီလူစစ်ကြီးတော့အမှန်မင်၉ယောက်ဖြစ်နေတယ်သူတို့တွေအယူတီးရလားတိုက်ဆိုင်သလားမပြောတတ်ဘူးလမ်းလဲတကယ်မှားနေပြီရောက်တဲ့ချိန်မရောက်တဲ့အတွက်သူတို့အားလုံးတွေ့ဝင်နေတာကိုအားလုံးရဲ့စိတ်ထဲမှာဇဝေဇဝါဖြစ်နေခိုင်းဆန်းလိုက်ရဲ့စကားကြောင့်ပုံမူကြောင်းလန့်တယ်လို့ဖြစ်သွားတယ်ကိုတင်ရှင်ဗျကျွန်တော်တို့လူ၉ယောက်ကိုရောက်ဆိုတော့မှားတယ်ဘလို့လောက်ရမလဲကိုကျော်ဘုံပြောစမ်းလိုက်နင်းဘလို့သဘောရလဲမအောင်ကြောက်ခဲခေါ်ရင်ကောင်းတယ်အေးအေးကောင်းတယ်နင်းကနှကြီးစင်မှာကတော့တက်တာပဲနင်းဘကလည်းရွာရဲ့လူကြီးနှကြီးစင်ဝင်ထွက်ပူဇော်တက်တာပဲတောင်းမှန်ပြီးမအောင်ကြောက်ခဲကိုခေါ်လိုက်ပါကွာလောက်ပါနော်ခေါ်လေကိုကျော်ဘုံယခုမှတော်တော်လေးဒူးတုံချင်လာတယ်သူတို့မှရိုးသားသူတွေဖြစ်ပါတယ်ဒါကြောင့်စမ်းလိုက်တတိပေးမှာပုံမူကြောက်ရုံပင်လမ်းမနေတဲ့အဖြစ်မှန်ကိုသိလိုက်ရှာလို့ရှေးမဆက်ရဲတော်ပဲအမောင်တန်းမူချင်းကလည်းသူတို့ကိုလုံးဝမဆောင်တော့ပါဘူးမောင်ကြောက်ခဲခေါ်ပါဆိုတာမှကြောက်ခဲတလုံးကောက်ယူပြီးအမြင့်တက်ခါမောင်ကြောက်ခဲကိုခေါ်ရတာဖြစ်ပေမဲ့လည်းနောက်တက်ပြောင်းတက်သူများအောင်မခန့်ချင်အောင်စတတ်တဲ့ကိုကျော်ဘူယခုမှလန့်နေပြီဒီလိုဖြစ်နေတော့စမ်းလိုက်ကချောင်းပေးရှိကြောက်ခဲချောချောမမုတ်ကိုလိုက်ရွေးနေစမ်းမှာဟာကြားတယ်ကွာဟုတ်တယ်စမ်းလိုက်မြင်မြင်လာလေးနှေးလိုက်တာကဲမောင်ကြောက်ခဲဒူးနဲ့လိုက်ခင်နော်အဖေါ်အတူတူသွားကြမယ်ခရီးဖော်ပေါ့ဆက်ရောက်ဖြစ်တာပဲလိုက်ခင်နော်ငါညီလေးမောင်းကြောက်ခဲချောချောလေးချစ်တယ်အကုတ်ပေါ်မှာစီးပြီးတော့လိုက်ခင်နော်ဆန်းလိုက်ကပြောပြောဆိုဆိုကြောက်ခဲချောချောကလေးကိုသူ့ရဲ့အင်ဂျီအိတ်ထဲကိုထည့်လိုက်တယ်သူ့အပေါ်မှာစီးပြီးလိုက်ခဲဆိုတဲ့သဘောကိုလက်တွေလှုပ်လိုက်တဲ့အတွက်ကိုကျော်ဘူတယောက်တော့အနေငယ်စိတ်အေးသွားတယ်ဒါပေမဲ့ဆော့ဆော့ကချောင်းထက်မှာကြားလိုက်ရတဲ့ကြားဟင်းတန်ကြောင့်မျက်စိမျက်နှာပြက်နေတယ်တက်ဆိုင်ရအဘကိုမျိုးအဖေကြီးကျွန်တော်တို့အမရှင်ခွန့်လွတ်ပါတောင်းမှန်ပါတယ်လမ်းမှညွှန်ပြပေးပါတော်ရဲကကြားတန်လဲကြောက်တယ်ခွန့်လွတ်ပါနော်အားလုံးရကိုစားကျွန်တော်ကတော့ပြီးတော့တောင်းမှန်ပါတယ်အဖေကြီးလမ်းမှန်ကိုလမ်းပြပေးပါဒီလိုလက်အုပ်ချီကတောင်းမှန်နေတဲ့ဆန်းလိုင်ကိုချိန်နေတဲ့ကိုတင်ရွှေအခုမှပဲစိတ်အေးသွားတယ်သူဟာလေမိထီလာနေသားပြက်လို့နတ်ကိုကွယ်မှုအလွန်ယူသေးပြီးမဲ့လေဒီနေ့မြဟာကိုမျိုးနဲ့မဆိုင်ဘူးလို့ထင်ခဲ့ပေမဲ့ယခုလက်တွေ့လူကိုရောက်ရဲ့လမ်းမှမှုကြာဟင်းတန်တွေကြောင့်လက်နဲ့ငကမလဲစားနေဆိုတဲ့ဇာကားကိုပြန်သတိရမိလိုက်တယ်။ရောကြော်ဘူးနဲ့စမ်းလိုက်။ဘာလဲဖို့ညက်။စမ်းလိုက်ခေါ်တဲ့မောင်ကြောက်ခဲနေဆိုတော့ဆယောက်ဖြစ်သွားပြီပေါ့နော်။အေးလေမကောက်။ဘာလဲဘာပြောရလဲ။၁၁ယောက်အရေးတဲ့နောက်နေသေးတယ်။အော်အဟုတ်ပြောတာ။ဘယ်မလဲ၁၁ယောက်။ဟိုမှာကိုဖို့ညက်ကပြောပြောဆော်ဆော်လက်ညှိုးထိုးပြလိုက်တယ်။သူလက်ညှိုးထိုးရကိုအားလုံးဝိုင်းကြည့်တဲ့အခါဇာကားမပြောကြတော့ပဲကြောက်တောင်ဖြစ်သွားတယ်။ဖုန်ရဘာအပြရလဲခက်တာပဲအားလိုက်ကြတာဘာလဲကွာနင်တို့ပြောတော့ငါ့ကိုငတုံးအားလို့ပြောတယ်နင်တို့ကအားရာဖုန်ရတို့တဟားရှိရင်သူလက်ညှိုးအထိုးခံလိုက်တဲ့သူမှာသူ့ရဲ့ဇနီးမက်ခင်ဖြစ်ပြီးကိုဖုန်ရလက်ညှိုးထိုးတဲ့နေရာမှာကတခြားမဟုတ်ပါဘူးသူဇနီးရဲ့ဝမ်းပိုက်ကိုထိုးပြနေတာသဘောပေါက်ကြပြီရီမောလိုက်ကြပါတော့တယ်ကိုတင်ရှိတို့အဖွဲ့ကနောက်ကျောင်းပြန်လဲဆင်းခဲ့ရမှာလမ်းပါကျောင်းနဲ့ပြန်ဆောင်ပြီးလမ်းပါချောင်းတိုင်း15မိနစ်ခန့်ရှောင်းလိုက်တဲ့အခါဒီတုတ်ကစခန်းကျော်ပြီးနောက်မိုးမချောင်းမီသူတို့ဥတီတဲ့အင်ဂျင်တောင်စခန်းကိုရှော့ရှော့ရှူရှူရောက်ရှိသွားပါရင်ဒါကကိုတင်ရွှေတရောက်ပထမဆုံးတွေ့ရရတဲ့အခက်အခဲတစ်ခုဖြစ်တာကိုအမြင်မှတ်သားပြီးခရီးစဉ်အတွက်အမှားအယွင်းကင်းစင်အောင်အမြဲတတိထားပါတော့တယ်။အယုံရခက်ယုံရခက်မိမိဘာသာမျက်စိလေလမ်းမတာကိုသူတို့တွေအယူသီးကြတယ်လို့တွေးရင်ကျွန်တော်တို့စတင်ထွက်ခဲ့ကြပါပြီ။လူစရောက်အတွက်ရိတ်ခါတွေလည်းတည်ယူခဲ့တယ်ခရီးစားလင်တချို့ရွာသားတွေတွေ့ကြမြင်ကြသူတွေကလည်းကိုတင်ရွှေကိုမေးကြတယ်။ရောကိုတင်ရွှေတို့ရွှေရင်းတက်မှာပေါ့။ဟုတ်တယ်။ကြော်ဖီကိုခေါ်သွားမှာလား။ဟုတ်တယ်လေးစံထွား။ကောင်းတယ်။ရွာထဲမှာမပွေရ။ကောင်းတာပဲ။ကိုကြော်ဖီဟုတ်
不如来边看伢那妹个带好吧啦，说过对面没得哦。那妹大叔，刚把李瑞阿的包夹嘞，说说个要干嘛？浪迹里山川，都没有见到不然地段路，多西啦。不如别找了个，见到娃的那把嘞表表吧，他们这样嘛，不用那么撇的哦，为免被娃家。对面的照片中那样，李瑞漂亮，可以认准。照片也不会让人看你假嘛呗，照片速度个标准的。说脑袋里转来的幺龙和开门家嘞，他瞧到的明显的干扰，照片内的路的没，都骂的这个表扬过别没在家哦，照片一下到了路基瑞一地，特别买照片过路小路都没差价嘞，照片啊女伢的嘛，双马是山路，当边嘛那片都一带都一个阿他家嘞，都人个人都加倍，那也当面在对嘛出的一个，上开幺路，照片的幺龙啊谁没收，特别买都转来你这的。乌山茶叶的米，闽南味拉开了浓细细嘞。大家表姐为啥大瑞也蹲喜欢噶？龙娃嘛什么可怕哦？细细的米干当山地都要抬多看到阿龙地位。南味奶奶就到开阳路了，你问当娃子细细嘞？土的人哦，李山茶家里转都的没有，闽南好吧？你一开以后讲那么开呀？哟，土的人都看过转过看到没？是噶是嘞？阿里刚刚照片好。耍大人表达不一的，你们都有啦？对啦不？家里哩，把别打满了。哦，这都是啥呗？啊，不嘞，过照片啊，看是也高呢。但没有你妈一路的包茶啦，谁是也没表达的，爸妈没表。哦，人家都是讲，我有陪表妈嘞，你呢嘛不？可咋呗？啊，爸都是讲家境难啦，但没表妈不？到位到位，没表呢，我是讲哪场？谁没开呀？咋呗？啊，爸都录制为二啦。看路开慢慢的，对面人家不会路标来用哪位？到位。人家跟一开始那个南威奶奶都南葫芦那样，谁开始家嘞？说那都冷冷，谁比那都没你这边没嘞？那些都也查嘞，那也都一样。都那么来把那个照片嘛，威奶。个照片怕嘞？你别李三川怕你抓你啊嘞？哦，怕嘞嗦？俺家人俺有标啥不会嘞？好点咯。阿爸个第六八百一。没丢包啊！俺没背哦，照片啊，温暖哦，吃大杯路的咖喱表没？诶，把表嘞？吃得路？个照片？表？个照片没你干你妈给我吃大杯路表啊？妈咪麻烦咯？诶嘞，妈咪嘞嘞？啊，可温暖我来表你嘞？然后对表啊，吃路吃得表啊？吃得表啊？谁做呀嘛啦？不路吃大嘞？好吧，个照片没得要，然后来表你妈来表啊？没得要嘞？谁做嘞？假说俺阿龙个梦样嘛啦，过年嘛里路吃着没在意，俺家南湖过年嘛也路吃着，南湖牛肉西餐路吃着，说没这样哦，这个吧哈，俺牛这个吃的，好大碗喏，诶，假说恁熬这个变吃大包喏，过照片没吃的都地方嘛没少，还表满也吃大包喽，没好包哦，恁都要太吃的，照片都要阿弟那表你那个，那么把拉的乌山团干么地来不？都是家里啊，乌山川刚说没加的钱，加的钱，乌山川嘛，哪能眼泪都没，一片疙瘩没有片的嘞。过年嘛，里路吃大我们在，俺家南湖过年嘛里先路吃的熟嘞，是刚好肉夹嘞。特别买一面团里的乌山川的药，现在是刚表弟路没听呗，阿龙哥只看走路，听样嘛片大样嘞。特别买来照片啊，面子里太阳嘛，晒天晒被一面长没得，都一面天嘛都没片都难闻难闻。照片嘛，有啥子讲来表你嘞？说嘞，哎，没收没背，照片给我照张片子呢。俺妈妈现在人不干嘞，别帮来照。照片刚包多干，对咱爷爷面皮，天冷冻了干，不是嘛？我比如当门嘞，小照片当门嘛嘞，当门嘛嘞。你有理你，俺得明天背咱妈吧？好吧，好吧。美女，陪俺嘞，你爸想你嘞，没找了，家里爸妈没得，没得俺来讲嘞，对嘞。但没有照片呢，为啥没录表嘞？年底年大把都读呗，你要来照片有在呢呗？不读表啦？你们那个表你阿姨没对啊？没录？阿爸阿爸说，说没呢？我爸里要你阿来学习呀呗？哈？我姨妈妈你呀？姨妈听嘛，我刚不买照片，乌山团表表的姨妈讲，答应大龙是莫你家的，乌山团来是你的，现在空格呀的姨妈给我编对应嘛？乌山团的药都对微微骗你嘞，所以这个李瑞嘛是微微呢，微笨你的路看啥你开。
လေးစံထွားဘသူလဲအိုးကြောဖေဘာလဲဆိုဝင်းဝဲရှိသလားစကားပြောစရာရှိလို့စားလဲပေးမှာပါဘာကွာငါသမီးကိုနေငါစားပေးမယ်စကားပြောမယ်အကောင်းပြောမှာပါငါပြောခတ်တာပဲဝင်းဝဲဝင်းဝဲဘာလဲဆိုစကားပြောချင်လို့ထွက်ခဲ့ပါစားလဲပေးမှာရောဟစ်ကောင်ထွက်သွားဒီမှာလက်ဖက်ရည်ပကံနော်ရောလေးစံထွားကျွန်တော်ရှင်နှွေးချမ်းမကြိုက်ပါဘူးခွေးကောင်ငါပြက်ပေါက်လိုက်မှာနော်ပြက်ပေါက်မှာအဲ့ဒါလိုအခြေတင်စကားပြောနေကြစဉ်နန်းဝင်ွေဟာအိမ်ပေါ်မှာအောက်ကိုဆင်းလိုက်သလိုဦးစံထွားကလည်းလက်ဖက်ရည်ချမ်းပကံလုံးကိုကမ်းလျက်အိမ်ပေါ်ထက်ပရင်းပေါက်ကိုအရောက်ဇနီးဖြစ်သူဒေါ်ဖွားရှင်ကလည်းဦးစံထွားလက်ထဲမှာပကံလုံးကိုအတင်းလုနေတယ်။ဦးစံထွားကအောက်ကိုငုတ်ကြည့်နေနားထောင်နေတယ်။ရော့ဝင်ွေရွှေကူကနေတဲ့ငယ်ချင်းနန်းငုံပေးလိုက်တဲ့စား။အော်ကိုကျော်ဖေးကရွှေကူသွားတာပဲမသွားဘူး။ဒါဆိုအမေယူခဲ့တာငါလာပို့တာချက်လို့အပေါ်မှာအဖဒေါသထွက်နေတယ်။ချက်တယ်ပြောမှပြန်မယ်။ပြန်ချင်းပြန်မပြန်ချင်းလေ။မပြန်ရင်အဘလက်ထဲကလက်ဖက်ရည်ပကံလုံးကနှစ်ဖူးကိုလာမှန်းမှာ။နောက်တာလေးစံထွားစကားလေးပြောပြီးစာလေးပေးပြီးတော့ပြန်တော့နော်။တော်မြင်မြန်သွားတော့ကောင်းတယ်။အမေမှားသွားပြီ။ဖြစ်ဖြစ်ပြန်။ဥစံထွားတယောက်ဒေါသဖြစ်နေချာမှဇနီးဖြစ်သူဖွားရှင်ထံမှထုံးစံတိုင်းဖြစ်ဖြစ်ပြန်ဆိုတဲ့ရှမ်းလူရဲ့လောကစကားကြောင့်ပုံမစိတ်တူနေစဉ်ကြောင်ချောချောကြော်ဖေးရဲ့မျက်နှာကြည့်ရင်ကျိမနိုင်ခင်များဒေါသပုံထနေတယ်။အိမ်ပေါ်ပြန်တက်လာတဲ့နန်းဝင်ွယ်ကိုလှမ်းကြည့်ပြီးတမီဟုတ်ဘာစာလဲယူခဲ့ရောကိုစံထွားခတ်တယ်ဘာစာဆိုတာမသိရွှေကူကဆီယမ်မကနန်းငုံပေးလိုက်တဲ့စာပဲရောငါကြည့်ချင်တယ်ကိုစံထွားရှင်ဟာလေတိတ်ခါမရှိဘူးသူများစာမဆိုင်လားပြီးပါဆိုရောဘာအဘပဲဖတ်တမီမဖတ်တော့ဘူးနန်းဝင်ွယ်လည်းဒေါသဖြစ်ဖြစ်နဲ့စာကိုသူ့ဘာလက်ထဲကိုထည့်လိုက်တယ်တကယ်ချင်းနန်းငုံသိရင်လည်းစိတ်ကောင်းမယ်မထင်ဘူးနောက်မှရှင်းပြမယ်လို့တွေးကစာကိုပေးခဲ့ပြီးအိတ်ခမ်းထဲကိုဝင်သွားတယ်။ဥစံထွားလဲစာကိုဖောက်ဖက်လိုက်တယ်။မိနန်းချစ်တယ်နော်ဒါပဲ။ဥစံထွားစာဖက်ပြီးတော့ဒေါသထွက်နေတယ်။အသားတွေတစက်စက်တုန်နေတယ်။ဒီလိုဒေါသတကြီးဖြစ်နေရမှာသမီးဖြစ်သူလှမ်းအောင်ခေါ်လိုက်တယ်။နန်းဝင်ွယ်ရောဘာဘာဖြစ်တာလဲ။လာခဲ့စမ်းလာခဲ့ဟုတ်ဒီစားပါလဲ။နန်းဝင်ွယ်စာကိုယူဖက်လိုက်တယ်။မိနန်းချစ်တယ်နော်ဒါပဲဆိုတော့သာတွေ့ရပြီ။ဥကြောင်ကြောင်ဖြစ်ရမှာစာရွက်နောက်ကျိုးကြည့်လိုက်တော့မှပြုံးသွားပြီ။အဘကစိတ်ကြီးလိုက်တာ။ဘာ?ဒီမှာကြည့်။မိနန်းစနေနေ့ကျောင်းပိတ်ရင်နန်းလေးတို့အိမ်လာခဲ့မယ်။စနေနေ့ညအိမ်မယ်။ရောင်းပြန်မှရှည်သွားကုကြရအောင်။လွတ်လွတ်လပ်လပ်ပြောချတာပေါ့။ရွှေကူမှဆိုတော့ကျောင်းဆရာမတယောက်မလွတ်လပ်။ဒါကြောင့်နင်တို့ရွာမှာလာလဲမယ်။ပြောချတာပေါ့နော်။ငါလာခဲ့မယ်မိနန်း။မုံညင်းစော။ကောင်းကောင်းစောထားပြီဟာ။အမေကိုလည်းပြောထားနော်။ဟိုကျက်သားဝတ်သားတွေမကြိုက်ပါဘူး။ဟင်ကောင်းမကြိုက်ဘူးလို့မပြောတတ်တော့ဘူးနော်မျှော်နေမယ်တငယ်ချင်းနန်းငုံရွှေကူနန်းဝင်ွယ်ကစာအားလုံးဆုံးအောင်ဖတ်ပြီးနောက်နောက်ကျောမှစာမှာနန်းငွေရဲ့လက်ရည်မဟုတ်ကိုကျော်ဖေးကြီးလက်ရည်ဆိုတာတက်အသိပေမဲ့လည်းဖားခင်ဥစံထွားစိတ်တူနေလို့မတိမတာဟန်ဆောင်ရင်းမှကဲဒီဘက်မှာဘာစာရဲလဲငါမိသွားတယ်ဟိုခွေးလောင်းကောင်ပေးတဲ့စာတင်တယ်သူပေးရင်မယူနဲ့အခုပဲယူလိုက်ပြီလေနောက်မယူနဲ့ဟုတ်စကားပြောင်းတာဖြစ်လိုက်ရတယ်။ကိုကျော်ဖေးရဲ့လောက်ရက်ကဥစံထွားတရားမရိပ်မိပါဘူး။နန်းဝင်ွယ်ရဲ့စိတ်ထဲမှာကြိတ်ပြီးပြုံးလိုက်ရင်စာလေးကိုခိုင်ကအိမ်ထဲကိုဝင်ရင်းမှကိုကျော်ဖေးအကြောင်းတွေးနေမိတယ်။ဒီလူဟာငါ့ကိုချစ်တယ်လို့ပြောတာဟုတ်မှဟုတ်ရဲ့လား။တရွာလုံးလူလူအပြုမှန်သမျှသူ့နဲ့မကင်းတယ်လို့ပဲ။အိုးဘာပဲဖြစ်ဖြစ်အဘမသိအောင်နေသူ့စိတ်ကိုအကဲခတ်ရတာပေါ့။နောက်နေ့မနက်စောစောနန်းဝင်ွယ်တယောက်ရွာမိရှိဝါရောက်တဲ့ဒေါ်မြမေတို့အိမ်အသာလမ်းမှာကျော်ဖေးနဲ့တက်တက်ကိုပါတိုးပြီးကျော်ဖေးကနန်းဝင်ွယ်ရက်ဆောင်ရင်အပြုံးကျကျခက်ရဲရဲပင်ရက်ခါပြောလာတယ်။စာနောက်ကျော်ဖတ်ပေးပြီလား။နောက်ကျော်ကိုအဖအရင်ဖတ်တာပဲ။လေးစံတော်ကစိတ်တူနေလား။တူတာပေါ့။နောက်စာမယူနဲ့လို့ကျိန်းနေတယ်။ကျိန်းလဲကျိန်းမတက်နိုင်ဘူး။အေးတက်နိုင်အောင်ငါလိုက်ခဲ့တာပဲ။ပွေအဲကျော်ဖေး။လေးစံတော်ကအဲ့ဒီစာကဆ iam မနန်းငုံစာလေး။တော်တော်ငါသမီးနာလာမကန့်နဲ့အရင်ကနေဖြတ်ပြမှာ။ဒုက္ခပဲ။ဒါဆိုရင်အငုပ်ပဲကြံမှာပေါ့ခွေးကောင်တော့အခုထွက်သွားဥစံထွားနဲ့ကြော်ဖေးတို့စကားများနေခိုင်းနန်းဝင်ွယ်ကမရှိတော့ဘူးရွာမိဘက်ဆက်တက်သွားတော့ကြော်ဖေးလည်းဟိုလိုလိုဒီလိုလိုနဲ့နန်းဝင်ွယ်ဘက်လိုက်မယ်လို့ရောနင်းကရွာဦးသွားရကဘာဖြစ်လို့ရွာမိကိုပြန်လှည့်လာလဲဟုတ်တယ်မိနေတာအဖယာလေးစံထွားလေးစံထွားကြော်ဖေးကလေးစံထွားကိုတအားအော်ရင်ပြေးဆွဲလှည့်လိုက်တော့ဥစံထွားကလမ်းဘေးကိုကြော်ဖေးနဲ့အတူလေးပြူလိုက်ကြသွားတော့ပြေးလွှားလာတဲ့နမတကောင်နောက်ကိုလက်ထီးသုံးကောင်အတင်းပြေးလိုက်စဉ်ကြော်
ဥဆန်ထွားကိုဆွဲမလဲပါကကောင်းကောင်းတိုင်းမိမလားဒါမှမဟုတ်ရင်နှွားခွေခမ်းရမလားလေးဆန်ထွားတော်သေးတယ်တော်တော်ဆိုးတယ်နှစ်သူတွေကြော်ဖိတ်လို့ပဲအတင်းလိုက်တော့တာပဲသူတို့နှစ်ယောက်လဲပြိုစဉ်ပြေးလာကြတယ်ရွာသားသုံးလျောက်ကလည်းဥဆန်ထွားနဲ့ကြော်ဖိတ်တို့ဘေးမသိရမခဖြစ်ရတာကိုတွေ့ပြီးတော်ပါသေးရဲ့ဆိုတဲ့တွေးတွေနဲ့တွေးနေကြတယ်ဥဆန်ထွားစကားကိုကြားလိုက်ရတဲ့အခါတဝဝတဟာ
mau zo nama gan na. Tadi mereka jangan doa lah, betul ya uno. Tua tua tua, suami tua lo. Ho ho, suami ber aten layak me. Ilai, ni tua mah suau, katamia suami tua lah. Nua mah hobi gua, aku mimian tua suau gua tua. Jono tua mah suau apa, tua bino. Ngau mian apa ni, ni uang katamine, api sao, nama ni be api sao me he, so bui le jo pi ye. Suadari wayah ni be me, jo pi ya usan tua gua makan si makan tangau. Kang Ling ni pun biasa, suatu pagi nasi nasi ni terus rau, suatu hari terbaca ni cari. Usah tua je kuma bentu ma pini deh, pony kain suatu hari berlega. Jadi apa, jauh pi suai le lu dah we. Tu dah suai melayan tu biar dulu, nama ni na, nanti rui dah jalan lain lo matu yau. Tadi yang ni nanti rui jauh pi dah me. Li San tua, eh, nanti tengok ni siapa, nanti ka, Li San tua ye nado li, ha, hola. Hote, Zantuan ni natu ala ni ni tu ra, ni piore chopi ni tu ala. Lili ji, natu bainga li Zantuan no, hau pa. Li Zantuan ga li thua ma thua, tu natu ga li thua ma thua atu tu wei. Sho, naute, name ga Zantuan su ma, thua lu thua re chao, tu ba ga lai ao name bi thara, ni no gong li ri mati u la. Guo ru toro, he ka ngabay na ngabu, ngat thu lai me. Ke ba Zantuan, la e ne owe, pa ka tao no. Ujiya Usan Thua ne tatu yue tu tenghe jene piyo mna su mnare pilo. Usan Thua yen lammao go boka tu ye chane go kho dwa ro ma ngapin na ngapuro nyi nao le turu ein bae turu piyan dwa cha rao. Usan Thua sangbe ne ji yin shwami bae go le piyan ji ne lo. E ne wile? E ba? Toto cha dakao nwa miyay ma su lu jiya ra. Toa ba ha nwa miyay tha re su ra nama ka sa lu tha tha ra ne ti ve. E ne tami ka ii ra ve. Sho? Tami le se mcha na ma pya ma su re. San thua ro tami u tato chete. Sho go ji ti ta ve, tami de kao nwa ta tha hong ne. No, na ma ne ma nai apu. Jo pi a na du mho ta. Ti kao ni a alu le ju za ju ta wa re. Nau te piang te ji za ta ta ve shi e. Sho, jo pi u lu nge ri ga so pui lu na me pi ta o le go ji a ti ve. Uji ha te nge jen pi a tu u san thua go ji vi ta na ta re. Tabi me jo pi ne na ui nwe gu tapo tu tu re te ma shi zong a pa re. Tapi mereka mempunyai robot yang berkopi, pakai jenis jantan yang segugut ini sebari. Jopi, jopi, apa lalu le? Di kongga demi gula cai, suami kakak malu gula cai dah kete. Jo, tak suai ni demi nawi nayo, piama cha, piama cha le. Tapi mereka kete, pakai cha le. Tosa ma, hoba, demi ale jopi u cai dulu, tenyara kata we. Eh, hola, adi jam piama no, tena, ini. Dungai sura kali saya kesal apa? Hote, saya pegi kesal itu dia. Hua kesal dia kesal soin, so baru beli mila le. Santua, santua, ni ngengi ale jopi lumba la. Baru beli ni ale. Ati ye, ni pasien nak kau kau lain ni ale. Tu aku saya jopi tenzan ni beli lo. Ni engkau kuih kau nak ti ale. So kuji, tu kau pasien dia yau tebe le. Ni yau dah tawa tawa dah sekarang beli ni, si nui tau. Sekarang biar si ibu mo sosok kah doa dari lepiao, ngapu aku biar yang tua lo, uji mah usan cai cuci bangku biar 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 ni, san cua, ni mami mah be, bau le. Ni kebang bi mah pasien si kah sen sang ni lo, tu kau mian bi cawte kongja lo, pasu san ni tepau ni lah li. Mahane, ni pasu tepau mah canggih lah, hote, si kah sen ni pasien ah ni mian bi lan tua lah, show lu lan lah ha, hua dia lan nama apa? Tanya ni no nyaja hari, terus ni asalkan pion ni awo, ina perli gama tapi atau na thang ni jopi le, tu jin ni awo yang ngaji ngaji na hatari jabi, shoga shanga shimo lay pare, he jopi be, he kau, perong a shang ni ale, ane santua mesti lay pu, eh li santua, ame pua gu sang ni rong tu gu mian bi ha kongcha, kongcha ro ame pua hua dia cibi lan tua, ni nyaja tua le sura, alung alung jare, pui le kau tebi ro. Usan Thua ka dodaa lepye,
သူတို့တငယ်ချင်းနှစ်ယောက်ချေးကြောင့်ရေနုခိုင်တခိုးလူဆိုးမိတယ်လို့အဆက်ဒေါသဖြင့်လက်ထဲမှာရေနုခွန်းနဲ့ပြက်ပေါက်ရင်ချိန်ရွယ်လိုက်တော့အိမ်မက်ကိုသတိရလိုက်တဲ့အခါမပြက်ပေါက်မီတော့ပဲချိန်ရွယ်ထားခိုင်ကျော်ဖေတယောက်အိမ်နောက်ပေါက်တူတက်ခဲ့တဲ့လေကားမှပြင်ဆင်သွားပါတယ်ကျော်ဖေတယောက်အိမ်အောင်ရောက်တာနဲ့ခြံစည်းရိုးအိမ်ရှိပေါက်ကိုထွက်မလာပဲဘေးအိမ်စည်းရိုးကျော်ပြီးနောက်အော်ပြောလိုက်တာကပြိုးအဖဆန်ထွားရောလေးဆန်ထွားကျွန်တော်အမေဖွားတန်သွားမေးမှာနော်ခွေးကအေးငါမိန်းမောက်သွားမမေးနဲ့နင့်အမေကိုသွားမေးဟဆန်ထွားရဒီကောင်ကလူလျှော့လူနောက်ပါကွာတူပြီးတော့စိတ်မဆိုးပါနဲ့ငါကစားမိတာဒီကောင်တော်တော်မျက်နှာပြောင်းတဲ့အကောင်မဖြစ်ဘူးကိုကြီးရေငါပြန်မယ်တော်တော်ကြာအိမ်ရောက်ပြီးဖွားရှင်ကိုဟိုအမေဒီအမေနဲ့မတော်တရော်တွေရှောက်မင်းနေမှာဒုက္ခစန်းထွားရဒီကောင်တလောက်မရိုက်ပါဘူးကွာမင်းကိုချစ်လို့တမင်စတာပါနင်းကလည်းစိတ်ကတူတော့ तू ဟာစားလို့ကောင်းတာပေါ့ဒီကောင်စတာလွန်နေမလွန်ပါဘူးနင်းဒုက္ခရောက်မဲ့စောစောကနွားမြိုင်ထတာတော့ तू ဟာဝန်ခံလိုက်တာလေဥကြည်ရဲ့စကားကြောင့်ဥစံထွားအနေငယ်ငြိမ်သွားပြီးတော့တွေးဝေးသွားတယ်။စကားဆက်မပြောတော့ဘူး။သူ့စိတ်သူဖြေလိုက်တယ်။နွားမြိုင်အောင်နဲ့ဝင်တိုးပါကအသက်မသေးတော့လေ။ကျိုးပေဒဏ်ရာကောင်းကောင်းရှာနိုင်တယ်။သူ့အားအတင်းဆွဲပြီးသူ့ပုံမှာဖြေထားတဲ့ကျော်ဘေးရဲ့စေတနာကိုသဘောပေါက်ပြီးတော့တတ်မှတ်ချလိုက်တယ်။ဟုတ်တော့ဟုတ်တယ်။ဟင်ဒီကောင်စေတနာတော့ကောင်းတယ်။ကုညီချင်းစိတ်လည်းရှိတယ်။ဟုတ်ပါတယ်။ပျော်တတ်တာကလွဲပြီးတော့လူကောင်းမှာ။ကဲပြန်တော့နော်။အေးအေးအိမ်ရောက်လို့ကြော်ဖေးတွေ့လဲစိတ်မတူနဲ့နော်အေးပါဥဆန်ထွားတရားသူ့ရဲ့နေအိမ်ကိုပြန်ခဲ့တယ်သူ channel ဝင်သွားရတဲ့အိမ်အပေါ်မှာကြော်ဖေးကိုတွေ့လိုက်ရလို့စိတ်ထဲထိတ်ကနေဖြစ်သွားက channel ကိုပဲမဝင်ရဲတယ်လို့ဖြစ်နေပေမဲ့လည်းလူကြီးရှက်တော့ရီးဆိုတယ်လို့ချော်လဲရောထိုင်ဆိုတဲ့အတိုင်းမတိဟဆောင်ကအိမ်ပေါ်ကိုတက်လိုက်ပါတော့တယ်ရောလေးဆန်ထွားပြန်လာပြီလားအေးငါအိမ်ကမပြန်လို့နေမေအိမ်ပြန်ရမှာလားအမေကအိမ်မှာမရှိဘူးအခင်းနဲ့သွားတယ်ကျွန်တော်လည်းပြန်တော့မှာဝင်ရလေမရောက်သေးဘူးအမေဖွားနဲ့စကားလက်ဆုံးကြနေတာရောဖွားရှင်နင်တို့ဘာတွေပြောနေရလဲလေးစံထွားဟိုအမြင်ထီအမြင်မပြောဘူးညီပဲနှုတ်ဖို့လူရှာတာကိုပြောတာနင်လေးနင်လေရောကိုစံထွားရှင်တိတ်ကိုဒေါသကြီးတာပဲစောစောကနွားတိုက်မလို့ဒီကောင်ကြောဖေးကဲလို့ဆိုရှင်ဟာလေအလကားနေလမ်းတလားနေတယ်အင်းကနှစ်သူးကျိုးပြတ်သွားတာရှင်နဲ့အတူတူပဲအမေဖွားစကားကရှိရတယ်ဟဲ့ကောင်တော်စံနင်ပြန်တော့နော်ငါစိတ်မတူခြင်းမူစိတ်တူရင်မလွယ်ဘူးနော်ဟုတ်ဟုတ်ပြန်မယ်ပြန်မယ်ကျွန်တော်ဟိုအကြောင်းအဖွားမေမပြောဘူးနော်မမေးဘူးနော်ကဲပြောလေကဲလေငါလေးငါဥဆန်ထွားဒေါသတကြီးအောင်ငေါက်နေတဲ့ကျော်ဖေလဲအိမ်ပေါ်မှတရောတော်ပါပြေးဆင်းလိုက်ပြီးမှခြံဝဘက်ကိုခတ်တွတ်တွတ်ကလေးရှောက်ခဲ့ပြီးခြံဝရှောက်ရွာမိဘက်မှပြန်လာတဲ့နန်းဝင်ွယ်ကိုမြင်လိုက်တော့အဖရောလေးဆန်ထွားဝင်းွယ်ပြန်လာတာပဲနင်းနဲ့ပါဆိုင်လို့လဲမဆိုင်သေးဘူးနော်ကျွန်တော်ဘာမှမပြောပါဘူးလေးစံထွားနဲ့လေးလေးကြီးတို့ငငယ်ကအကြောင်းနေလေဟိုကဘာပေါ်ကမပြောဘူးနော်တေနာကောင်လေးဘာတွေပြောနေရလဲတော်ပါတော့ရှင်ရှင်တို့နေ့ဟာတစည်းဆောင်းနဲ့မျက်ချီးဆိုသလိုပဲစောစောကကြော်ဖေးပြောတာဘာတွေကဘာပေါ်ကဆိုတာရှင်နဲ့ဘသူတွေဘာတွေပြောနေရလဲရောငါဘာသိမှာလဲသူပြောတာမှငါမသိနင်းသိတာပဲဘာကျုပ်ကဘာသိရမှာလဲငါလည်းမသိဘူးမသိတာကောင်းတယ်ဒီကောင်လေးတော်တော်နောက်တယ်ဟောဟောဟိုမှာသမီးနဲ့ဘာတွေပြောနေလဲဥဆန်ထွားတယောက်ထိုင်မရထမရပူဆက်ပူလောင်ဖြစ်နေပြန်ပြီ။ဇနီးဖြစ်သူထောပွားရှင်ကဥဆန်ထွားကိုကြည့်ပြီးပြုံးလိုက်တယ်။ထောပွားရှင်ပြုံးအောင်မြင်လိုက်တဲ့ဥဆန်ထွားတယောက်သူ့ကိုယ်သူဘာတွေဖြစ်တယ်လဲဆိုတဲ့အမေးသာရှိပြီးပြန်မဖြေတတ်ကအရှိတဲ့မင်းကငါ့ကိုကြည့်ပြီးတော့ပြုံးနေတယ်။ဘာဖြစ်နေရလဲ?ရောဟိုမှာတွေ့လား?တွေ့ရလေ။လမ်းပေါ်မှာစကားပြောနေရပဲ။သမီးကိုလမ်းပေါ်မှာဖတ်မနှမ်းပါဘူး။ရှင်သမီးကလည်းရှင်းလို့နေမှာပေါ့။ဘာကွာ?တော်ပါတော့သမီးနှောင်းဝင်ွယ်ရောက်လာပါပြီ။ဥဆန်ထွားဒေါသဖြစ်ပေမဲ့မျက်နှာပိုးတက်ပြီးခက်တစ်တီနေပေမဲ့သူ့ရဲ့မျက်လုံးတွေကစကားပြောနေတယ်။ထိုဖြစ်ကိုသိတဲ့သမီးကမိခင်ဒေါက်ဖားရှင်ဘေးဝင်ထိုင်ရင်အဖဘာလဲ?အဖကကိုကျော်ဖေးကိုတမက်လို့ခေါ်တာ။ဘာ?ဘာပြောတယ်?ကိုကျော်ဖေးပြောတာပဲ။သူ့အပြစ်တွေမပြောပါနဲ့။တမက်ရဲ့လို့ခေါ်ပြီးတော့တောင်းပန်တာလေ။ငါတမက်မပြောပါဘူး။ခွေးကောင်သိမယ်။သူပြောတာတွေနောက်ကြတာ။ကျော်တဒါဆိုဘလို့တိရလဲတိရတရွာလုံးတိတယ်ဘသူရဲ့ရှောက်ပြောရလဲဒီကောင်မဲဖြစ်မှာပဲတရွာလုံးကြော်နေရပဲသူကတော့အသေးစိတ်ပြောမပြဘူးနွားမြိုင်တိုက်လို့သိမဲ့ဘေးကတမက်ကတတိရှိရှိကဲသွားပြီလို့သားတယ်ဟုတ်တော့ဟုတ်တယ်ဥဆန်ထွားစိတ်ထဲကျိတ်ပြီးတော်ပါတိရလို့ဂလူကနေမြင်အောင်အပူလုံးကြီးကိုမြူချလိုက်ရတယ်ဒီကောင်ကအပေါ်မှာတက်စားရှိသားပဲဒါပေမဲ့ငါကသူ့ကိုတမက်လို့မပြောပဲဒီကောင်ကလှုပ်ပြောတာတွေ့မှတမက်အဲနှစ်ချက်လောက်အော်ပေးလိုက်အောင်မဲလို့တွေးရင်မ
ငင်းနေလေပြီစကားရှိဆက်ပါကအမားတွေပါတော့မှာကိုတွေးမိပြီးတော့အဆုံးသတ်လိုက်ပါတော့လေဆရာမိုးကျော်ဟုတ်ကဲ့ကိုမြကြီးတောပစ်တာကြာပြီနော်၄-၅နှစ်လောက်တော့ရှိပါပြီဘာဖြစ်လို့လဲတောဝက်ပြက်ဖူးမှာပဲနော်ပြက်ဖူးပါတယ်ကျွန်တော်တို့အင်ဂျင်တောင်စခန်းအောက်ကနန်းဖားလက်တက်ချောင်းကလေးမှာတောမောင်းလာအဲ့တော့ဒုက္ခကြုံတာဒီလိုပါကိုမြကြီးတို့အုပ်စုလူအင်အား9ယောက်ကခြေပေါ်တဲ့နန်းဖားချောင်းလေးကိုစီးဝင်နေတယ်ချောင်းလက်တက်ထိုချောင်းလက်တက်မှာကြောက်ပေါက်ချောင်းလို့ခေါ်တယ်ထိုကြောက်ပေါက်ချောင်းပြီးနေချောင်းအတွင်းရှိကြောက်တုံးများကအပေါက်ကလေးတွေပြည့်နေတယ်ကြောက်တုံးလိုလိုအပေါက်ကလေးများရှိနေကြလို့ထိုအပေါက်ကလေးကိုအစဲပြုတ်ပြီးကြောက်ပေါက်ချောင်းလို့ခေါ်တာကလွယ်ကူပါတယ်လူခဏယောက်နဲ့ကိုမြကြီးတို့3ယောက်ကလွယ်လွယ်ကူကူများလုပ်ကြတယ်ထိုများတွေနဲ့ကြောက်ပေါက်ချောင်းပြီးမှာရှိတဲ့တောင်ဆောင်းကိုနေရာယူထားပြီးနောက်ရွာသားတင်လာတဲ့၄ယောက်ဖွဲ့မှာတောအောင်ကြတယ်တောင်ဆောင်းမှာမြသမား3ယောက်နေရာဖြန့်ထားပြီးအလဲချောင်းဆက်အတိုင်းအောက်မှာစတင်မောင်းကြတယ်။ထိုနေရာမှာခြေသုံးလေးကောင်ကိုမကြာခဏတွေ့ရတဲ့အတွက်ရွာသားတင်လာတဲ့ကိုမြကြီးတို့တိုင်မင်းလူစုကတောပြည့်ရန်တောမောင်းရန်အတွက်ထွက်ခဲ့ကြတယ်။တင်လာတည်တည်ကြကြမောင်းကြနော်။ဤပါဟခြုံတွေရိုက်မောင်းတာ၄ယောက်အားနိုင်တယ်။တတိယထားနော်။ဝယုံတွေလည်းရှိတယ်။တောကြီးမွေတွေတတိထား။ကြားတော့မကြားဘူးရှိမှာမဟုတ်ဘူး။ဒါပေမဲ့ဝါးတွေခြုံပြီးခြုံတွေရုပ်ဘာကောင်မဲအန်ရည်ပြုတ်ပြုတ်ဝချုံနဲ့ထိုးဓာတ်နဲ့ခုတ်တယောက်ကိုတယောက်အတိပေးအေးနင်တို့လည်းခြေထွက်ရင်မလွတ်အောင်တိတိကျကျပြစ်ကြနော်စိတ်ချတယောက်မှမထိလဲနှစ်ယောက်ထိနိုင်တာပဲအစင်းစင်းဆိုတော့ပြေးမလွတ်ဘူးကောင်းတယ်ကဲဒါဆိုရင်နင်တို့၃ယောက်နေရာရှင်းကြနေရာယူကြနော်တို့ချောင်းစုံဘက်ကိုဆင်းမယ်အေးအောင်းရင်ကြက်ကြဲအောင်စိတ်ချကဲသွားကြနော်အေးသွားပြီလူ၄ယောက်ကိုဦးစီးတယ်တင်လာတို့၄ယောက်ကြောက်ပေါက်ချောင်းလက်တန်းနဲ့နန်းဖားချောင်းစုံဘက်ကိုဆင်းခဲ့ကြတယ်ချောင်းစုံရောက်တော့ခြေနေကြည့်တယ်ရောဒါကြီးချရပဲဟုတ်တယ်မနေ့စောစောကခြေရပြက်မှာဟုတ်ပါနော်ရောဒီမှာလေးခြေရပဲဟုတ်ပါဒါကလေးနဲ့ခြေမဟာရောဒါဘာခြေရပါလိမ့်ဘာပါလိမ့်ခြေရကိုတိတိကျကျကြည့်ပြီး၄ယောက်ကမဝေခွဲတဲ့အံလဲအံဝန်နေတယ်ခြေရမှာလူတစ်ယောက်ရဲ့ခြေရဒါပေမဲ့ထိုခြေရထိတ်ချောင်းကလေးတွေမှာခြေသေးတွေပါနေလို့တွေးရခက်နေပေမဲ့လူခြေရနေတော့တော်တော်တူနေတယ်ဘဝုံခြေရလားမဟုတ်ဘူးဘဝုံဆိုတာခြေရောလက်ပါတွေ့မှာပေါ့ဟုတ်တယ်နော်ဖနောက်တူတယ်ငါပါကြီးပြောဘူးတယ်။နှစ်ဖူးမောင်းမောင်းဖနောက်တူတူဆိုတာဘလူးလို့ပြောဘူးတယ်။ရောဒီတော့မှဘေးကဘလူးရှင်မလဲ။ဟုတ်ပါမကြားဘူးဘူး။ဘလူးသာရှင်တို့ရွှေရောတိုးတဲ့ဖွဲ့တွေအကုန်စားပြစ်မှာပေါ့။ဟုတ်ပါ။ကဲဘာပဲဖြစ်ဖြစ်ကိုငမရတို့စောင့်နေမှာ။မောင်းကြနော်။လူတန်းစီပြီးတော့ကိုလာတိတ်ဝေးဝေးခွဲလို့မကောင်းတော့။အေးဟုတ်တယ်။လူစိတ်စိတ်နဲ့မောင်း။ဘေးနှစ်ဖက်ကပိုသတိထားပါ။စိတ်ချ။ကဲစကြမယ်။လူ၄ယောက်ရေမောင်တန်းပြီးတော့ဖြန့်လိုက်တယ်။တယောက်နဲ့တယောက်ပေးနေစင်းမြခွာပြီးလက်ထဲမှာတော့ဝချုံတွေကင်လျက်နေရာယူလိုက်ကြတယ်။တယောက်ကိုတယောက်မြင်နိုင်အောင်ကူညီတဲ့အနေအထားဖြစ်ပါတယ်။ကဲငါပြောတာနားထောင်ကြ။ခြုံတွေတိုးရင်အတန်ပေးကတိုး။လူမမြင်ရလဲအတန်ကြားကြတယ်။တစ်ခုခုကြုံတာနဲ့အတိပေးကြ။အော်ခေါ်ရင်အားလုံးစုကြနော်။ကဲမောင်းကြမယ်။၄ယောက်သားညာတန်ပေးပြီးတော့မောင်းကြပါပြီ။တို့လက်ထဲမှာရှိနေတဲ့ဝလုံးရှည်အချုံတွေဖြစ်ခြုံတွေကိုတပုံးပုံးတယုံယုံရိုင်းနဲ့ကြတယ်။အာဒန်နဲ့ဟေးဟေးလို့လဲអော်တယ်တဝူးလဲអော်တယ်ဒါကောင်ပြေးလွန်တန်ကမကြားရဘူးဘာကောင်မှလည်းမတွေ့ဘူးဒီလိုနဲ့သူတို့လေးယောက်ဆက်လက်မောင်းကြတယ်အားလုံးကပါးစပ်မပိတ်ပဲမောင်းကြတယ်ဘလုံးတွေကိုလည်းတနောက်နဲ့ခောက်တဲ့အတန်တွေကအကျယ်ဆုံးပဲချောင်းနဲ့ရှုတသားပြီးဝယ်စုညံနေပြီစုသားစုတယ်ဘာကောင်မှအရေးရာမတွေ့ရဘူးဒါပေမဲ့လည်းကိုမြကြီးတို့စောက်တဲ့နေရာထိရအောင်တော့မောင်းရမယ်လို့ဆုံးဖြတ်ထားတယ်သူတို့လေးယောက်ဆော့ဆော့ကလူချီယာလူချီယာကိုပဲမိသွားကြတယ်အင်အားပြည့်နဲ့တယောက်ကိုတယောက်အားပေးရင်အတန်ကိုနားထောင်လူကိုကြည့်ပြီးအော်ဟစ်မောင်းနေနေကြတာကကိုမြကြီးတို့စောက်တဲ့နေရာနားအရောက်မောင်းထားရှေ့မှာမင်းမင်းနဲ့နဲ့အကောင်ကိုရိတ်ခနဲတွေးလိုက်တယ်ရှေ့မှာရှေ့မှာမောင်းထားရင်မောင်းထားရောဟုတ်တယ်ရှေ့ကိုပြေးနေရပဲငမြရေးထွက်လာပြီနော်အော်ပြောရင်မောင်းကြတယ်တယောက်မှကြုံမထွက်မိအောင်တတိထားကြတယ်ရင်မောင်းတမ်းမှာနောက်လဲမကြံအောင်တော်တော်ညီညာညာမောင်းနေနေကြတာကအားတက်စရာပဲထိုတော်မောင်းတဲ့ဘက်ကပထမဆုံးကိုမြကြီးရဲ့ရှေ့နာကိုအရောက်မှာပြစ်ကွင်းသတ်မှတ်ထားတဲ့အထဲကိုပထမဆုံးမဲနဲ့နေတဲ့အကောင်ကြီးကိုတိတိကျကျကြည့်မိတော့ဝက်ဝံမကြီးတကောင်နဲ့အတူထိုဝက်ဝံမကြီးဟာတားပေါက်လူစစဲဖြစ်မယ်သူတို့ကိုတော့မတွေ့ပါဘူးမမြင်ပါဘူးဟာထိသွားပြီဟဲ့ဝက်ပတ်တယ်ပထမမြင်လိုက်တဲ့ကိုမြကြီးကမုန်းဆိုးမဟုတ်ပေမဲ့ပြပရည်ရည်တပင်ဘေးကြီးမှာတောဝက်ကြီးထွက်လာတာကိုဂရုတစိုက်ကြည့်နေတယ်တော်ဆက်ထဲမှာတော်ဝက်ကြီးတကောင်ကသူ့ရဲ့နောက်မှာလူအုပ်ရဲ့အတန်းပလန်တွေကြောင့်မကြည်မနဲ့တလန်းချင်းထွက်လာပြီ။ဒ
ထိုးထွက်လာတဲ့တောဝကြီးကိုမြင်တွေ့ရတဲ့ကိုမြကြီးမှာသူ့ရဲ့လေးနဲ့များကိုတိတိကျကျချင်းရွယ်ထားပါတယ်။ထိုးထွက်လာတဲ့တောဝကြီးကိုမြင်တွေ့ရတဲ့ကိုမြကြီးမှာသူ့ရဲ့လေးနဲ့များကိုတိတိကျကျအားရပါရချင်းထားပြီးပါပြီ။တောဝကြီးရဲ့ပုံသဏ္ဍာန်ကိုမြင်တွေ့ရပုံမှာဒေါသထွက်နေတယ်။လေပင်ဆောင်မွေးတွေထောင်းလျက်သူ့ရဲ့ပါးစပ်မှာလည်းတစ်ဖောက်ဖောက်အောင်းမေးရိုက်နေတယ်။တကောင်လုံးမင်
အဲ့ဒါလိုတော့ဝက်ကြီးတေမန်းတီတော်မှာနှစ်ယောက်သားအပြေးလွာမောင်တို့ထံရောက်ရောတေမန်းထီတယ်ဟုတ်တယ်အသားကွဲသွားတာအရေးမကြီးဘူးဒဏ်ရာရတာအရေးမကြီးလို့အပြောကောင်းတာဟုတ်ပါနင်းတေမန်းနောက်ထီတာတော်တယ်ဒီဒဏ်ရာတက်တဲ့ရှေ့ဘက်သာထိကြည့်ပါလားအားလုံးပြတ်သက်ကုန်ပြီကွာအုံးမောင်ဟုတ်ဟုတ်တော်ရဲကတင်လာတော့ခေါ်ဟုတ်တယ်အုံးမောင်ဟာအတန်တွေငြိမ်နေတဲ့တောင်ဆောင်ဖွဲ့ဘက်ကိုဥတီကအောက်ဘက်ကိုစိရင်လက်အောင်လိုက်ပြန်ပါတယ်ကိုတင်လာတော့ဆိုကိုတင်လာအားလုံးလာကြလာကြလာကြတော်တော်ရပြီအုံးမောင်ဆော့ဆော့ကဘာဖြစ်တာလဲလာတာလာပါဒီရောက်မှတိမှာပေါ့တော်ရဲမှာတော်မောင်ဖွဲ့ထွက်ခဲ့ပြီးသွေးတွေရွှဲနေတဲ့မောင်တိုးကိုတွေ့မြင်ပြီးနောက်အားလုံးအံ့အားတင့်သွားကြတယ်စိုးရိမ်ထိတ်လန့်နေကြစဉ်ကိုမြကြီးမှာဘောင်းမီဖင်ပြင်းနေသွေးထွက်နေတဲ့ဒဏ်ရာကိုသူ့ရဲ့ခါမှာပစို့ချွတ်ကပတ်စည်းတယ်ဘာဖြစ်တာလဲကိုမြကြီးတော်ဝက်ပတ်တာမဟုတ်တာအုံးမောင်တော်ဝက်တိုးကြီးကနန်းသွားလာကိုမြကြီးကမောင်တိုးကိုကြည့်ရင်နောက်တယ်မောင်တို့ကလည်းရှင်းနေတယ်ဒဏ်ရာမှာနှစ်လက်မကျော်ကျော်သုံးလက်မခန့်အစွဲနဲ့ညှိပြီးဟတ်တက်ကွဲသွားပေမဲ့အပေါ်ရန်သာဖြစ်လို့တော်မှန်သေးတယ်အလုံးစိတ်သက်သာရစေရန်ကိုမြကြီးမှတော်ဘက်ကအထီးအမဆိုရင်ရှေ့ကဟာကိုဖျက်ယူပြီးပြေးမှာနော်ဟုတ်တယ်အခုတော့အထီးပီပီသက်သာမောင်တို့ကလည်းတော်ဝက်တိုးကြီးရှေ့မှာဘောင်းမီနဲ့ကြီးနဲ့ဖင်ကုန်းပြနေသလားမှမသိတာကဲကဲတင်လာတော့တော်ဝက်ကြီးကိုထမ်းလာကြဟုတ်အုံးမောင်ဟုတ်မောင်တို့ကိုပို့ပါအပိုးချင်ုံတွဲမှာပဲပိုးရင်ဒီကောင်စိတ်မချရအောင်အုံးမောင်ကတငယ်ချင်းမောင်တိုးကိုဖေးကူမှရင်ကိုမြကြီးဘက်လက်ကနောက်ပါတယ်မောင်တိုးတယောက်ဆော့ဆော့ကထူပူနေလို့နာမမသိပေမဲ့အခုတော့ထားလိုက်ကမှပိုနာလာတယ်စခန်းရောက်မှဆေးထရမှာမို့စခန်းကိုအရောက်ပြန်ရမယ်ကိုမြကြီးပြောလေတောထဲမှာလူချေရတွေ့တယ်ဒီတောဆက်တွေမှာလူချေရတွေတွေ့မှာပေါ့ရွှေကျင်သူတွေနေရာရှာကြတာဖြစ်မှာပေါ့မဟုတ်ဘူးချေရကလူနဲ့တူတယ်ဒါပေမဲ့ဖနှောက်ရမပါဘူး။ဟင်ဘလို့လူဆိုရင်ဖနှောက်ရပါတာပဲလေ။အခုကဖနှောက်ရတော့မတွေ့ဘူး။ခြေချောင်းရနဲ့ခြေချောင်းထိတ်ကခြေသေးရတွေအထိတွေ့ရတာပဲ။လူမဖြစ်နိုင်အောင်။ဘာထင်တယ်လဲ။ကြားဘူးနားဝရှိတာပဲ။ဖနှောက်တူတာဘလူးလို့ပြောတာကြားဘူးတာပဲ။ကိုမြကြီးလည်းကြားဘူးမှာပဲ။တင်လာရဲ့ထောက်ထားကြားဘူးနားဝစကားတွေကြောင့်ကိုမြကြီးတယောက်တွေ့တွေ့ဝေးဖြစ်ပြီးမျက်မှောင်ကုတ်ခါစဉ်းစားနေတယ်။လူဆိုပါက2ယောက်3ယောက်သာဖြစ်မယ်လို့လည်းတွေးမိတယ်။အခုတော့လူတယောက်ရဲ့ခြေရာတံတန်းကြောင့်မစင်စားတက်တော့ပါဘူးသူတို့ရဲ့အင်ဂျင်တောင်ရွှေတုစခန်းမှာရခင်းကတော့ကြားမှုပါတယ်အလွန်ကြီးမားတဲ့အမွှေးမြင့်တွေနဲ့လူမဲကြီးတယောက်ကခြေတကောင်ရဲ့ပောင်ကိုလက်နှစ်ဖက်ဖြင့်မတက်ရက်ကကောင်းကောင်းစားနေတယ်တွေးတန်ရရစားနေထိုးကောင်ကြီးကိုမြင်တွေ့တဲ့လူသုံးယောက်ကကြောက်အားလန့်အဖြစ်နောက်ကျောင်းပြန်ပြေးခဲ့ဘူးတဲ့သတင်းစကားကိုလည်းကြားမှုခဲ့တယ်ထိုမဲမဲအမွှေးမြင့်တဲ့အကောင်ကြီးတွေ့ရသူလူသုံးယောက်မှာရွာရောက်တော့မင်းစေးကိုရတဲ့အထိကြောက်ရွံ့ထိတ်လန့်ပြီးဖျားနာတဲ့ဝေဒနာကိုခံစားရတဲ့အထိဖြစ်ကြောင်းကြားမှုတယ်။ထိုအဖြစ်မှာလွန်ခဲ့တဲ့နှစ်ပေါင်း40ကျော်50ခန်းကားလို့သိရတယ်။အဲ့ဒါလို့အကောင်ကြီးလူပလူကြီးကိုရွှေသမင်တောင်ရဲ့တောင်ဘက်ကန်စင်ခန်းတော်မိုင်စန်းနဲ့မိုင်းခေါင်ဒေသဆက်သွယ်နေတဲ့နေရာတို့မှာတွေ့ဘူးကြောင်းတဆင်စကားတဆင်ကြားရတာလည်းရှိခဲ့တယ်။ထိုတောနဲ့ကြီးတွေမှာတောင်မြင့်မြင့်တောနဲ့နဲ့ရှုံမြောင်းနေထူထပ်တဲ့အပြင်ရာသီဥတုကလည်းကြမ်းတမ်းလာတယ်။ငှက်ဖျားပေါ်တဲ့ဒေသလည်းဖြစ်ပါတယ်။ဒါကြောင့်ထိုဒေသတွေကိုကြီးတော်ငှက်တော်လို့ဒေသခံတွေကခေါ်ဝေါ်သုံးဆွဲမှုရှိတယ်။ထိုဒေသကိုတစ်ရှာမြင့်ချိုးတောတိုးပါကလူကြီးတွေကပြောကြတယ်။ကြီးတော်ငှက်တော်တို့ကိုမသွားနဲ့။ငှက်ဖျားကကြမ်းမှကြမ်းတောကြမ်းတာလည်းပါတယ်။နှက်လည်းကြမ်းတယ်။ခတ်တာကြီးတော်မှတူးကျင်တာ။ဟုတ်ပါနော်။ငှက်မကြောက်နှက်မကြောက်ခေါင်းမာတာ။စသဖြင့်လူကြီးသူမတွေကတားတက်ကြတယ်။အပြစ်တင်ကြ။တပြစ်တောက်တောက်ပြောကြတဲ့အထင်းမှာထိုငှက်ဖျားထက်ဆိုးတဲ့သတင်းမှာကလူဘလူးဆိုတဲ့သတင်းဆိုးကြီးဟာအားလုံးကိုထိတ်လန့်တုန်လှုပ်စေတယ်။ကြားဘူးတယ်။လူဘလူးဆိုတာအသားစားကြတာ၊လူသားလေးစားမှာ။ခြေတို့တရေတို့တောဝတ်တို့ကိုစားတာ။လူဆိုရင်အသားလေးပဲ။လူဘလူးဆိုတာဘလို့လဲ။မသိဘူး၊ကြားတာပဲ။ဟုတ်ပါ၊ကြားရတာတော့ကြောက်စရာကြီး။ရှောင်းတာကောင်းနေကွာ။မတွေ့မကြုံတော့အသက်ရှည်တာပေါ့။ရှေးဆန်နဲ့ရိုးသားတဲ့တောသူတောင်သားတွေရဲ့အားနည်းမှုကအဆုံးသတ်သွားတယ်။တားကောင်လည်းဘဲတော်ကြီးတွေမှာအမိတဟဲပြုတ်နေတယ်လဲ။စားတဲ့စူးစမ်းမှုလည်းမရှိကြဘူးဝေးလေအေးလေလို့တွေးပြီးတော့ဝေးဝေးရှောင်ကြသေးတာကိုမြချင်းဘာကောင်တွေ့သေးလဲဟုတ်တယ်တောဝက်မကြီးတကောင်ကိုတွေ့တယ်ကလေးငယ်လည်းပါတယ်ခြေမထွက်ဘူးခြေလည်းမထွက်နောက်ပြီးတရေလည်းမတွေ့ဘူးခြေရတွေမှတရေတွေခြေတွေတွေ့တယ်ဟုတ်တယ်ကျွန်တော်တို့ကခြေထွက်ပြီးထင်တာဟုတ်ပါတောဝက်ဆိုတာမထင်ဘူးခြေခြေရတွေထက်နေမှာတော့ခြေရှိမှတေးကြတယ်အခုတော့ခြေရကခြေအကောင်ကတောဝက်ခြေတွေနှုတ်ဝက်ထားသလားမှမသိရနော်ရောတို့မိနေတယ်ဘာလို့လဲတောဆောင်တောင်ဆောက်ကိုမပတာမိဘူးလေ
ဟုတ်တယ်ဒါကြောင့်ဂျီမထွက်တောဝက်ပတ်တာထင်တယ်အားလုံးတယောက်တမျိုးပြောကြသုံးသက်ကြနဲ့တောဝက်ပတ်တာပဲနှက်ကပါလာပြန်ပါတယ်တောသူတောင်းသားလေးဖြစ်တောလဲမလဲဘူးတပံတွေ့ကြုံရတဲ့လက်လက်ဆက်ဆက်ဂျီချီယာအများဆုံးနဲ့တရေချီယာတွေသာတွေ့ခဲ့ရတယ်အခုတော့ထူချီနဲ့တရေအစားတောဝက်ကထွက်ပြီးရံပြူမိတာကိုတောဆောင်တောင်းဆောက်တွေမပတာဘူးလို့ထင်မြင်ကြတာကအယူဆွေးနေတယ်သူတို့တောဝက်ကြီးနဲ့အတူအင်ဂျင်တောင်စခန်းကိုပြန်ရောက်ခဲ့တယ်ဒီနေ့အားလုံးသွားကြလို့တော့ဝတ်တာကောင်းကောင်းချက်စားကြရတဲ့အသားတွေကိုလည်းဝီမြရောင်းချပေးလိုက်ကြတယ်။ထိုအင်ဂျင်တောင်စခန်းမှာရွှေကျင်ကြသူများသာရှိရတဲ့အတွက်ငွေမရှားပါဘူး။အစားအသောက်ကတော့ရှားတယ်။ရွှေကျင်စင်ခန်းကြီးရွာတွေမှာအသားငါငပိကောင်ငချောက်တွေလာရောင်းကြတဲ့အခါမှာသာရှားမြမြစားရတယ်။ထိုဈေးတယ်တွေမလာပါကတော့ထဲမှာကင်မလင်းမြေဓာရင်ကောင်းညွန်ဂုံမင်းစရစရဲ့ချောင်းပေးမြောင်းပေးတွေမှာသာပေါရောက်တဲ့အရွက်အမျိုးမျိုးကိုချက်စားတုပ်စားပြုတ်တို့ရသူများဖြစ်လို့ရွှေကူစင်းကဈေးမဝင်နိုင်ကြပါဘူး။ယခုလဲတောဝတ်သားကိုဝေးမြရောင်းချရမှာတစည်း90သားမြရောင်းပေးနိုင်တယ်တချို့ဆိုရင်မရနိုင်ကြဘူး။ဒီလိုနဲ့ထိုးညရောက်တဲ့အခါကိုမြကြီးကိုတန်လာတို့အဖွဲ့ဟာတောဝတ်သားအရက်နဲ့အတူထမင်းဖြူတို့ကိုအင်ရွက်ပေါ်တင်ကတောဆောင်တောင်ဆောက်တွေကိုတင်မြောက်ကြတယ်။တောဆောင်တောင်ဆောက်ကြီးတွေကိုတောဝတ်သားအရက်နဲ့တင်မာရမြောက်ပါတယ်။အမားရွှေရှိပါကခွန့်လွတ်ပါ။တောစလေတော့မသိလို့မတင်တာခွန့်လွတ်ပါ။တကားမှာတော့မလဲတာစားစရာငက်လို့လဲမိတာခွန့်လွတ်ပါတောဆောင်တောင်ဆောင်မကြရင်နောက်မလဲတော့ပါဘူးဒီတကားတော့ခွန့်လွတ်ပါနှစ်ယောက်သားတွေးမိတွေ့ရထင်မိထင်ရရှောက်ပြောကြတယ်တင်ကြမြောက်ကြတယ်ဒီလိုတင်မြောက်လိုက်ရတဲ့အတွက်စိတ်ထဲပေါ်သွားတယ်လို့ထင်ကားမှာဒဏ်ရာရခဲ့တဲ့မောင်တို့တယောက်အိပ်ပျော်နေရမှာလန့်အော်တယ်တောဝကြီးဘာကောင်ကြီးလဲတရေကြီးတရေကြီးရောက်လာနေတယ်တရေတရေမလာနဲ့မလာနဲ့ဆိုမလာနဲ့ကိုမြကြီးလာနေပြီပြစ်ပြစ်ပြစ်ပါမင်းမြပြစ်လေမောင်တို့မောင်တို့မောင်တို့ဗျာဟိုမှာဟိုမှာမောင်တို့ရော့ရေးတောက်လိုက်အောင်ကိုမြကြီးမောင်တို့နှစ်ဖူးကိုစမ်းကြည့်တော့အပူတွေတော်တော်များနေတဲ့အတွက်သူတို့အထဲမှာဈေးဝအနည်းငယ်နားလေတဲ့မောင်အီးကိုတွားခေါ်ရန်နှစ်ဖူးပေါ်ရေးပတ်တင်စိတ်တရရယ်မောင်တို့ဟုတ်ဘာရီရောက်နေရလဲကျွန်တော်မသိဘူးဘာရီမှန်မှန်လည်းမသိဘူးတောဝက်လည်းတွေ့တယ်မဲမဲအကောင်ကြီးကကျွန်တော်ထံအတင်းဝင်လာနေတာအိမ်မက်ကျွန်တော်မကြောက်ပါဘူးနည်းနည်းဖြားနေလို့အေးဖျားတော့ဒီလိုပဲရောင်းတက်တာပဲပြန်အိပ်ပါမနေ့ဆိုရင်တော့နေကောင်းသွားမှာပါတောပိုင်တောင်ပိုင်တွေလည်းတောင်းမှန်လိုက်ပြီပဲဟုတ်ဒါရကြောင့်နင်းငယ်ဖျားနေမောင်တို့ကတတိကောင်းတဲ့လူငယ်တအုံးမို့လို့လေကိုမြကြီးကသူ့နဲ့အတူတောကောင်ပြင်ရွေးလိုက်ခြင်းဖြစ်ပါတယ်တိုင်းလည်းအတင်းတင်းတက်ပြီးအလုံးလေးကြိုးစားတဲ့သူ့ဖွဲ့မှလူငယ်တအုံးသူတို့အားလုံးမအိပ်ကြတော့ပဲတောဝက်သားဟင်းနဲ့အရက်တလုံးတောင်းနေချစဉ်အင်ဂျင်တောင်စကန်အထက်တောင်ထိပ်ဘက်မှချားဟင်းတန်စူညံစွာထွက်ပေါ်လာပါတယ်ကြာဟင်းတန်ကတခါတရံတော့ကြားဦးတယ်။အဲ့ဒါလိုဇက်တိုင်ဟင်းဟောက်တဲ့မျိုးတော့မကြားရဘူး။ဘလို့လဲ။ဟုတ်ပါ။ဒူတော့ပြစ်တာကမှားတာ။ဘာမှမမှားဘူး။မှားရင်လည်းခွင့်လွှတ်ဖို့တောင်းပန်ပြီးပြီပဲ။ကိုမြကြီးတို့စိတ်ထဲမှာမတူမတန်ဖြစ်ကြတယ်။စိုးရင်စိတ်လားမသိဘူး။ထို့အတွက်ကြောင့်ကိုမြကြီးတယောက်စိတ်ထဲမှာဆုံးဖြတ်လိုက်တယ်။နောက်ဘတော်မှာတော့မပြစ်တော့ဘူးဆိုတဲ့အတွေ့အကြုံကိုဆုံးဖြတ်ချက်အဖြစ်ချလိုက်တယ်။ကိုမြကြီးပြောပါတင်လား။ကျွန်တော်တို့နောက်တော့မလဲတာကောင်းပါပဲ။စားရနေနေစိုးရင်စိတ်ကများများဟုတ်ပါကိုတင်လာကလည်းဘာဆိုင်တာမှတ်လို့တောလေတာမတော်တဆဒဏ်ရာရတာပဲနောက်ပြီးကြားဟိနာလည်းသူ့မှာပါဆက်ရှိတယ်ဒီကောင်မျိုးကဟိမာပဲလေတိုက်ဆိုင်တာဖြစ်မှာပေါ့ဒါလေးဖြစ်နိုင်တာပဲကဲအိတ်ကြတာပေါ့ကိုမြကြီးစိတ်ထဲမရှင်းမလင်းဖြစ်ရတယ်လူငယ်တဦးဖြစ်သူအုံမောင်ရဲ့စကားကလည်းမှန်ကန်တယ်တိုက်ဆိုင်မှုတစ်ခုသာဖြစ်ပါစေလို့ဆန္ဒပြုဆုတောင်းနေခိုင်းပါပြီထိုတောင်ပတ်မှာနောက်ထပ်ထပ်မံကြားရတဲ့အတန်းကြောင့်အိတ်တော်မြေဆိုကြတဲ့ကိုမြကြီးတို့ဖွဲ့ကရှင်ကုန်းရပြန်တယ်။ကိုမြကြီးခေါင်းချလိုက်ပြီမဲ့အိတ်မရဘူး။တွေ့ရကြုံရတဲ့ဖြစ်တွေကမျက်စိနဲ့မြင်နေပြန်တယ်။သူပြစ်လိုက်တဲ့တောဝက်ကြီးရဲ့တံပြန်တိုက်ခိုက်မှုကအလွန်မြန်ဆန်ပါတယ်။ဝမ်းသာအားရဖြစ်လို့ထအောင်လိုက်တဲ့မောင်တိုးတရရှားပုံနဲ့တတိကြီးတွေ့နေမိတယ်။နောက်နေ့မနက်မောင်တိုးတယောက်ကအေးရဲလဲဝါအနာလဲတက်တာသွားပြီးလမ်းဆက်နေပြီမဲ့ကိုမြကြီးတယောက်မလန်းဆန်နိုင်ပါဘူး။အတိထဲမှာတော့ဆုံးဖြတ်ချက်ကိုမပြန်တော့ဘူးလို့ထက်ထက်ခါခါတွေးနေမိတယ်။သူဥစားမှုမှားပြီလို့နောင်တရနေမိတာကအမှန်ပဲဖြစ်ပါတယ်။ကိုမြကြီးဟုတ်ဒါဆိုကျွန်တော်တို့နဲ့လိုက်ရတာမှားပြီလို့ထင်သလား။မထင်ပါဘူးဘာလို့ထင်ရမှာလဲ။ကိုတကားကကျွန်တော်ဥဆောင်တာပဲ။အခုဆရာကိုကျော်မိုးရွနဲ့လိုက်ရတာပြောတယ်။ဘာဖြစ်လို့လဲ။ကျွန်တော်သိချင်တာရှိတယ်။ဒီတော့ထဲမှာလူကြီးတွေပြောနေတယ်လူပလူဆိုတာရှေ့မရှေ့သိချင်တာ။နောက်ပြီးကျွန်တော်တို့တွေ့ခဲ့ရတဲ့လူချေရလေးသိချင်တာအမှန်ပဲ။နောက်ဘာတွေသိချင်လဲ။တိုက်ဆိုင်တာလားမသိဘူး။ကြားဟင်းတန်နဲ့တောခွေးဥတန်တွေအတွက်လည်းဘာဆိုရာသိကြံသေးတယ်ကျွန်တော်ပြောပြမယ်ကိုမြကြီးရဲ့တောင်ပေါ်မှာကြားလို့ကျက်တက်တို့ဝဝုံတို့တောခွေးတို့ဆိုတာရှိတယ်ဒါကသူတို့ရဲ့နေမည်လေဒီတတော်ရီယာတောရှိမှသူတို့ရှိကြတာရေနဲ့ငါးလို့ပေါ့ဗျာ
Shishi manga shiabo. Eri dru jasaya nimi ma hinsi hei me hauche haume. Tetetri sule dru the power dine the jujune at tempu me. Bowen jarole quitan lulu nitan lulu or the nita jarabe. Bowre dine the ee o yin doda twalaye. Takuhu to ule mempi tepiane kumiaje. Not a good dog queen at jar a mere subtly shire. Dagon now like the dog we are, dagon drain uta de. Ta jabi on than be rave. The boga chabi rabobia. Jagale dog queen at dudu babia. Throw a doll like Miss River. Dogwe udan jayin, ja doa tade. E jaga dagon laye. Dogwe riga ari dagongo bin a petama mo. Shigani baby do wine won't talent tade. Jaga dagong shalu sabis rane. Dogwe ria ba winsema a little sonny charapo. Jasuri a gongji riale. Taka jayin, a chain to say lao sanai nebia. E taka awa sabio, nay a donya lao tea. E like she down line it, not a sammy shaw. A bien gongji really. จ้าซาบีอันนี้ตัวคุยใจเปียบยาตัวคุยริกาไว้ด้วยจ้าเว้ยแต่จังตัวคุยเนี่ยจ้าสัสมูชีเดียบยาจ้ามาให้แม่ตัวคุยอุเล่แล้วก็จ้าว่าแต่สมัยเว้ยแต่จังตัวมองดูเนี่ยตัวเปียตุลูเว้ยบอกจ้าก็ตัวเปียตุตัวคุยอะตัวมองดูลูเปียอะไรเว้ยเอาเดี๋ยวเนาะจ้าเราจ้าบุเร่จ้าก็ตัวเปียไหมปากกามาอันนี้ไม่พิเศษไม่เท่นักกุมยาจีแต่ข้าก็จะนอนรู้ตีมอสูจีอุสอดูเปียบยาอะไรเว้ยอุสอดูอ่ะเจ้าสักแค่ยาตา ตัวมีกายมูสูจีอันนี้เปียดเดียวเทตโตเลยเลยตากองจีจีเย่รอมาหอบอ่ะที่กาจีเนี่ยเดียดจะขาดจะขาดเราเลยมียงเลยเปียดเดียวเปียดเมย์สุยเนาะอุซอดูตัวเองคุยนักกังคอยอยู่บิโรตัวเลยแต่เนี่ยเด็กเก่งเจ้าสักแค่ชัวร์แท้การเล่นเอาเชี่ยวมาตังกุยเป็นหน่วยพันมาตัวเช้าเลยทูตังกุยที่เป็นหน่วยเอามาจีเนี่ยเดียดลงบ่อระจังมาจ้ามาจ้าลาเช้าในจ้ามูแต่ยาวเทเจ้าสาวในเนี่ยดูจนเป็นพี่มาเศร้าในไข่อ่ะปงนั่งยาลาย ที่ปงนั่งอ่ะติดต่อมานานเดียวปากกองตีเล่มเดียวผู้ช่างจะช่องพิมพ์มาไว้เชิงกองนี้ไม่เหนียดที่จะไปแต่กองกองปงเหนียวไว้มูโซจิอุโซจูตูมีตั้งนักกูทูปกองแบบกูไม่ใช่มาอูตังเวทีเป็นหนึ่งปัตตาจีนี่ใครมาไว้ทูปกองแบบมาอัตนุจ้าเลยใช่ปกองกูไว้ด้วยนี่เลยโตยังกองไม่จีวิทับยังไรไปอาจารย์มาตรวจดูไว้ซานี่เลยกองปงเทาตอมูโซจิจ้าจีตะกองโซโซซีซีเจ้าหน้าไป อันนั้นกันก็อาตาจะโจกไก่ซานิสมาเวน่าจะอาตาหนุ่ยจ้าเนียร์เลยฮะตัวคุยรีเวต้องงงฮะตัวคุยต้องงงเช็ดดีเย็ดดีลงนี่รักกูยังไล่ยาเลยตัวโมโซจ้าจีฮะตัวสาวกูลาลุยแห่งเป็นนี่เด้ตัวคุยรีกูอาตาเนี่ยเป็นเลยแม่ไปให้เขาเช่าแลนด์ในวารีที่เราเช่นเจ้าให้เขาไล่กามาตัวคุยจะกล่าวงาภาษาคู่บอกตะเลมติวตัวกล่าวในอุตลุลุนี้ตะลุลุอาตาโกจ้าไล่ยาเอตัว อาตารีมีเส้นสายตรงนี้เด้ตัวโมโซจ้าจีเป็นกองทองจีนี่เลยจะนักการเมืองว่ามันยืนอยู่ชาติแล้วเนี่ยตัวโมโซจ้าจีกูอ่ะพวกกังกูลารมติวใส่จีนี่เลยตัวคุยมีอะไรจ้ารู้ไว้ป่ะเลยตัวโอซูเปียงช่วยจะสายเห็นชีวากาตัวตัวคุยเอาเทมาตัวคุยจีจะกังกาทูตัวยังรู้เลยที่ตาคุยได้จะใส่ตัวยังไปรอชีนี่จีเลยในทางสายตรงยังเต็มมามาตัวคุยรีชีอามูลานี่เอาเปียงยังไปอารมณ์ตัวโอซูเลยทักว่าตัวเลยที่อดีตยังใช่จ้าเลย ฉันก็เลยตัวคุยตะกอนเหยื่ออุดันเตเตนิยูตันนี่เนี่ยดูตะกอนเนี่ยโอเคนี่เลยด้วยตัวโมโซจีจ้าจีเป็นวันนี้มาอันนี้ทำมาไม่ได้ยากค่ะตัวตามเนี่ยทวีทูตัวคุยก็ไม่จีเรตัวเองก็ยังเป็นแฮมเบียนเลียตัวยาวไปตัวโมโซจ้าจีอะไรทูตัวคุยตะกอนยังเลวยาวจ้าแต่ที่ท้ายเช่นนี้ก็จีนี่ใครมาไปแต่พอตอนสองมาตัวคุยเอาอากาศนั้นเสกแฮมเบียนลาไปตัวคุยเรียบเบียนลาบอกมาเอาสุไลเชมเอาแต่เพียงแค่เบียนลาจ้าเลย ตัวคุยอยากคุยอะไรล่ะอภิมตันอุ้มมันเลี้ยงจ้าไปไหมเอาสุไลอันลงตัดตีกาวเนี่ยเอาสุไลพิลาบากาอาซาตัวจ้าเลยไม่จ้าว่าวงเลยไม่จ้าผู้ไว้วงใต้ขายใกล้แต่ซาตองจ้าเราตัวโมโซจ้าจีตีท้าวงใหญ่ตัวคุยเอากับอภิสันลายมาตัวโมโซจ้าจีก็มีนาเน่แค่ตาไว้แต่รูปีว่าไม่เชื่อไว้ลาจ้าเลยตัวคุยรู้อาซาลูกบีอู้จ้าจีเลยอันนี้เนี่ยจงยารมิดทำไมฮะจ้าจีอาเชื่อจงเชื่อเนี่ยมันน่ากลัวอันนี้เงี้ยโซเลยบี
through along domozo jajigo, why won't guide that jaramita? Toby and Pippi Millie account don't say meado, docurine, shame and naimau. Shelly a take itamala. Two pico domozo jaji dillo, dibu lanjang shanibi. Docurima, why belly air, dobbing, jada sajarome a day. Domozo jaji sani a daga upon a cut away, kayuma sai chow. Imadama ni no jarre. The gaumia she go to tamalao. The need the yare she do nirago, mosoji lanare. Hale moso, eh? How day? Jale moso, domoso. Dirong abalo yamle. Papa Pippi Dini Amaro also like wine lare, dog quirio. Mapia mapia domesore. Song pia chaco don't know chaka. To meet the napier dog we all go to chain like barry. Pina keta sajinere. Mosoji uso to yes a good jow. Domosoji le lambi uso to big o coinga. Say long down and jibo a beat at dore. Uso to ye do meet the chaka a loma key yaw barry. Dogwe legal, boy jambi diga, don't legal lao, now jango alone tapi dajare. Dogwe de gong mamma she ho. A pima dambi may jow an la ani bizaraka at dambim on I know. Dogwe mia bibi, dore wim piboma alone chigang the lo teabi. Minna bind to a mawin, dogwe solo piazza machiro. They need a dogwe de da, don't yon pianide. Domo soji suring, I ever want to judge you nga gay worry. Tabi menga drapa gong ma, tinya by yamam hoto, near pyang mawe. Oh. ตั๋วกุ่ยริชงเนซ้วยตึงมาเวมอซูจีอู้ซอตูกาจินเนโกตั๋วกุ่ยริเป็ดมาฉาเวชอตะคู่เรโกซ้วยตึงยิงลีกองสะลองสุบงท้าไล่เตซ้อซ้อกาต้อมอซูจีซ้านี่ยะต้ากองออต้าจีเดกาต้อวะปอกตะกองผิดไปวันไปตาริปองตาริกาไม่ชีรออูมะนิญญากาตูมะห่อมูเล่นไปมาต้อมอซูจาจีไก่ตะซ้าตอกท้าเจ๋มเป็ดเมลุตึงยิงเก้ต้อมอซูจาจียิงลิงกองงาเก้เก้บิงาตั่วต้ากองงาช่ายาออเม งาชาเรเนี่ยมาเราลำมันเอาเสียบไปไหนกว่างาสูเรมอสูจีอาซีกันมาเผาตะลุนเนาะตอมอสูจาวงามาเปียบผมงาสูเรลูมอสูเลยตอมอสูกาเสียมาชาเนาะอะไรตู้ซีกูซีเวให้กังจีเอมอสูจีอู้จอดูอาตู้เย่ตู้มีตะเนตเทมากงตัวบีเพื่อเด็กเคดีเรียวเจ้าท้องแต่เนท้องเนี่ยภาษากาเลยเปียวนี่เลยตู้นี่เนี่ยตอมอสูจีโอคุณยี่เกตินไล่ยาราจาวจีเนปิติเปียงซีซีเพื่อตะเนจีเคดีเรียท้องบีรานเนี่ย ก็เช่นเลยจีเรมาก็เช่นสีคอเร่บาจีเนียสีกูสั่นเนี่ยป้าลีทาร์เร่สีนี่ไงทอยู่ยี่สกูป้าลีเนี่ยตู้ดีตาก็ปวดช้อนสไลด์ไล่ไล่ปาร์เร่บาจีเนียสีก็มีหาเดียวปีเป็นมาอันยาส่งเวเน่สไลด์เลยยังสกูป้ากลีเรมาเลยเต้ากูอายุสี่ห้าสิบเพ่สนิทจะสกูสาวคลีเรปมาเวนลาเร่อะไรกูเต้าใหญ่บาจีเนียสีมกาสีกระสไลด์สีมอดายเพ่ไปอืมอาเปียวเปียงยาบะ ตั้งบ่แลมเปกาชูซวยกองเมฮอดเดทีนี้มารอตะบัดหลาวช่องนาเวกองเมตุยตอยแลมบ่เปลี่ยนตัดลาเรแลมมาโมมาเจ้าสะคันเซิงลงแลมมาจีဖြစ်ပါတယ်ထိုလမ်းမကြီးရဲ့မြောက်ဖက်လေကွင်းတွင်နေဤစက်တဲ့တောင်ဆောင်ဝဲမော်ဆိုးကြီးဥစောတူပြည့်နေကြနေရာတစ်ခုရှိပါတယ်ထိုနေရာကတဆိတ်ပင်ကြီးတပင်တဲတဲရှိတဲ့နေရာမူကြီးထွက်တတ်တယ်မကြမကြပြစ်ဖူးတယ်မော်ဆိုးကြီးလမ်းမကိုကြော်ပြီးဆက်လက်တောတော်နေစမ်း
မောစိုးကြီးဥစော်သူကတောမောစိုးကြာကြီးကိုကြည့်ပြီးဘာလို့ရမှမသိရဘူး။သူပြနေကြဆောင်နေကြနေရနှစ်ခုပထမနေရာမှာတောမောစိုးကြီးကြာကြီးကိုတွေ့ပြီးသူ့တက်ကိုကာကွယ်ခဲ့ရပြီးတော့ရှောင်းခဲ့ပါတယ်။သူ့အတွက်သူနေရာမှာနောက်ထပ်နေရာအပြောင်းတဖန်သူ့တောမောစိုးကြီးကစောစောကမောစိုးကြီးဥစော်သူကတင်ခဲ့တဲ့မောစိုးတောမောစိုးကြာကြီးများလာမသိဘူး။ကြားကိုဘယ်တော့မှမပြတ်ဘူးဆိုတဲ့မောစိုးပြပြီးဘဝတို့အတွက်
တော့တစတော့မဆိုးကြကြီးအန်ဒီရဲ့လှုပ်ကင်းရံအတွက်အကာအကွယ်ယူခဲ့တယ်။မဆိုးကြီးရဲ့စိတ်ထဲမှာတော့တော့မဆိုးကြီးကမိမိကိုရှမ်းမှုမမဲ့ထင်မှု။အန်ဒီရဲ့ပြုတ်လိုက်မယ်လို့လုံးဝမတွေးမိဘူး။တော့မဆိုးကြီးကိုလည်းပြက်ခတ်လို့စိတ်မရှိပေမဲ့ကျူတင်ကောက်ွယ်မှုအတွက်မိမိအတွက်လုံခြုံရေးကိုရှူထားရင်ခြေပြက်ရံစီစဉ်ကခြေမမြင်စေရမျက်ွယ်ယူထားလိုက်ပါရဲ့။ဒီလိုခြေပြက်ရံနဲ့
ตัวเจ้าตัวนี้อยู่ปีรอตัวมอสูจ้าที่เล่าชามูกาซาเดมาบีเจียสามซาเดียวยาลงผิวเหลืองอุกงตัวมอมอในป่าวเวงเจงอเลจีนี่เลยป้ามอมาตุยลูเจนนี่เลยเพียงป่าวเวงเจงอเสียชากาซาเก้าซาเนี่ยตัวมอสูจีจ้าที่กามตีมาตาชีลงเล่าลอวัยองเอามาทากาวัยองน้าเป้ากูเอ็มเวงจังกะลีปมาตัวยุยกันเฮกยาตัวนี่เลยแต่แผ่นตัวมอสูจีอาจีกูเกวนี่เลยช่องเป็นยาปีมาเล่นจีนี่เลย จะเช็ดตาเงี้ยจีบตู้เย็นสาเสียลูกเป็นเทนลีตลาดมาติวไปยองน้องไปเช่าตัวเองตั้งสองเป็นเสียเจ้าต้องบอกกับคงเดบารีจะเป็นโมโซจีสอดูเป็นเล่นจีบออกมาจะโดนลิสเรตบอลในจีนี่เย่เจ้าต้องจีบออกมาเล่ไอไลบารีตู้บอกกูมาไม่เส้นสาดอกุสเรตบอลเนี่ยเล่ไอไลดาวรอโมโซจีอุสอดูตบอลจ้าตัวเองโมโซจีอุสอดูก็เสียชาเลยชาเชฟจะเห็นจะเป็นกุญชีว่าวิอุสอดูในจีเอกว่าวิมาไปต้องเสียมีกว่าวิเดียด้วย เจ้าแค่ยันนี่ทางก้าวไม่แม่เลยแต่สิเป็นจีเนกวนี่ลูกก้าวไม่มีอาวเอาไปมีเนียไปแม่กูลงในกองไปมันมีเนี่ยด้วยเส้นสายยันเจนี่เลยแค่ตาสองยันตาสีเดือดลุ้ยเองไปเพื่อตีว่าวตอมโมโซจีเลหูเจ้าต้องบอกมาเองนี่เลยงาหูชงโดตูมาไปเอ๊ะมาโดนตาสาตอมโมโซเงาข้อโอเคยังโอ้ตูจำมือว่าวเลยเขาเด้มาโดนลูกจีทวีปีเอ็มพี่ยามมาเขาโดมือว่าเลยชดอไหมเก๋บาเบ้พี่เปลี่ยนนี่ยาช่วยมาไหม ด้วยการนี้อันนี้เงียบเงียบเงี้ยช่วงนี้จะคู่อาการเกี่ยวกับเงียบเงี้ยช่วยนี้อาชูปียาเนี่ยเราจะเอ็มเอจีไรดอกทอมโมโซจิอาไม่ตีหันสังตโลทำไมหมดตั้งแต่ไม่ตีหันสังในตลาดมันเดียวจีกูรอดเชื่อไรไปอืมอะคู่มาไปใส่ชายาไปจะมาไปโมโซจิอุจจารุเส้นสายในไข่มาไปจีฮาอุกามอยามาอากูอ่งเอาปีได้ในท่ามาเพลอะลงก้อนเนี่ยโมโซจ่ายปีได้สุดในท่าเพ่ทอมโมโซจิกูลืมท่าเราไป เชียร์เล็บก็เชิงกับเปลี่ยนไปวิเชียร์กันยังบอกกูมีเอาแต่ตัวยามาเชียร์เปลี่ยนเล็บเปลี่ยนเลยจ้ายามาอาจารย์จะเจ้าอ่อยทับไปเลยต้องแล้วไม่มาแล้วไหนดูเลยจ้าตัวไปเลยตัวจะสูบไปไม่เลยต้องยังมีเนี่ยช่วงนี้ทุ่งท่าจ้าตัววัวไปเดินตานในสุดตัวเลยตัวโมโซจ้าจีก็เล่นจีไรดอกตั้งแต่ตานจ้าตัวโมโซจ้าจีเล่นตัววงชาไปไหมไอ้เสียยามาอุกังทางจีเนี่ยป้ามามาลงชาเลยด้วยโมโซจีอุจจารุตัวโมโซจ้าจีเนี่ยกับป้ามามาเปลี่
တယောက်သမားဆိုတာမျက်နာငယ်ရစမြဲပဲ။"အိုးကျွန်တော်ပြောရင်ကြောက်စကန်းကြီးရွာကမိုးဆိုးကြီးဦးစော်တူးဆိုလက်တွေနော်။တောမိုးဆိုးကြားကြီးအတွက်မကူညီခဲ့ရင်ဘလောက်အန္တရာယ်များမလဲ။ကြားကြီးသိနိုင်နေဗျ"အခုကြားကြီးကမုံဆိုးကြီးဥဇော်တူကိုကျေးဇူးတိတ်သက်စွာနဲ့အန္တရာယ်မပြုတဲ့အပြင်ကျေးဇူးတဲ့သားကမုံဆိုးနှစ်ဦးရဲ့အစားအစာကိုသူမလွတ်ပဲဥဇော်တူအတွက်ပြစ်ခတ်ခွင့်ပေးခဲ့တယ်လို့ဥဇော်တူကြီးပြန်လာခဲ့ပြီးတတော်ဝဝေးကိုရောက်တော့မှအတန်ပြုတ်ပြီးနှုတ်ဆက်လိုက်တယ်ကျေးဇူးကိုတိတ်တက်တယ်နောက်ပြီးဝဝေးရောက်မှဟိတ်ရောက်ခြင်းအတွက်မုံဆိုးကြီးဥဇော်တူအတွက်ထိတ်လန့်စရာလည်းမလိုတော့ဘူးလေတောမုံဆိုးကြားကြီးဟာတိတ်တက်တယ်နော်ဒါပေါ့ဗျာတော်ခွေးနဲ့တောမုံဆိုးကြားဟာမိတ်ဆွေဖြစ်လာရန်သူဖြစ်လိုက်ပဲတော်ခွေးဥယင်ကြားရှိတတ်တယ်လို့ကြားသိအောင်လည်းအတန်ပေးတတ်တယ်ကြားဆိုတဲ့တောမုံဆိုးကြီးတွေကလည်းအိပ်ယာထားတဲ့အခါဒါမှမဟုတ်တားကောင်ရှာမရတဲ့အခါသူရှိတဲ့နေရာတားကောင်တွေသိအောင်တော်ခွေးတွေသိအောင်အတန်ပေးတတ်တဲ့အပြင်သူ့နားမှာသူမမြင်တဲ့တားကောင်ဥပမာခြေပေါ့ဗျာခြေဆိုတာစာဆိုရှိရပဲလေခြေကြီးခြေလန်းဆိုတဲ့အလွန်ထိတ်လန့်တတ်တဲ့အသိငယ်လွန်းတဲ့တားကောင်လေးတွေလေယုံတရဝါနဲ့တိတ်မချောင်းဗျာဒီတော့ကြားဟင်းတန်ကြားပြီးထွက်ပြေးရနဲ့တောမုံဆိုကြားကြီးအတွက်အလွဲတကူအစာဖြစ်သွားတာပေါ့မိုးကြောင်ကတောထဲမှာကြားဟင်းတန်ဟောက်တန်ခြေဟောက်တန်နဲ့အတူတောခွေးတွေရဲ့အတန်ကြားတိုင်းတစီတရေမဟုတ်သူတို့ရဲ့ဘာသာဘဝအတန်ပြုတ်ချခြင်းအစာရှာရမှာအတန်မြင့်တားကောင်ရှာဖွေခြင်းခြောက်လန့်ခြင်းတားကောင်နောက်ကိုအတန်တွေပြုတ်ကလိုက်တက်ခြင်းတို့အပေါ်တွေ့ပြီးမကြောက်ကြရန်ပြောပြနေတယ်ကျွန်တော်ဘေးမှာကိုတင်ရှိကအားလုံးရဲ့အခွဲကောင်းဆောင်လည်းဖြစ်ပါတယ်အတွေ့အကြုံလည်းရှိသူမို့ရွာသားတွေရဲ့ဆရာတင်မှုကိုခံရသူဖြစ်ပါတယ်တော်သားရဲ့ဆွဲထုတ်ဆိုသလိုကိုတင်ရွှေတယောက်မှာကြေးရွာရဲ့ဥဆောင်ဥရွယ်ဖြစ်ပေမဲ့လည်းမိတ္တလာသားပြီးတတ္တိကမကေလှပါဘူး။ဒါကြောင့်လဲရွာသားတွေအားကိုရဲရန်ကုန်အကြောင်းမန္တလေးအကြောင်းနေစုံတောက်စုံအောင်တည်ထားတယ်။သူမရောက်ဖူးတဲ့နေရာကခက်ရှာရှာရောက်တဲ့ဒေသမှာလိလာတဲ့မှတ်သားတွေအတွေ့အကြုံရှာတတ်သူဖြစ်လို့လဲဥဆောင်ဥရွယ်ပြုနိုင်ခြင်းပဲ။တခုကောင်းတာကဂတိတည်တဲ့သစ္စာရှိတယ်။သူများပုံမတော်မတရားမလုပ်တတ်ဘူး။ကြောင်ရုံထိတ်လန့်မှုလည်းကင်းပါတယ်။သူဟာဘာသာရေးကိုင်းဆိုင်ပြီးတော့တစီတရေမကြောက်တတ်ဘူး။ဒါပေမဲ့နတ်ကိုကွယ်မှုမှာတော့အနည်းငယ်အဆုံးရောက်ပုံရတယ်။သူ့အဖြစ်အပျက်အတွေ့အကြုံကိုပြောရမှာကျွန်တော်ရွှေတွင်းမှာတခါကျုံးခဲ့ဘူးတဲ့။ဘာများလဲကိုတင်ရွှေ။ဟုတ်ကဲ့ဆရာကျော်။ရွှေကျင်နာထက်တူးရမှာတော်တော်လေးသစ္စာရှိရတယ်လို့အမားရင်းမခံတာကိုလေကျုံးရတာပဲ။ဘလို့ဗျ။ဒီလိုလေရွှေတွင်းတူးရသူကအတွင်းထဲမှာအညက်ကြီးမစွန့်ရဘူး။နောက်တစ်ခုကညဉ့်ညံစကားမပြောမဆိုမစဲရဘူး။နောက်ဆုံးဆရာကျော်ရဲ့တတွေးတောင်တွင်းထဲမှာမထွက်ရဘူး။ကျွန်တော်လဲကြားဖို့တယ်။တကယ်ဆရာကျော်အဲ့ဒီတွင်ထဲမှာစကားများတာညဉ့်ညမ်းတာဆေးရည်တိုင်းထွာဓာတ်တို့အပေါ်ပါနဲ့တတွေးများထွေးမိလို့ကတော့တွင်းအရာပဲဟုတ်ကဲ့နောက်တစ်ခုတောပိုင်တောင်ပိုင်တွေကိုတင်တဲ့မြောက်တဲ့အခါမှာလမ်းမလို့မရဘူးဆိုတာကျွန်တော်ယုံနေဆရာကျော်တခါကပေါ့ဗျာကိုတင်ရွှေတို့ရွှေတူးကြတယ်ရွှေတူးတာကအဝချင်းချင်းလူတယောက်အောက်တွင်းနဲ့ဆင်းရမှာထိုတွင်းကိုခြေကန်ဆင်းလို့ရှားလောက်တဲ့အကျယ်3000ခန့်ဖြစ်ပြီးထိုတွင်းအားဘေးနှစ်ဖက်မှာလူတယောက်ရဲ့ခြေပေါ်ကနင်းလို့ရအောင်ချင်းကလေးတွေမှာလေကားတဲ့သဘောဖြစ်ပါတယ်။ထိုတွင်းလေး၄၅ရက်တောင်တူးပြီးတာနဲ့အရှိတ်ဘက်ကို၎င်းအနောက်ဘက်ကို၎င်းတောင်ဘက်ကို၎င်းမြောက်ဘက်ကို၎င်းတူးကြတယ်။ဒီလိုတူးခြင်းဖြင့်လေးဘက်လေးတန်းကြက်ခြေကသဘောဖြစ်လို့ဒေါက်လေးတောင်မှာမြေသားတွေကဒေါက်တပွဲဖြစ်ပြီးမြေပြိုခြင်းမရှိတော့ဘူး။တူးလို့ရတဲ့မြေတွေကိုအပေါ်မှနေတူးချပေးတဲ့ရေပုံးကျိုးနဲ့ပုံးထဲထည့်ပေးလိုက်အပေါ်ကတင်လိုက်ဖြင့်မြေစားတွေကိုတချို့ကတောင်အောက်မှာဆက်ဖြင့်တွန်းတင်သောရှည်ဖြင့်ရွှေ့ကျင်ကြတယ်။ဆက်နေမလုံနိုင်သူများမှာတော့ထိုမြေကိုအောက်ကိုတည့်ယူကချောင်းတွင်းမှာရွှေ့ကျင်ရသည်သာ။အများဖြင့်တောင်အောက်ချောင်းမှာရွှေ့ကျင်သူတွေပူပေါ်တယ်။တချို့သူများတွင်းတွေ့လေအခစားနေမတူပဲချောင်းဆက်မြေသားတွေကိုတူးဆပြီးရေထဲမှာမိုက်ခွက်ဖြင့်ကျင်ကြတယ်။လက်လုံးလက်စားဆိုသူတွေမှာလည်းတော်တော်များပါတယ်။ကိုတင်ရွှေကရွာသားတို့ဖြစ်ပြီးရွှေတွင်းတူးရမှာအင်မတန်မှကျွမ်းကျင်တဲ့အပြင်ပထမတွင်းသူဘဝမှာနောက်မိမိဘာသာမိမိတူတဲ့ထီအောင်မြင်လာခဲ့တယ်။ကျွန်တော်တို့အမားတခုနဲ့ကြုံခဲ့တယ်။ဘာမှလဲကိုတင်ရွှေ။ကျွန်တော်တို့ရွာသားအေးချက်ပေါ့ဗျာ။လက်တင်ထားတဲ့ကြက်ကြော်ကိုယူစားတယ်လေ။ဗျာ။ဒီလိုပါ။ကျွန်တော်တို့တွင်အတွက်တင်မြောက်ကြတယ်။တကယ်တော့လဲတင်လို့ပြီးပါပြီ။ဒါပေမဲ့ပွဲမဖြတ်သေးဘူး။အဲ့ဒီမှာပဲပွဲတဲကကြက်ကြော်ယူစားလိုက်တယ်ဗျာ။ဟုတ်ကဲ့။ကိုတင်ရွှေကပွဲတင်ထားပါကဘသူမှအထီမခံဘူး။ဒါပေမဲ့ယခုတွင်တက်သူရန်အပေါ်ပွဲအောက်ပွဲတင်ကြတယ်။အပေါ်ပွဲမှာတော့ငပြောသေးသုံးပြီးအုံသေးတလုံး။တစ်ဖက်ဆုံးတပွဲဖျောင်းတိုင်အမွေးတိုင်ဖြစ်ပြီးအောက်ပွဲမှာကကြက်ကြော်အရက်ကွင်းရမှာစတင်ကြတယ်။ပွဲတင်ပြီးလို့ပွဲတော့မဖြတ်သေးဘူး။များသောအားဖြင့်ပွဲတင်မြောက်ပြီးမှကရွာသားတွေကအပေါ်ပွဲကိုဆက်လက်တင်ထားပြီးငပြောသီးများမှဲ့ပြီးတဲ့နောက်မှသာပွဲဖြတ်ပါတယ်။တချို့ဆိုရင်ငပြောသီးမှဲ့ပါကနောက်ထပ်တပွဲထပ်တင်ကြတယ်။
အောက်ပွဲကိုတော့တင်ပြီးတာနဲ့ရွာသားတွေအဖို့ပွဲဖြတ်ကစားကြတောက်ကြတယ်။ယခုလဲတင်ပြီးတဲ့အတွက်စားနေကြတောက်ကြမို့ကိုရဲ့ချက်ကကြက်ကြော်ကိုရှူကစားလိုက်ပါတော့တယ်။ဟာအေးချေရမြန်လေကွာပွဲဖြတ်ပြီးမှစားရောပေါ့ကိုတင်ရွှေအားလုံးတင်ပြီးပြီလေကျွန်တော်တို့အောက်ပွဲစားတွေလည်းပြန်ပို့ပြီးပြီပဲကိစ္စမရှိဘူးပြန်တော့ပို့တာပေါ့ပွဲကိုဖြတ်ရတယ်ဗျကျွန်တော်တို့ဒီဘက်မှာအဲ့ဒါလိုပဲပွဲဖြတ်တာမကောင်းပွဲစွန်တာပဲကောင်းတယ်ဟုတ်တယ်ပွဲစွန်ပြီးမှစားတာပေါ့ရောကိစ္စမရှိရင်လည်းပြီးတာပဲကိုရဲ့ချက်မှာလည်းဒီကနေ့မှရွှေတူးသူမဟုတ်ဘူးကိုတင်ရွှေမရောက်မီနှစ်ပေါင်းတော်တော်ကြာကြာရွှေတွင်းတွေမှာတန်ရာလေးနေသူမှုအရေးမထားဘူးယခုတွဲမှာသူ့ရဲ့တွင်ဖြစ်တယ်လို့ကိုတင်ရွှေတို့မှာအငါတူးသမားတွေဖြစ်ပါတယ်ဒီလိုနဲ့ရွှေတွင်းတူးကြတယ်ရှစ်ပေခံတူးပြီးနောက်အရှိတ်ဘက်ကိုဥတီကအရင်တူးတယ်တူးတာတူးတယ်ရွှေစားရွှေနာလုံးဝမရသေးဘူးတကယ်တမ်းဆိုပါကအလဲတွင်းမှာတူးတာနဲ့ရကြစမြဲပဲအခုတော့တွင်းမှာလည်းတူးပြီးပြီရှစ်ပေခံလည်းရောက်ပြီအရှိတ်ဘက်ကိုတူးတော်လည်းမထူးချလို့ကိုတင်ရွှေစိတ်မကောင်းပါဘူးဒါကြောင့်ကိုတင်ရွှေအပေါ်ရောက်တော့ကိုယ့်ချက်ကိုအကျိုးအကြောင်းပြောပြီးဆက်တူးရန်အတွက်အပေါ်ပွဲမမဲခင်အောက်ပွဲတင်ရန်ပြောလိုက်တယ်ကျွန်တော်တို့အောက်ပွဲထပ်တင်ရင်ကောင်းမယ်ရောအပေါ်ပွဲကမကုန်အောက်ပွဲကကုန်တာမဟုတ်ဘူးလေအခုချိန်ထိအချိန်နေမပေးသေးတာကြောင့်မှာကိစ္စမရှိဘူးဒီတစ်ခါကျွန်တော်ဆက်မယ်မဟုတ်ပါဘူးကျွန်တော်တို့တွင်တူအငါလိုက်ကြတာပဲဗျာတွင်နေကျွန်တော်တို့ပဲဆက်မှာပါရောဒီလိုမဟုတ်ဘူးအတူတူလုပ်ကြမယ်အရက်နဲ့ချက်ကရေးမချေဘူးနှစ်ခါတင်လို့မကောင်းအေးလေးဘယ်တက်နိုင်မလဲကိုယ့်အချက်မှာလုပ်နေကြလဲဖြစ်အတွေ့အကြုံကလည်းရခဲ့သူမို့အောက်ပွဲတင်ရန်အလီးမထားတော့ပါဘူးအကြောင်းမှာအောက်ပွဲတင်ရန်အတွက်ချက်ကအရေးကြီးတယ်တောင်အောင်မှာချက်တပိတ်တာကို3ချက်တောင်ပေါ်မှာတော့ချက်တပိတ်တာကို15ချက်အရက်တစ်လုံးတောင်အောင်မှာ1ချက်တောင်ပေါ်မှာ5ချက်တခါတင်မှာကအနည်းဆုံးချက်2ပိတ်တာနဲ့အရက်5ပုံး6ပုံးတခြားသောကွန်စီစုံလင်စွာဖြင့်တင်မှာကရှားကျော်သွားတတ်တယ်ယခုရွှေကမရသေးဘူးစားစေလူစရိတ်3ရက်မပြည့်မီမှာပင်ထောင်ကျော်နေပြီမဟုတ်ပါလားသူ့အတွက်ထပ်တင်ခြင်းနဲ့အလုပ်ကိုမတွေးတော့ဘူးသူကိုယ်တိုင်တွင်းနဲ့ဆင်းမယ်ပြောလာတယ်။နောက်နေ့မနက်မှာကိုတင်ရွှေဟုတ်ကဲ့ကျွန်တော်ရင်ဆင်းမယ်ဗျာကျွန်တော်ရင်ဆင်းမယ်အရှိတ်ဘက်ကိုတူးမယ်နော်ဟုတ်ကဲ့ပြောပြောဆိုဆိုခွေးချစ်တယောက်ပေါက်တူးခေါ်ပြားတွေနဲ့အတူတွင်းနဲ့ကိုလှင်လှင်မြန်မြန်ဆင်းသွားတယ်။တွင်းနဲ့ရောက်တာနဲ့ဆက်တူးလိုက်တော့မျိုးသားခက်မမာတွေမှာအနည်းငယ်ပျော့ပြောင်းနေတာကိုသတိထားမိတယ်။ဘေးမြေအောက်မြေမပျော့ပဲအပေါ်မြေပျော့တဲ့အတွက်စဉ်းစားရင်ဆက်တူးတယ်။သူ့မျက်စိထဲမှာကြောက်ခဲလို့လို့ခက်မမာအခဲလေးတစ်ခဲအားရေကြီးကြောင်ရင်တွေ့လို့ရှုကဖယောင်းတိုင်မိနေကြည့်တယ်။တည်တည်ချာချာပဲအင်ဂျင်လက်မောင်းနဲ့တုတ်ကြည့်တယ်။တဖန်ရင်ဘက်ရှိအင်ဂျင်နဲ့လည်းပုတ်တက်ကကြည့်လိုက်တော့ရွှေတုံးတုံးဖြစ်နေတယ်။ကိုယ့်အခြေရန်ဝန်းတာသွားတယ်။ဒီအင်ဂျင်တောင်ကရွှေအလွန်ထွက်တယ်။တွင်းတွေကလည်းပွားနေတယ်။တချို့ဆိုအခုလိုရွှေကိုအခဲလိုက်ရှာတာတွေမကြမကြကြားဘူးလို့ကိုယ့်အခြေကြည့်နေပြီးနောက်ငါအစကလေးကဒီရှေ့ဘက်ကိုဆက်တူးရမှာငါကရွှေတူးရင်အမြဲအောက်တာသူတို့အရင်တူးခိုင်းတာမှားတယ်။ကဲဘာပဲဖြစ်ဖြစ်ငါနားမယ်။ရွှေအောင်လန်းပွင့်ပြီပဲ။ဟုတ်တယ်။သူတို့တူးခိုင်းမယ်။တွေးကကိုယ့်အချက်ကအရှိတ်ဘက်မှာအနောက်ကိုပြန်လှည့်ကာတွင်းအပေါ်ကိုတက်ခဲ့တယ်။အပေါ်ရောက်တော့ကိုတင်ရွှေတို့အားလုံးကိုယ့်အချက်ကိုကြည့်ပြီးတော့ဘာမှမပြောတော့ဘူး။ရောကိုတင်ရွှေ။ဟုတ်ကဲ့ဒီမှာတွေ့လားရွှေရဲ့။ဗျာတဲဟုတ်ပါလား။ဟုတ်သတိထားစင်တော့။ဗျာဘာဖြစ်လို့လဲ။ကျွန်တော်တင်အပေါ်မြေပြော့တယ်။ဒါဆိုရင်ဆက်တူးလို့မရသေးဘူးထင်တယ်။ဟုတ်တယ်။ဒါဆိုကျွန်တော်ဆင်းမယ်။ကိုတင်ရွှေကတူအားကောင်းတော့အနောက်ဘက်တူးမှဆင်းတာအောက်ကမြေသားအရင်ကျုံးတာဟုတ်ဟုတ်ပြပြဆိုဆိုနဲ့အောင်မြင့်တရားတွင်းနဲ့ဆင်းပြီးမြေသားတွေတဲ့ရဲ့အရှိတ်တိုးလိုက်တော့အပေါ်မြေတွေဖွာကြနေလို့တွင်းမဘက်ပြန်လှည့်ကအောက်မှអော်လိုက်တယ်ရောကိုတင်ရွှေဘာလဲအောင်မြင့်အပေါ်မြေတွေပြုတ်နေတာဟာဒါဆိုရသလောက်ပဲတဲလေကိုကြီးချစ်ရသလောက်ပဲတဲကြတာပေါ့ဟုတ်ဟုတ်ဒီလိုမြေတဲနေစမှာပဲနောက်ထပ်တွင်းပြုတ်ပြန်ပါပြီမြေတွင်းထဲမှာရှိနေအောင်မြင့်တရားကမြေတူးပြီးပုံးနေအတယ်မှာပဲမြေပြိုလို့နောက်ချိန်နဲ့ခါရုတ်ပြီးပြီးရုံထွက်ပေမဲ့အပေါ်မှမြေတွေကပဲ့ကားကြလာပြီကိုတင်ရွှေကိုတင်ရွှေကျွန်တော်မြေပြိနေပြီမြင်မြန်လာခဲ့ဟာကိုယ့်ချစ်တွင်းပြိုပြီဟာဒုက္ခပဲကျွန်တော်ဆင်းမယ်ကိုတင်ရွှေတယောက်တွင်းထဲကိုအပြေးလွှမ်းဆင်းလိုက်တယ်တွင်းထဲမရောက်သေးပေမဲ့သူ့ရဲ့ပါးစပ်ကအော်ဟစ်အားပေးနေတော့အောင်မြင်ကြနေရတယ်အောင်မြင်အောင်မြင်ငါဆင်းလာပြီအောင်မြင်မကြောက်နဲ့မကြောက်နဲ့ဟုတ်ဟုတ်အေးဒီဘက်ကိုရသမျှတိုးခဲ့နောက်ပိုင်းကပိုပြိလာပြီအေးငါရောက်ပြီမှန်ပါတယ်မြေတွေတော်တော်ပြိုနေတယ်အောင်မြင့်တရားတတိကောင်းကောင်းဖြင့်သူ့ရဲ့ဥကောင်ကိုလက်ဆွဲတံပုံးဆွတ်ထားလို့တော်ပါသေးတယ်။နောက်ပိုင်းတစ်ပိုင်းလုံးမြေတွေပြိနေပြီ။အောင်မြင့်မှာလူငယ်ပြိပြီးမြေပြိုတာကြောင့်ဘူးလို့ပြိုတဲ့ဆိုတာနဲ့တွဲမဘက်ကိုအမြန်ဆုံးဝါလျားမောက်ရင်လက်ကမြေကိုကုတ်ချင်ရင်နောက်ခြေပြေကန်ကတွဲမအရောက်ကျိုးစားလို့သာခံတာရယ်။ဒါပေမဲ့နောက်ကျောင်းနဲ့နောက်ခြေတွေမှာတော့မြေအောက်မှာပြိနေပြီ။အောင်မြင့်ဟုတ်ဟုတ်ငါလက်ကိုဆွဲထား။ဟုတ်
给俺说妹妹，俺来给我们老师呢。妹妹说，吃老的包你拿来。一给说呗，固定说一定说不要打你呀嘞。你打出奥乡的奥米的呀，没看那奥片的哟。昨天宝妈过一七八生那边，奥米也比妈咪大呢。奥先辈玩牌奥米大了有冷呢，过去陪个钓个陪钓个水呢，哪一位就叫家大嘞？就拿来打，看那手臂低看你嘞，好。固定说好给过一七。真老爷来对对拿那边，真老衰没，高明真老米都嘛包呀。表表叔叔都要得来是米瑞陪衰多啊衰呢，但那一看咱们奥面哥衰有楼下开嘞，特别没奥面也拿吃到点么楼下来哦。拖拽过一切个，对那嘛包过奥面这边宝马汽车的照片，固定说嘛奥面原本嘛单起边，固定说个奥马穿的呢，过一切嘛宝马照顾车间衰得假嘞，奥面的要包要多嘛。对于来嘛，展开嘞，固定说嘞，空阿些的面东个阿婆打开眼嘞，阿婆要多东阳是龙是干么表奶么？第六是干么表奶骗你家是妈呗？哈，对表皮面面皮家，好歹对表皮。固定说嘞，过一千多年后，阿爸你们老奶奶阿面我睡个，阿特别当上我的皮皮，比那些叫东西看样嘛，东阳在哪里眼嘞？阿特么地阿位多地嘞，好歹过一千。真的老话几位转的嘛三年了，真的对嘛呗。后代过一切阿龙刚刚呢，奥面，他老对不路你嘞，没走来呗多地嘞，哪里啦？车票里边了路亚呗。你里呀，你比的阿家你那么好大瓜，阿想我刚刚那位你里耶？后代，真的在过过天水呢，过一切都给他为接受的嘛来票。哦，你里呀，多的多呀，地都什么瓜没嘞？后代奥面。我对嘛撇大说了，我什么讲嘛哦，都听你龙班的，下来水果为咩有价了不呢？过一次呀，看伢子家家了，俺龙王打娃的，特别买你来后面吃了多，水果比价了不呀？地段爸妈什么不呢？俺内得看没，谁来没？对表一面到那边留了一堆表示的，只能如刚刚了不？俺妈原面了，过天水果等你对我过一次，对俺里么打娃哦，俺在路对表母的么家么家，中央不被买。爹娘母妈愿得路么天路被买，爸妈么表饶。过一次家来得有单哦买嘞，特别买是跟你杨生说嘞，生那龙白塔都么，过天水是讲过来么看那嘞好，来看得路来么表饶吧哦。脑袋短的都要让妈妈细细你来得，就那艾瑞克个那个不用几多人想教也来对外嘞。OK， 他叫奶奶那个么来啥呢？说了他没有白路，就那随随便便买他没嘞。这种固定水果进来没了，都帮上忙。这种水果虽然只被送片吃的多，但表来到无数的路上没有，都在慢慢没为盘路到无路这种甜蜜的多，都水果上来没了。固定水果说说个表啊，来对呗呢？哈，果然来对，你是谁人呢？看明路城那个多少当上那几元好了。好的，先生，特别买这种身上没了个二百收入那么好不成呢？没告诉我好片。格前表的路那手机里那边，边那手偏来那包里，那手手拉身体样的偏长的毛啦。第六哩，阿伯的那手拉个那么好戴，他也被偏麻包边，阿内装没哩。他们没这样叫呀，阿里阿伯三手的讲的呀，那几瑞特别的便宜包，那几瑞也不路可嘞，那么用当然包，好麻包呢。他们没奶奶的也手拉了，乖乖边边，他替他妈买过点水，这脑袋也没叫着包，他们没那手罗，他替他妈买。叫也没，有的也没了，听呢。好吧嘞，这苦特别容易尝呢。大爷说了，那样盆地得的，这个人表家是单手人，那几瑞啊都罗刚几瑞撇家娃呗。啊，大爷也没单几罗，包大爷他妈的养瑞个都是他罗。大爷也培养些干的脑袋不那么没，也包大哥少少的家嘛得家娃嘞。提了么刚木么表家娃了，真好听那位的。真好也前面有三家哥固定水，少了干么这边拿糖来的。对于你路来偏来嘛嘞，这老妈那时候还没睡吧，没有马屋路，这老龙王没表包，没有不让哥哥没睡呢，这老对不对？这老没办法来店家庙家嘛，把碗挖出来，把它来来睡呢嘞。没有不让熬起马生，一台不一面面面提，睡个觉，下昨天买对马皮，没等你等他睡呗。固定睡个，这老爷是看过表里没三只猫，没干过包，过一只路谁谁你来的路拉了没丢。这可妈妈表，这脑里头给啥人过？没啥着，没啥样来讲嘛嘞。这脑里张毛过，啥都也没得。我把娃养呢，我把鸡养噶，这身体突然面过小张呢，
ARA မြကြီးတဲကိုစီးစင်းတဲ့နန်းဖားချောင်းကိုရောက်ပါပြီ။ထိုနန်းဖားချောင်းကရွှေထွက်တဲ့ချောင်းထိုချောင်းနဲ့ပူပေါင်းနေတယ်။ဘောင်းစုံစီးစင်းခဲ့တာကပေါင်းနှောင်းချောင်းလို့လည်းခေါ်တယ်။အတက်ကိုဆက်တက်ရင်ထိုနန်းစားချောင်းတွေကိုတေးချင်းရင်စိတ်မစားနဲ့မိုက်ဆန်းကိုသွားဆိုတဲ့မိုက်ဆန်းခေါင်မိုက်ဆန်းချောင်းလေးပေါင်းစုံစီးစင်းပါတယ်။နန်းဖားချောင်းရဲ့စီးစင်းခဲ့ရာမြစ်တွေကိုလိုက်လံဖော်ထုတ်ပါကထိုချောင်းကမိုးမိတ်နေစမှာစတဲ့မြစ်ပြန်ခံခဲ့တဲ့ချောင်းကြီးတစ်ချောင်းပင်ဖြစ်ပါတယ်။ရွှေတူးသူရွှေကျင်သူများအတွက်ထာဝရအထောက်ကိုပြုပေးနေတဲ့ရွှေချောင်းလိုပင်အမည်ပေးကင်မွန်တက်ရအောင်အကျိုးပေးတဲ့ချောင်းပင်ဖြစ်ပါတယ်။ရွှေမရှားငွေမရှားမိုက်ဆန်းကိုသွားတေးချင်းစိတ်မစားတဲ့မိုက်ဆန်းကိုသွားလက်ကျန်းတဲ့မိုက်ဆန်းအမည်အမျိုးမျိုးတက်ထားတဲ့မိုင်းဆန်းတစ်စခန်းနဲ့မိုင်းဆန်းချောင်းရုပ်တစ်လျှောက်တကယ်ပင်အမှန်တွေပင်ဖြစ်ပါရဲ့မိုင်းဆန်းတစ်စခန်းကရွှေမရှားငွေမရှားဆိုတာကိုကျွန်တော်တို့ယခုမှသိရတယ်ပထမသိထားတာကတေးချင်းစိတ်မစားနဲ့မိုင်းဆန်းကိုသွားနဲ့လက်ကျန်းနဲ့မိုင်းဆန်းဆိုတာကိုတော့ကောင်းကောင်းသိထားတယ်အเจ้าမှာထိုမိုင်းဆန်းစခန်းဟာတက်ထုတ်လို့ရေးကားလာမှာကျွန်တော်တို့လက်တွေ့ကြုံခဲ့ရတဲ့တောနယ်ကြီးနဲ့ငှက်ဖျားပေါ်တဲ့ကြီးတော်ကြီးတတော်ငှက်ဖျားကိုကျွန်တော်တို့အလူလဲခန်းစားရှာဖူးပါတယ်ကချင်ပြည်နယ်တောတောင်ရှုံမြောင်းတွေတဲ့လာချီကနှစ်ကူးတဲ့ထဲတောရဲတောင်နဲ့ရှိုးရီထဲမှာနေရတော့ငှက်ဖျားယောဂါနဲ့ကင်းသူမရှိအောင်ရှားပါတယ်တပ်ဖွဲ့ဝင်အားလုံးမဖျားပါဘူးလို့ဘယ်သူမှမပြောနိုင်ဘူးကျွန်တော်ကိုယ်တိုင်နားလုံစခန်းမှာငှက်ဖျားဖြစ်လို့ဗမော်ပြည်သူစေယုံကြီးကိုငှက်ဖျားဖျားပြင်းထန်သူအုံကိုပြန်ပို့ရနားလုံမှာမနှက်စောစောစစ်ကြောင်းနဲ့လက်စင်ကန်ထွက်ခဲ့ရနေမြေမှာလဲတောထောင်ထုတ်ထက်ချင်းလမ်းမကောင်းလို့ရှင်းလင်းရခြင်းကြောင့်ဗမော်ညာရှင်နိုင်မှာရောက်တဲ့ဗမော်ရောက်တဲ့အထိတတိမရတော့ပါဘူး။ဗမော်ရောက်ပြီးစေကုသခံပြီးညာ17နာရီကျော်မှတတိရလာတယ်။ဒါလောက်ကြမ်းတမ်းတဲ့ငှက်ပြားတော်များထက်မိုင်းဆန်းစခန်းကပိုပြီးတော့စိုးဝါးပါတယ်။အဲဒီစခန်းကြောင့်ကျွန်တော်ပထမဆောင်တွေမှာရေးသားဖို့လို့အတူချုံရေးသားရခြင်းဖြစ်ပါတယ်။မိုင်းဆန်းစခန်းဟာထူးခြားမှုတစ်ခုတော့ဖြစ်ကျွန်တော်တသက်တာမမေ့နိုင်စရာကြောင်းမှနေမီကန်ဒေသတွေဒေသခံမဟုတ်တဲ့စစ်ဦးစီးတွေမှာလက်နက်ကင်မဟုတ်ရိုးရိုးအရက်သားလုံသမားတွေထိုရက်သားတွေကဘာမှမဖြစ်ဘူးဖြစ်လဲခဏသာကျွန်တော်တို့လက်နက်ကင်ဖွဲ့စည်းတက်ရဲမှတပ်ဖွဲ့ဝင်များသာပို့ပြီးဖြစ်ကြခန်းစားကြရတယ်ကျွန်တော်တို့မှာငှက်ဖျားဆေးပါတယ်ငှက်ဖျားဆေးအားတက်စိတ်မှုတွေကိုယ်တိုင်တန်းစီပြီးတိုက်တယ်အာမီရန်တိုက်တယ်တရက်မှ၂ရက်၂ရက်မှ၅ရက်ထိဖျားရည်မရှိဘူး၆ရက်မြောက်ရင်တော့အကြီးကျယ်ဖျားတယ်သူ့အတွက်၆ရက်တစ်ပတ်လိုပဲအမည်တွင်ရအောင်တက်စိတ်လဲလှယ်ပေးရတယ်၆ရက်ထက်ကျော်ပါက9ရက်ဆိုရင်နှာခေါင်းနဲ့နားတွေထဲမှာပဲတွေးကြတဲ့ထိဖြားပြီးကွယ်လွန်သွားတဲ့ထိခံစားရတယ်။ပို့ပြီးတော့ထူးခြားတာကမိုင်းဆန်းတက်ထုတ်လို့ရေစခန်းမှာလက်နက်ကင်တွေတာဝန်ထမ်းဆောင်မှာကမိုးရွာရွာနှင်းကြကြခုတ်ပြီးသားလှဲပြီးသားတင်းကုန်အစိမ့်တွေအစိုးရင်းမှာမိထလောင်တက်တဲ့လက်ကျန်းနဲ့မိုင်းဆန်းဖြစ်နေပါတယ်။ဒါကထူးခြားလို့နဲ့နတ်ဆိုတဲ့တောဆောင်တောင်ဆောင်တွေကြောင့်လားတော့မသိမပြောတတ်ပါဘူး။ဒေသခံတွေပြောပြတာကထိုနယ်မြေမှာလက်ကျန်းနာကမှန်ကန်ကြောင်းတနက်ကင်မလူလန်းချောင်းနဲ့မိုင်ဆန်းဟာတချိန်ကကျင်းစာတင့်ထားတယ်လို့လို့တပံတယုံမန်ချူးတက်တွေဖြစ်ပထမဒုတိယတတိယစစ်ပွဲများမှာတယုံမန်ချူးစစ်တီတွေထိုနယ်မြေမှာခြေကုပ်ယူခဲ့ပြီးကြမ်းတမ်းခတ်ထန်မှုကြောင့်တောဆောင်တောင်ဆောက်တွေမကြည်နေရမှာတနက်ကင်မှန်သမျှမနစ်မြို့ဘူးလို့လည်းတယောက်စကားတယောက်ကြားတဲ့ကောလာဟာလသတင်းတွေလာတော့မသိပါဘူးအမှန်တကယ်ကြမ်းတမ်းခတ်ထန်တာကတော့မိုင်ဆန်းတစ်ထုတ်လို့ရစခန်းမှာကိုရိုင်းတောင်ဝင်ထမ်းဆောင်ခဲ့ဘူးလို့တိထားတာကတော့အမှန်ပဲကျွန်တော်နဲ့အလွန်ချစ်ခင်တဲ့လက်ဝဲသမားတိုင်းလက်ရွေးစင်ရဲဘော်လှမောင်လေထိုစကမ်းမှာပထမခါမှာငှက်ဖျားယောဂါနဲ့ကွယ်လွန်ခဲ့တာကလက်တွေပဲကြံရဲဘော်တွေကလည်းငှက်ဖျားတံကိုအလူးလဲခံကြရတယ်ကျွန်တော်တို့လူသား၁၀ယောက်မောင်းကြောက်ခဲနဲ့၁၁ယောက်ကခရီးဆက်ကြဖို့ထုတ်ပိုးတွေပြင်ဆင်ကြပြီလူအင်အားတောင်းတင်းပေမဲ့ရွာသားတွေကတိပိသားရွှေတူးမဲဖွဲ့လို့ရွာသားတိုင်းအသိပင်ဖြစ်လို့ထွေထွေထူးထူးမမေးကြဘူးကျွန်တော်တို့၃ယောက်ရဲ့တနက်တွေလည်းတစားစီဖြုတ်ပြီးကီဘယ်အကြီးထဲမှာဖြစ်လို့ဘယ်သူမှမသိမမြင်ကြပါဘူးဆရာကျော်ဟုတ်ကဲ့ကိုတင်ရွှေကျွန်တော်တို့တော့အသိမယ်ဒီလိုပါကျွန်တော်တို့မောင်းကြောက်ခဲကိုထားခဲ့မယ်ဗျာဗျာဩစောစောကရွာထဲကခေါ်ခဲ့တဲ့မောင်းကြောက်ခဲလေဩဟုတ်တာပဲသဘောလေရတယ်မဟုတ်လားကျွန်တော်မှအဆုံးကိုမရောက်တရားဖြစ်နေတယ်လို့ထင်လို့ကိုတင်ရွှေကိုပြန်မေးတလူလုံးနဲ့သူ့သဘောကိုစမ်းလိုက်တော့ကိုတင်ရွှေမှကျွန်တော်ကိုချက်ချင်းပြန်ဖြေရင်ရတယ်ဆရာကျော်မောင်းကြောက်ခဲကြီးဒီရွာမှာပဲနားနေခဲ့တော့နော်တို့စေရောက်ခီးဆောင်မယ်။ကဲဒီရွာမှာနေခဲ့။ဒီငပတ်ကြီးရွာသူနဲ့ယူချင်လဲယူတော့တပတ်သားသူပြောရင်သဘောကျနေတယ်။ကျွန်တော်လဲကိုတင်ရွှေကိုကြည့်ပြီးပြောလိုက်တယ်။ကိုတင်ရွှေရဲ့စိတ်ထဲမှာလွတ်လွတ်လပ်ပျော်ပျော်ရွှင်ရွှင်နဲ့တက်တက်ကြွကြွဖြစ်နေတယ်။ဆရာကျော်ဘာလဲမိုးကျော်ကျွန်တော်တို့တနက်တွေပြန်စင်မော်လေ။အေးတော်ရဲဝင်တာနဲ့တောဆံမှာစင်ကြတာပေါ့။ဟုတ်ကဲ့
ဒီလိုနဲ့ကျွန်တော်တို့တောထဲကိုစတင်ဝင်ခဲ့ကြပါပြီ။တောထဲဆိုတာကနန်းပါချောင်းပြည်တိုင်အထက်ကိုစတက်ဖို့ဖြစ်ပါတယ်။ကျွန်တော်တို့သွားမယ့်စခန်းဟာစခန်းကြီးတစ်ခု။ထိုစခန်းမရောက်မီလမ်းမှာလည်းစခန်းငယ်တွေတော်တော်များများရှိနေသလိုစခန်းကြီးတွေလည်းရှိပါတယ်။ထိုထဲမှာကလင်ကွေးမှစပြီးစခန်းကြီး10ခုရှိပြီဖြစ်သလိုစခန်းငယ်ဆိုတဲ့ချောင်းပြီးမှစခန်းချနေကြတဲ့15ဦး20စခန်းတွေကလည်းအများကြီးပဲရှိတယ်။စခန်းကြီးပါကလူရာနဲ့ချီရှိကြတယ်။သူစခန်းတွေဖြတ်ကျော်ပြီးမှကျွန်တော်တို့သတ်မှတ်တဲ့အင်ဂျင်တောင်စခန်းကိုရှောင်းမှဖြစ်တာကိုကိုတင်ရွှေနဲ့ကိုမြကြီးတို့ရှင်းပြထားလို့သိနေနေပြီ။ကျွန်တော်တို့၃ယောက်လည်းထိုးရွှေထွက်ရာနေမြေကိုနှစ်ခေါက်ရောက်ခဲ့ပူတယ်။သူတို့ကစခန်းနံပါတ်တွေကောင်းစွာမသိပေမဲ့နေမြေခြေအနေနဲ့လမ်းကြောင်းကိုကောင်းကောင်းသိထားတယ်။ထိုးအတွက်ရိုးရိုးသားသားကြိုးကြိုးဆဆအလုပ်လုပ်နေကြတဲ့ရွှေတူးသူများရဲ့နေမြေမှာလူရချင်းလိမ့်ကောက်ချင်းဓားတိုက်ချင်းခိုးဝှက်ချင်းအလင်းမရှိကြလို့လဲစိတ်ချလက်ကျတော်ပြတ်ထွက်ခဲ့ခြင်းပဲဖြစ်ပါတယ်။ကဲတင်မြက်ရေဆက်ဟဲ့ဆရာကျော်တောရဲရောက်ပါလားအေးကျွန်တော်ကောင်တင်မြက်ကအကင်းပါတယ်တောဆက်တဲ့ရောက်မှတနက်စင်ရမေးလာခြင်းကိုကျွန်တော်ရဲ့အေးတလုံးနဲ့သဘောပေါက်ကရှေ့ဆုံးမှတတ်တော့သူ့ဘေးမှာပါလာတဲ့ကိုမြကြီးကဆရာကိုတင်မြက်ဟုတ်ကဲ့ကျွန်တော်ရှိကလမ်းပြမယ်နော်ကောင်းတာပေါ့ဗျာသွားဆိုသွားမယ်ကိုမြကြီးဟာရှေ့ဆုံးကနေတက်တယ်တင်မြက်နောက်မှကပ်လိုက်ပြီးနောက်ရွာသားနှစ်ယောက်သူတို့နှစ်ယောက်ပြီးမှကျွန်တော်နဲ့ကိုတင်ရွှေကိုတင်ရွှေနောက်မှတော့ရွာသားနှစ်ယောက်ပြီးမှမိုးကြော်ရဲ့နောက်မှာတော့ရွာသားအောင်မောင်တယောက်သာကျန်တော့တယ်။ကျွန်တော်တို့ဖွဲ့တော်ရဲရောက်တာနဲ့ခက်တာနိုင်တနတ်တွေပြန်ဆင်ကြတယ်။တနတ်တွေတက်ပြီးတာနဲ့ဆက်တက်ရန်ကျွန်တော်မှတင်းမြက်ကိုတရိပ်ပေးလိုက်ရ။တင်းမြက်ရှေ့ဆုံးမှမတက်ပဲကိုမြကြီးသာအရင်တက်ခိုင်းတယ်။ရွှေကျင်ဖွဲ့တွေတွေ့လဲမထိတ်မလန့်ရန်ရည်ရွယ်ပြီးတောင်းပေါ်တက်ခဲ့ပါတော့တယ်။ကျွန်တော်လဲနန်းပါချောင်းပြီးမှတော်လန်တိုင်တက်ရင်တခါတခါနန်းပါချောင်းဆက်ကိုကြည့်လိုက်တဲ့အခါနန်းပါချောင်းကတခါတခါရွှေမုံကလေးတွေတက်လက်လက်တဝင်းဝင်းမြင်တွေ့ခဲ့တယ်။ထိုတွေ့ဆုံမှုကြောင့်နေစုံနေပြားဖြစ်တဲ့အင်ပါပါချောင်းကိုပြန်တတိရလာပါတော့တယ်။ထိုအင်ပါပါချောင်းမှလည်းယခုလိုရွှေမုံကလေးတွေလာမသိဘူး။ရွှေရောင်အဝါရောင်လင်းလန့်တောက်ပနေတဲ့အမုံကလေးတွေတွေ့ခဲ့ရတယ်။ရေချိုးရင်ရွှေမုံလေးတွေကိုပတ်ခုတ်ဖြစ်တဲ့ယူတဲ့အခါငါးကြီးကွန်ပမာအပြားလိုက်အဖက်ကလေးတွေတွေ့ရဘူးတယ်။ထိုဒီတော့မှလည်းရွှေတွေထွက်လေမလားလို့တွေးမိတယ်။ဒီတော့တီတောင်တွေကဆက်ဆက်နေတာဆိုတော့ရွှေထွက်ချင်လဲထွက်မှာပဲဒီဘက်ကနေရှေ့ဘက်ကိုဖြတ်လိုက်ရင်မန်စီနယ်မြေမန်စီနယ်မြေကချောင်းကလေးတွေမှာလဲတွေ့ဖို့တယ်မန်စီကနေရှေ့တက်တဲ့ဆိုလဲမွန်ပါပါတရုတ်ပြည်နယ်ဆက်ဆိုတော့ရွှေကျောတွေဟာဒုအမိနိုင်ငံအတွင်းမှာကျင်းပြပေါက်ရှိမယ်ထင်တယ်ရွှေထွက်တဲ့ဒုနိုင်ငံရွှေဆိုတဲ့ကျွန်းတွေပေါ်တဲ့ဒုနိုင်ငံကြောင်မြရတနာတွေတွင်းထွက်ရတနာတွေတောင်နှုတ်ပုံနေပါလားရွှေတောင်ကြီးတွေရတနာတိုက်တွေချမ်းသာကြွယ်ဝမှုအတွက်ဒုတွေမှာကာကွယ်မှုအပြည့်အဝပေးကြရမှာပဲဆိုတဲ့တွေးကိုကျွန်တော်တွေးမိရင်ပတ်ဝန်းကျင်ကိုပင်တတိမထားမိတော့ဘူးကျွန်တော်ကြားဘူးတဲ့တောင်တန်းကြီးတွေရှိပါသေးတယ်ကျောက်တောင်ကြီးပေါ်ရောက်တော့အလွန်အေးဆန်နေလို့မင်းမြေကန်ဌာနဆိုင်ရာပညာရှင်တဦးကဒီကျောက်တောင်ကြီးကကျွန်တော်ထင်တော့နောက်နှစ်ပေါင်း5960ဆိုရင်ကြောင်စင်းကျော်ကြီးဖြစ်လာမှာပဲဗျဗျာဘာဖြစ်လို့လဲဟုတ်ကဲ့ဆရာတို့ကိုတတိမထားမိဘူးလားမသိဘူးတိတ်အေးတယ်ဗျဒီလိုအေးနေတဲ့ကျောက်တောင်ဟာကြောင်စင်းကျော်ဖြစ်လာမှာသိကြတယ်စကားကိုသွားကြမိပြန်ပါတယ်ကျွန်တော်တွင်တွင်ချောင်းဆန်နာရောက်ချောင်းထဲမှာမိုက်ခွက်တွေနဲ့ရွှေကျင်နေတဲ့တစ်ဖက်ရက်တဲလေးငါးလုံးကိုတွေ့ရသလိုအမျိုးသားအမျိုးသမီးဆက်ရောက်ခံလေးတွေ့ရတယ်။သူတို့တွေရွှေကျင်နေကြတယ်မိမိကိုယ်ကိုမိမိအားကိုပဲကိုပိုင်အလုပ်လုပ်နေကြသူတပိုင်းတနိုင်သမားတွေကိုစတင်တွေ့ခဲ့ရှာပါတယ်။ကျွန်တော်တို့ဘက်မှာရွာသားကိုမြကြီးကိုတင်ရွှေကိုအောင်မောင်မဆာရွာသားတော်တော်များများနဲ့ရွှေကျင်စခန်းတွေမှာနှုတ်ဆက်ကြ၊နောက်ကြပြောင်းကြနဲ့ခရီးဆက်ကြတယ်။တချို့ကလည်းရွှေကျင်မာလာရွှေဝယ်မာလာမေးရင်ရွှေကျင်မဲ့ရွှေဝယ်မဲ့လို့နောက်တလို့လို့အတီပြောကြတာကြောင့်ကျွန်တော်တို့ကိုမမေ့ကြတော့ပါဘူးကိုတင်ရွှေနဲ့ခင်မင်းသူတချို့နဲ့ရင်ဆိုင်တွေ့ရော်လေထိုသူတွေမှကျွန်တော်တို့ရဲ့တနက်တွေကိုမြင်ပြီးစူးစမ်းမေးမြန်းလာပါတယ်ကိုတင်ရွှေတောင်ပေါ်မှာတောပြစ်မှာလားအပြင်းပြေပါဆရာတို့ကလည်းအားရနဲ့အပြော်တောပြစ်မှာပါကောင်းတယ်အပေါ်မှာပေါ်တယ်ဟုတ်ကဲ့စသဖြင့်စကန်းတစ်ခုပြီးတစ်ခုဖြတ်ခဲ့ရာနောက်ဆုံးကျွန်တော်တို့ရေမန်းဥတီတဲ့အင်ဂျင်တောင်ကိုရောက်ခဲ့ပြီအင်ဂျင်တောင်စကန်းကိုရောက်တာနဲ့ရှိပဲရွာသားတွေနဲ့တွေ့ဆောင်ပြီးကျွန်တော်တို့၃ယောက်အတွက်တဲတလုံးကိုတည်တံပေးလာတယ်။ကိုတင်ရွှေဟုတ်ကဲ့ဆရာကျော်။ဒီတဲတွေကရွှေကျင်အဖွဲ့တဲတွေဆိုတော့ကျွန်တော်တို့ကိုမလို့ချင်ပါဘူး။ကျွန်တော်တို့ရွက်ထည်ထိုးမယ်။မိုးကာတွေပါတယ်ကိုတင်ရွှေ။ဟာမဟုတ်တာ။ဒီတဲကဒီကောင်တင်ရွှေရဲ့တဲဘယ်သူမှမရှိလို့ကျွန်တော်တို့တက်နေတာ။ဆရာကြီးတို့ချလက်ချအေးစစ်စစ်သာနေပါ။ကျွန်တော်တို့ဟိုဘက်တဲတွေအများကြီးပဲ။လွတ်လွတ်လပ်လပ်နေကြပါ။ကျေးဇူးပါပဲဗျာ။ဆရာကျော်သူကတော့ဒီစခန်းရဲ့တာဝန်ပဲအားလုံးကကျွန်တော်မရှိတော့လို့သူ့ကိုတာဝန်ပေးထားတာသူ့နာမည်ကကိုချစ်ဦးတဲ့ဆရာကျော်ဟုတ်ကဲ့ကိုချစ်ဦးကျွန်တော်နာမည်ကကျော်မင်းပါ
Jesus တဲ့သူကမိုးကြောင်အောင်ဟိုဘက်ကကိုတင်မြတ်လို့ခေါ်တယ်။တွေ့ရတာဝမ်းသာပါတယ်။အရင်ကျွန်တော်ရွာပြန်တော့ကကိုတွေ့ရွှေပြောဖို့တယ်။တော်ပြဖို့ကိစ္စလာခဲ့မှာကိုစောင့်နေရကြပြီ။ဟုတ်ကဲ့ကျွန်တော်တို့လည်းလာကြပါတယ်။ဒါပေမဲ့မအားသေးလို့အေးစစ်စစ်၃ရက်လောက်နေကြလို့စောင့်နေရတာကိုချက်ဦးရဲ့။ကောင်းတာပေါ့။အော်ကိုတွေ့ရွှေပထမဆုံးတောက်ကြနော်အမိုးဖြေအောင်အမိုးဖြေတာပေါ့ဗျာ။မိုးကြုံနဲ့တင်မြတ်ရေးစီစဉ်ပါကွာ။ဟုတ်ကဲ့ကိုတင်ရွှေနဲ့ကိုချက်ဦးတို့စီစဉ်ပါလိမ့်မယ်။အာမဟုတ်တာကျွန်တော်တို့ကအင်ရှင်အေးတဲရှင်ကိစ္စမရှိပါဘူးမိုးကြောင်ကအမဲဘူးသုံးဘူးဖောက်ပါတယ်ကိုချေဦးယူလာပေးတဲ့တံပကံပြားမှာထဲကပြင်ဆင်ပြီးနောက်တင်းမြတ်မှာအမီရန်သုံးလုံးကိုဖောက်လျက်အားလုံးတောင်းရန်ပြင်ဆင်စဉ်ကိုချေဦးထံမှာငရမ်းချပုံနဲ့မုံညင်းချင်တွေပကံပြားနဲ့ချပြလိုက်ပါတယ်ကျွန်တော်တို့ရဲ့ရက်ပွဲမှာမိုးကြောင်မှညီညီမြတ်မြတ်ခွဲဝေတိုက်ပါတယ်မိုးကြောင်ကပြောစရာမလိုအောင်မြတ်မြတ်တတ်တာအမြဲလှုပ်ပေးလို့တင်မြတ်နဲ့ကျွန်တော်တို့ကလုံးဝတာဝန်လွှဲပေးထားခြင်းကိုမိုးကြောင်သဘောတူတယ်။တင်မြတ်ဆိုပါကအာနာပြီးတစ်ခွက်နှစ်ခွက်တချို့သုံးခွက်စသဖြင့်ရောနောကများသူများနေသူဖြစ်လို့ကျွန်တော်ရဲ့စကားအတိုင်းမိုးကြောင်အမြဲစီစဉ်တာဝန်ယူတယ်။အရက်သုံးလုံးကုန်တော့ကျွန်တော်တို့နားလိုက်တယ်။လန်ခိရဲ့အပင်မန်းတံကိုကာကွယ်ခြင်းနဲ့မိဆက်ပွဲလေးသာဖြစ်ပါရည်။ကျွန်တော်တို့ရှေ့ဆက်လုပ်ငန်းတွေကိုလုပ်ရအောင်မယ်။ဘာလုံးမှမလုပ်ရသေးမီမမူးခြင်းမှာတားကောင်ရှားမှရွာသားတွေတော့ဝစားတော့စေဆိုတဲ့တဘောနဲ့ကျွန်တော်တို့နားလိုက်ကြတယ်။ကဲကိုတင်ရွှေရေကျွန်တော်တို့နေမြေအခြေအနေကိုသိချင်နေဗျာ။ဟုတ်ကဲ့ကိုချက်ဦးကျွန်တော်တို့ဘလို့စီစဉ်ကြမလဲ။တောပြက်ဖို့လားဟုတ်တာပေါ့ဗျာ။ရောဘာခက်တာဘယ်ဘက်ကိုထွက်မလဲ။တောဝက်ပေါ်ရာကြီးတရဆက်ဘဲတော်ရီဘဲမြောင်နေဆိုတာသိချင်နေကိုချက်ဦး။မိုးကြောင်ရဲ့တိတိကျကျဖြစ်စေလို့တဲ့အမေးကြောင့်ကိုချက်ဦးတယောက်ခေါင်းတငိမ့်ငိမ့်နဲ့နားထောင်နေတယ်။မိုးကြောင်ရဲ့အမေးတန်ကပုံမသိမ့်မြတ်ပါရင်ဒါမှတောပြက်တဲ့မိုးဆိုးအတွက်ပို့ပြီးတော့အဆင်ပြေနိုင်လို့ဟုတ်ပါတယ်ကိုချစ်ဦးရဲ့ကိုတင်ရွှေတားကောင်မျိုးစားရဲ့ပေါ်တဲ့နေရာအပြင်ကျွန်တော်တို့ကရွှေတူးသူရွှေကျင်သူတွေနဲ့အလန်းကွာမယ့်နေရာကိုဦးစားပေးရမယ်ဗျဘာဖြစ်လို့လဲဆိုတော့အန်ဒီရဲလေးကင်အလုသမားတွေအတွက်အနှောက်အယှက်လည်းမရှိတော့ဘူးလေကျွန်တော်မှခက်ရှည်ရှည်ရှင်းပြလိုက်တယ်တို့နှစ်ယောက်ပုံမသဘောပေါက်တဲ့အပြင်အလုသမားတွေအတွက်အန်ဒီရဲလုံးဝကင်ပြီးကျွန်တော်တို့မိုးဆိုးတွေအတွက်လည်းလွတ်လွတ်လပ်လပ်ပြည့်ခွင့်ရမယ့်နေရာမျိုးကိုစုံစမ်းလိုက်တော့ရောဒါဆိုရင်ဒီနန်းဖားချောင်းအနောက်ဘက်ရှင်ကပေါ်ချောင်းလက်တက်ဆိုရင်ကောင်းတယ်ရှင်ကပေါ်ချောင်းလက်တက်ဒါဆိုရင်နန်းဖားချောင်းကူးရမှာပေါ့ကူးရမယ်ချောင်းကူးတာကမခက်ဘူးဘားဖောင်လုပ်ထားတာရေကလေးကြာနေတာလူဖြတ်ကူးလေးရတာပဲဟုတ်တာပဲဖောင်လည်းရှိရနော်ရှိတယ်ဖောင်တစ်ဆက်လူ15ယောက်လောက်တော့ကူးလို့ရတယ်ရှင်ကပေါ်ဘက်ကူးတဲ့နေရာကကျင်းတယ်ဟုတ်တယ်ဆရာကျော်ကျွန်တော်တို့ရှင်ကပေါ်ချောင်းလက်တက်ဘက်ကိုသွားကြတာပေါ့ဘားကောင်ပေါ်လဲကိုချစ်ဦးဆက်လဲရှိတယ်တော့ဗာလဲပေါ့မှာပေါ့တော်တော်လှမ်းလားမလှမ်းပါဘူးကဲဒါဆိုရင်ဘယ်ချိန်ထွက်ကြမလဲဆရာကျော်ကျွန်တော်တို့ကတော့အမြဲအသင့်ပဲအခုနေထွက်ရင်အဲ့ဒီရှင်ကပေါ်ချောင်းလက်တက်ဘယ်ချိန်ရောက်မလဲဗျဝေးတာမဟုတ်တော့အခုတွားရင်ဟို၄နိုင်လောက်တော့ရောက်တော့တယ်ကဲဒါဆိုရင်တော့ဆက်ထွက်ရအောင်ထမင်းချက်ပါမချက်တော့ဘူးဟိုရောက်မှခြေနေကြည့်ပြီးတော့လူခွဲမယ်ထမင်းချက်မယ်လေအသားဘူးတွေပါပါခဲ့ပါတယ်ဒါဆိုရင်ငရဲချောင်ယူပါကဲကိုတင်ရွှေခမရတို့အဖွဲ့တွေက၃ယောက်ရဲ့ကျွန်တော်တို့ကိုချစ်ဦးပါဝင်၅ယောက်သွားကြတာပေါ့မထူးပါအောင်ဆရာကျော်ကျွန်တော်တို့မောင်းကြောက်ခဲစားကိုချစ်ဦးပဲခေါ်သွားတာပေါ့ဟုတ်တာပဲကဲကိုချစ်ဦးရေခမရတောင်းနေလွှဲခဲ့အောင်မယ်ဖြုတ်ရရခဏနော်ကိုချစ်ဦးထွက်သွားပြီရွာသား၂ယောက်ကအသေးစိတ်မှားတယ်ထိုရွာသား၂ယောက်မှာအတင်းတောင်းဝင်ယူပြီးကျွန်တော်တို့ထံလိုက်လာခဲ့တယ်အားလုံးပြီးမှထိုနှစ်ယောက်အားတင်းမှပစ္စည်းတချို့ကိုကိုတင်ရွှေနဲ့ကိုမြကြီးတို့အက်ကကျွန်တော်တို့ထွက်ခဲ့တယ်ဆရာကြီးတို့ဟိုမှာညအိမ်မှာနော်ဟုတ်တယ်ညဘက်ပြစ်မှာဆိုတော့ဟိုမှာပဲရှိနေမှာပေါ့ဟုတ်တယ်ဆက်ပြစ်တာပဲဆက်ကလားကြီးတွေလည်းပေါ်တယ်ကျေးဇူးပဲရောကိုချက်ဦးဗာလေးလာမောင်ဟိုတောကောင်ကြီးတွေကိုလည်းဆရာကြီးတို့ပြောပြထားအောင်စိတ်ချပါကဲသွားဆိုကျွန်တော်တို့နားနေကြလိုက်ပါတယ်တောကောင်ကြီးတွေဆိုတာကတောမုံဆိုးကြားကြီးတွေကြောင်းမယ်တို့အထင်မြင်အသည့်တွေမှာတော့တောမုံဆိုးကြားကိုကျွန်တော်တို့ကြောင်းမယ်ဒါမှမဟုတ်လည်းကြိုတင်သတိထားရင်သဘောကိုစောင့်လျက်စေတနာနဲ့စိုးရင်လို့မှာတယ်လို့ကျွန်တော်တွေးပြီးတော့ကျေးဇူးတင်မိပါတယ်ကျွန်တော်တို့အားလုံးအင်ဂျင်တောင်ပေးမှာကြွေးပတ်ပြီးအနောက်ဘက်တောင်ဆောင်တိုင်းဆင်းခဲ့ပါရယ်။ရွှေတူးတဲ့ဖွဲ့လမ်းကြောင်းကတော်တော်လေးကိုပုံနေတယ်။အမြဲပင်သွားလာရှိကြလို့သာလမ်းကောင်းနေပေမဲ့အနေငယ်မဆောက်တာတော့ကျွန်တော်သတိပြုမိတယ်။ရောဆရာကြီးကိုဟုတ်ကဲ့ကိုချက်ဦး။တောင်ကဆောက်တယ်နော်ဟုတ်တယ်။ရောက်တော့မှာပါ။ရှင်ကပေါ်ချောင်းလက်တက်ကရှိုးတဘောပဲ။မိုးဆိုရင်တော့တောင်ကြားရေတွေကကျန်နေအခုတော့မကျန်ဘူး။ရှင်ကပေါ်အိတ်နေတာ။ဂျာဘလို့ရှင်ကပေါ်အိတ်နေဟုတ်လား။ဟုတ်တယ်ဒီလိုပါဆရာကျော်အခုရာသီမျိုးမှာတောင်ကြရင်မရှိတော့
新加坡长了短嘛，一时没耽误嘞。没得人三江里路听样的三江，这边巴拉老家嘞，哈，这边嘛啥些包上包边，他人刚鸟给我们来灭，我把古墓里个啥啊，地窑里头都包嘞。这边内当里个嘞，他人刚鸟说你都到那在家里，好点喏。嗯，他不话咯，就那路奥比奥远嘛咯，各种要包边，哈，好点些就好点好点。他人刚鸟讲各种要路呗，出来出路来路人咯，啥路刚那包边，地窑地窑的苦咯，太阳那要提升的啦。哦，白色也买嘞，俺那种没买那要重要，小家嘞东里要书包没有新疆人包，表姐嘞讲嘞，新的所以一单女比对的钱女低收新疆人多讲的也必然呗。这弄新疆没嘞，第六这样的里面新买书包新疆人多，俺的也更加钱没，这叫越买嘛越多越大瑞家，越能收家给么越苦，书包苦家也买，多么收家嘞对中那家，明边中家也得大，十九路二叔来新家，一对男女两位家。苦说家里一转，俺的也说那个，没家不熬，没种不熬，生没生也都看没要家娃哦。谁说嘛？对面的姑娘只有十出家嘞，对面个人家待得里特别，姑娘只有都拿马来把谁给那个，都也是搬出的家宅。大干姑娘面色深深的，得里几座楼里家，单位姑摊开八路哩。这那古镇水越大，水都会刚上过七五年，越大阿龙下立马来的，古镇那的木匠拿手嘛来开嘞。木匠个脑板单位也记嘞，脑板俺的也对对面岗位脑袋的。木匠话了个，脑髓嘛面髓的龙板嘞，他叫面髓灯笼的路个。俺妹妹都脑髓嘛面龙须的路尾，脑板龙冲嘞。谁叫来家大嘞边边么来木匠嘞？那这边对面都也，这么漂亮记得账，他看个，那用这样一下有么好跑？他这天呢给啥比赛来着？毛手里毛手的零零眼的对，俺对将送给的路。山上那墓里嘞，俺们看没？咱那路东阳啊，他妈单位谁都娘家嘞，谁查嘞？咱那路照片出的你呀，地大个，飘摇那面地大，这看的那牛羊恁也上得肥美，东阳帮狼群收的路，那面来转，东来转，七来来人，十来人来转，山都那么叫奶奶，多老大都话嘞，山都那面嘛，照片没出，都哭着写嘞，山都那面说话讲嘞，咱那路得谁呀？从口味表面上，带不文革的都蛮讲嘞，是些话嘞。山东那面个镇南从相当开发嘞，石鼓那面个绿绿嫩嫩，把俺的爷妈们是养家。咱那路东也可以出开些没？恁娘爱东也多么好，东娘爱李也多，步步路路捆当开嘞。这面弄嘛，阿等这些太多产业，老王唐家人，比嘛是呢，被我被赶来的。咱嘛本来么，咱那路阿龙这面老爷个，恁爷大对阿爷没？过面子的老爷，被从隔壁探查来着。阿龙被隔壁从那个阿刚拐出来家玩嘞。咱那木匠个少年人那边被谁有多人？对面城一样，对月桥的干桥没那么严嘞。窗边眼里没弄么什么推开凹，他的几座塔被掀开来着。对面的窑，咱那上门对了，人又出边来的。咱那几个不他妈爸妈们追娃哦，滴滴喳喳，苏苏塞塞进来倒嘛，倒木手夹起的扛下，这东西宝马一三年我都要玩嘞。过面子好，两个提着篮的谁的啦？提着篮的呗，谁叫上么啦，唱么啦？啊，刚从俺那滚上去呢，特别没当俺没少得过。咱那路东阳多多的是干表人，当某某去了，不路嘛滚没有。咱那路东阳的树叶开开没少，他老当屋了对个得路牙嘞。土当嘛当里面撇着撇撇的当，少年的当，空年的当，宽年的当熟嘞。来得过咱那路没当他那边，石库对中牙嘞当里他嘛，少龙多当也得赔钱。当面那边撇大脚，耍大一段。对个，对也没骗来嘛哦，这样好，这样照片，你家没得？土对这种身上你看，对面个土开开过，撇脚下嘛撇了，谁家脚？这种臭没？哎，地的来没是有的对面，打算撇没？哎，谁家姐，这还没撇的么？等奶奶没撇吧哦，工地就要扔嘛吧？对面啊，等奶奶没撇人打你嘞，过面子啊？这种呢，对面不用急人，对面嘛，工地就要扔没收入，啊，包没几多嘞。我妹妹事业在江当当骗你嘞，庄某做家事啊，当上米当宝马一把噶，这那路路，十里窑业七单噶加米当，十苦了庄某做起嘛，这庄几嘞叫庄几宝马带你一转，一匹马七单楼下单么家养这面匹白嘞，这面噶，他的龙岗系列江龙的龙骨高噶，庄某做家事趁那时，当上我签约比如匹包来白嘞，匹包来的这面的窑。
तू ये लटे मा चाउटों लीरे टीलों ने समावे सोसो का तिंगो पीगो शाने बावे चाउटों चादा ने तो मिही तुआरे ठीटे मुहा टिम्या ये लम्मा ने टीटी जाम हो पाओ टिम्या पिटा का पी चाउटों ने तो मोसो चाजी चागो पिखा पी में पिखा मुहा ने गे लुए पी चाजी ए ने चाउटों ची तो मोसो ची अमीना का चाका चाउके ने चाउटों ठीता तो चाउटों ने ठी तुआरे चाउके आ तो मोसो चाजी अमी ने टमारो को लेंगा मैं तो आरो ऐसा नहीं है मौसो जी कन्या मो प्यो बिला डामा मोए तू को अम्याऊ सेंटी में तलो अलोंडियां लेंगा हिंगलाई डे अत्तं बिले हिंगतने में तू तलो कोई तो कांग कांगो जाए कहना यालो और दानो लो और हेका ठाको यामा चारों पोमा चांचा में चा कोई जा चा तापे तोरे को टांसां टाइ तो वो ने हिंगत म्या और हेत म्या पे बिला प्या कोई तो भाभी चनोगा ओंदी सोलो हो ठेने रा अकुरो चारों ओंदी वे ठापो ब्या กูมีอาชีพเย่ตัวโมโซก็จะนอนรู้กูไม่ตีอย่างเล็กกว่าเปียบอยู่ก้าวหนึ่งเนาะเกตเตมี่เสียถ้วยโอเคเตมี่ก็เชื่อกูเสียถ้วยยันตัวโมโซจะที่เอเซเคเร่ชินซูกันสิเจ้าตัวงูจีไลเป้ตัวโมจ้าตัวรักกูกูมีอาชีพด้วยไลเต้ไปเยี่ยอะไรแล้วกูมีอาชีพที่มาลาจีบ้างไปเลยไปบ้างตัวโมโซจะที่ไม่ใช่เราคุณมีอาชีพก็เสียแล้วมีอะไรเตมี่ฉันก็ตัวตัวไปเนาะเตมี่เปียร์เจ้าตัวงูจีไลเต้เตมี่เล่นอยู่ในทูเปียร์เอชาริกูด้วยไลเชาริ
ကျွန်တော်နဲ့မိုးကြောင်ကတင်မြရဲ့ပြတာမှုကိုသိထားလို့ဘာမှမပြောပါဘူး။ကြွားသားတွေအားလုံးကိုတင်ရွှေပါသွားကြည့်ကြပြီ။တဟားနဲ့အော်ရင်လိုက်ကြတယ်။ကြောက်ကြီးပန်းနေဆိုတာဒါမျိုးပဲနော်။အဖြစ်မှာတုံးမှုဆိုကြားကြည့်ရလဲတတိပလောက်ပဲကောင်းကောင်းထိတ်လန့်တုံးလုံးတက်တဲ့အပြင်ရခုတင်မြရဲ့ကြောက်ခဲအုံးဒီမှာသူ့ရဲ့တင်ပန်းနဲ့အမိကိုပါထိသွားတယ်။ကြောက်ခဲမှာကြောက်တော့ကြီးနဲ့ထိတွ
เออเดจ้าแต่จ้าเราอารมณ์ลุ่มๆเยี่ยมมาวิจารช่องนี้ได้ดูจ้าในงานเราใส่เด็ดเต็มยุ่งเต็มมีเรื่องมั่วจ้าพี่อ๋อเชื่อสับปูจ้าพี่มาพี่ป้ามาล้านรูปอ่ะเฮาเดียวเสียจ้ามั่วจ้าเต็มยุ่งกูเปล่ากว่าเสียทั้งลุ่มเต็มยุ่งเสียทั้งกว่าเอ้เต็มยุ่งทำมาอีเดลองเปล่าเสียทั้งจ้ามาบีเต็มยุ่งในดูกูมีอาชีพการเต็มมาขวาวสาวๆเราเชื่อเรื่องเสียเรื่องมีอาสักครู่เราอ่านเรื่องตากว่าเรารักกูจะโน้ตที่พี่มีเลยเสียจ้าโอ
ကျွန်တော်ရဲ့စကားဟုတ်ကဲ့ပြဆုံးတရားကတင်မြင့်နဲ့ကိုများကြီးလိုရှေ့မဆက်ပဲရနေလို့ကျွန်တော်စကားမဆက်တော့။နိုင်မြောင်ကြီးလိုက်တော့တင်မြင့်တို့မှာတောင်ဆောင်မအောက်ကိုစင်ကြီးရှောနေစင်းသွားရင်လမ်းကလေးရဲ့အဆုံးလာတော့မသိဘူး။ ရှိစီတန်တက်တယ်လေးကြားနေရတယ်။ရှင်ကပေါ်ချောင်းလက်တဲရှောက်ပြီ။ရှောက်ပြီပေါ့။ဟုတ်တယ်။တင်းမြက်နဲ့ကိုများကြီးတို့ရှင်ကပေါ်ချောင်းလက်တဲပြီးမှရှက်နေတယ်။ကျွန်တော်တို့အားလုံးတင်းမြက်ထံကိုရောက်တာနဲ့ရှင်ကပေါ်ချောင်းဟာရှိစီမတန်တော့ပါဘူး။ဆက်ရည်စီပမာစီးနေပြီ။ထိုချောင်းကလေးကိုကြောက်တောင်ကြောက်ခဲနဲ့အပင်တွေဟိုဘက်ကန်ဒီဘက်ကန်ရှက်နေတာကိုလည်းတွေ့ရတယ်။ဆရာကျော်ဟုတ်က
Niyama, Tiba Gama she a pen gaima de se, Tapa Gama, Gainjani de, she the pambe gainbo congu in Tapi Dorago do Yabari, Tano tene di, Singapore, a mi poli re bolo, Singapore chong let delu cojari lu dreamire, Singaliria bomabo, Dodoja de jujune, Shintani Javali messia joy, Tajang Singapore chong let delu corabono, Hobari, Tida like dagong tamamoe, Jow down, Jow carry library or a mi twin jarabari. Tima, shin, boma boy. Shenga, a dear in yazon, Sara. Tima, pa dear boy, Boris, say a jaw. Ho, tap a mang of your raw. Now be your tapan binry, gado binry. The say bin, zip you dee, dot the yet relay, shan bore. Tang with delay, who were gamma, and yaji bia. Now go on, dee down zown, eh, ho, choni ma. Not die real, and yaji. Jadu yriale, boma boy. Hold up, bono. Shinsura, dear is at the long, a die to their wimbing, a ulis at the jarabia. ကျွန်တော်စကန်းကတီးရွက်ခူရင်လောက်လေးနဲ့ရှင်းပြကြတာ။အောင်မှာတခါတလေလေးငါချောက်ကောင်းအောင်ရရစရာကြောင့်မဆိုး။ဟောပြောရင်းဆိုရင်ကြည့်ပါဦးလာကြပြန်ပြီ။ရှင်းတဲ့ကောင်မသုံးကောင်။နောက်ဘက်မှလည်းရှင်းတွေဟိုဘက်ကန်ဒီဘက်ကန်အကိုင်းတွေမှာတဆင့်ခွန်ကူးနေကြတာကိုကောင်းစွာတွေ့ရတယ်။
ထိုရှင်ကလေးတွေကနေပတ်မှာတော့စောကစားပြေလွန်အစားရှာတဲ့ရိုးရိုးရှင်မျိုးပဲရှင်ပြန်မဟုတ်ပါဘူးရှင်ပြန်လေဒီဘက်နေမြေမှာကျွန်တော်တို့ကောင်းစွာတွေ့ဘူးပါတယ်ရိုးရိုးရှင်ကနေပတ်မှာကျက်စားတယ်လို့ရှင်ပြန်မှာတော့ညဘက်အများဆုံးကျက်စားတာကိုကျွန်တော်တို့လေ့လာမိတယ်ဆရာကျော်ကျွန်တော်တို့လူနေဖို့နဲ့ပြက်ကွင်းရှာကြစို့အေးချေရလဲရှာမယ်လူနေဖို့လည်းအရေးကြီးတယ်မိုးကျော်ဆရာကျော်မိုးကျော်ပြောတယ်လို့ကျွန်တော်တို့ချေရရှာရင်လူနေဖို့စက္ကန်းချဖို့ရွေးကြရအောင်အေးအော်ကိုတင်ရွှေနဲ့ကိုချက်ဦးဟုတ်ကဲ့ဆရာကျော်ဟုတ်ဟုတ်ကဲ့ဆရာကြီးကျွန်တော်အနေထားကြည့်ရတာဒီဘက်ကန်တဲ့ဟိုဘက်ကန်ပိုကောင်းမလားပဲမိုးကျော်မင်းကနေရာရွေးကောင်းပါတယ်ကြည့်ပါဦးကွာဆရာကျော်ဟိုမှာတက်စိတ်ပင်နဲ့တောင်ဝေးပင်ဗျအေးဟုတ်တယ်ဟာကျွန်တော်ခြေရသွားကြည့်မယ်သွားလေမိုးကျော်လိုက်သွားလေဟုတ်ကဲ့မိုးကျော်အောင်နဲ့တင်မြက်ကချောင်းရဲ့အောက်ဖက်အနှင်းငယ်ဆင်းပြီးတက်စိတ်ပင်ကြီးအောက်ကိုတားကောင်ခြေရကြည့်ကြတယ်ခြေရတွေကတော်တော်ကိုဆုံးပါတယ်မိုးကျော်အေးခြေရတွေကနန်းဖားချောင်းဘက်ကလာတာမဟုတ်ဘူးကွာနေအောင်မိုးကျော်မိုးကျော်ဒီမှာကျန်ဆက်ခြေရဟာဒါအပေါ်ကဆင်းတာပဲအေးအပေါ်ကဆင်းတယ်အပေါ်ပြန်တက်တယ်ကွာချောင်းဘေးတိုင်းဆင်းပြီးပြန်တက်တာသိကြတယ်ဟုတ်တယ်ဟောဒီတောဝက်တွေရဲ့ခြေရလဲဟိုဘက်ကန်းကနေဒီဘက်ကူးတာပဲဖြစ်မယ်တောဝက်အုပ်တော်တော်များတယ်ကွာဒီမှာခြေခြေရခြေခြေရနေတယ်ဟောဒါတရေအုပ်ပဲဟင်ဒီကောင်တွေကအောက်ဘက်ကတက်လာပုံရတယ်မိုးကြောင်အောင်နဲ့တင်မြက်နေမဝင်မီခြေရတွေကိုအသေးစိတ်ကြည့်ရှုပြီးနောက်တားကောင်ပြက်ခတ်ရဲ့နေရာကိုမိုးကြောင်အောင်ရှာပါပြီပြက်ခတ်မှုအတွက်စုပြုံပြက်မလားဒါမှမဟုတ်သုံးဘွယ်ခွဲပြင်ရင်ကောင်းမလားလို့တွေးရင်မိုးကြောင်အောင်တတိထားပြီးပြက်ကွင်းကိုရွှေ့နေတယ်ဆရာကျော်ပြောပါကိုတင်ရွှေကျွန်တော်တို့လူအလုံးစခန်းချဖို့နေရာဆိုရင်ဒီတောင်ဆောင်ကအတက်ရခံမယ်ဘလို့စိတ်စရင်ကောင်းမလဲဟုတ်တယ်အဲ့ဒါစဉ်းစားနေရဗျဟိုဘက်ကူးပြီးတော့နေရာရွေးကျင်တယ်ဟိုဘက်ကူးတာလွယ်ပါတယ်ကြောက်တုံးတွေပေါ်ကဖြတ်ကူးလို့ရပါတယ်နေရာအတွက်သာအရေးကြီးမလားပဲကျွန်တော်စိတ်ကြိုက်ကတော့ဟိုဘက်ပဲကူးကျင်တယ်မိုးကြော်နဲ့တင်မြက်ပြန်လာရင်စီစဉ်ကြတာပေါ့ကျွန်တော်လည်းအနောက်ဘက်ကိုသာကူးခြင်းဟာအနောက်ဘက်ခြမ်းမှာတောင်ဆောင်ဖြစ်ပေမဲ့ပြည့်ပြစ်တယ်ဒီဘက်ကမ်းမှာတော့စခန်းချစရာလုံးဝမရှိဘူး။တို့အတွက်မိုးကြောင်အောင်နဲ့တင်မြက်ပြန်လာကိုစောင့်နေလိုက်တယ်။ဆရာကျော်ပြောမိုးကြောင်ခြေရာကတော့စုံတယ်ဆက်ခြေရာတွေပါတွေ့တယ်။ကောင်းတာပေါ့ပြက်ကွင်းရော။ကျွန်တော်တို့လည်းရောက်ပြက်ကွင်းနဲ့ပတ်သက်ပြီးတော့ဟိုဘက်ကိုကူးကျင်နေဆရာကျော်။ဟုတ်တယ်ဆရာကျော်။မိုးကြောင်ပြောတယ်လို့ပဲဟိုဘက်ပဲကူးရမှာ။ဒါမှပြက်ကွင်းလေကောင်းနေရအတွက်လည်းအပင်ကြီးတွေနဲ့ခြုံကလေးတွေကြားကောင်းကောင်းပြက်လို့ရမှာ။ဟုတ်ပြီ။တို့လူတွေအတွက်လည်းဟိုဘက်ကမ်းပဲကူးရမယ်ကွာ။ဒီဘက်ကမ်းမှာနေလို့မလွယ်ဘူး။ကဲဒါဆိုရင်ကူးကြတာပေါ့နေဝင်တော့မယ်ကိုတင်ရွှေနဲ့ကိုမြကြီးကူးကြရအောင်ဟုတ်ဟုတ်ကျွန်တော်တို့လူ7ယောက်လုံးအနောက်ဘက်ခြမ်းကိုကူးလိုက်တယ်ကြောက်တုံးတွေပေါ်မှာကူးပြီးတော့ခြေထောက်ပင်ရေးမဆိုးပါဘူးအနောက်ဘက်ခြမ်းရောက်တော့လူတွေအတွက်နေရာရွေးရပြန်ပါပြီထိုချောင်းနဲ့ပေးတရားခန့်မှာတောင်ကုန်းကလေးရှိပါတယ်ထိုနေရာကိုကျွန်တော်တို့သွားကြည့်ကနေရာယူလိုက်ကြတယ်ဆရာကျော်အေးကျွန်တော်နဲ့တင်မြ2ယောက်ပြက်ကွင်းကအောက်နားဘက်မှာသွားချမယ်ဟုတ်ပြီကဲဒါဆိုရင်ကိုတင်ရွှေနဲ့ကိုမြကြီးတို့ကလက်နက်မီထိုးပေးနော်စိတ်ကြဆရာကျော်အရင်တကတောလေတော့ကလည်းကျွန်တော်တို့မီးထိုးဘူးတယ်လေ။အော်ဟုတ်တာပဲမြို့ကုန်းဘက်မှာနော်။ဟုတ်တယ်လေ။ဟင်။ဦးရွာကကိုကိုလည်းပါတယ်လေ။ကိုတင်ရွှေမှတ်မိတာပဲ။ကိုမြကြီးလည်းပါတယ်မဟုတ်လား။ပါတယ်လေ။ဒီလိုနဲ့မိုးကြောင်တင်မြတ်တို့နှစ်ယောက်အတွက်မီးထိုးရန်ကိုတင်ရွှေနဲ့ကိုမြကြီးကိုရွေးကပြက်ကွင်းနေရာကိုကျွန်တော်နဲ့ကိုချစ်ဦးလိုက်ပါသွားခဲ့တယ်။ကြံဖွဲ့တွေအတွက်နေရာချတာနဲ့ထမင်းချက်ကြပြီ။ကျွန်တော်တို့6ယောက်စခန်းချတဲ့နေရာနဲ့ပေ80ခန့်တာဝေးတယ်။ရှင်ကပေါ်ချောင်းလက်တဲ့အဝအနားမှာတင်မြတ်တို့အတွက်နေရာရှာတဲ့အခါကြောက်တုံးကြီးတွေပေါ်ပြီးထိုကြောက်တုံးကြီးတွေပြီးမှနှစ်ဖွဲ့မခွဲပဲခက်ခက်ခက်ကျွန်တော်နေရာချပေးတယ်။သူတို့ကိုလည်းတိတိကျကျမှားရတာကတော့ဟာထူးထူးလာနိုင်လေ။အเจ้าမှာရွှေတူးတဲ့ရွှေကျင်းတဲ့ချောင်းနန်းဖားချောင်းနဲ့နေတာကတကြောင်တောင်ပေါ်မှာတော့လူသူအနေများတဲ့အတွက်ထိုတောင်ပေါ်တောင်ဆောင်ရွှေတူးတဲ့တွင်းတွေပြိုပြီးတည်ကျမှုတွေလည်းရှိခဲ့လို့မကောင်းဆိုးဝါးတဆေတရဲတွေလည်းရှိနိုင်တယ်။တခါဆိုစားတွင်းစားကြံစားတဲ့တဆေမင်းစာတွေတဖန်ကြက်ကုန်းတွေလည်းရှိနိုင်တဲ့အပြင်တမိုင်းတင်ခဲ့ရတဲ့စက်ပွဲကြီးတွေရဲ့တရုတ်မန်ချူးတက်တွေတည်ကြည်ကြဆုံးမှုတွေနဲ့မြုံနယ်ခရီးတွေလည်းရှိတယ်လို့တွေးကချုပ်တင်မှားထားရှာပါတယ်ဒီတောင်ဆောင်တွေမှာတောချောက်တာတော့တောမောက်တာတော့ဖြစ်လာနိုင်တယ်ငါရဲ့စိတ်ထဲမှာလည်းတိတ်မတန့်ဘူးဟုတ်တယ်ဆရာကျော်ကျွန်တော်လည်းတိတ်တော့မကြိုက်ဘူးဒါပေမဲ့တားကောင်ပေါ်လာတော့သိကြတယ်အေးတို့ကတားကောင်ပြင်မှာပါဘသူမှမနှောက်ယှက်ပါဘူးတို့ကလာနှောက်ယှက်လဲနှောက်ယှက်ပေါ့ကွာအရေးမကြည့်ပါဘူးလေဒါမျိုးကရိုးနေပြီစိတ်ကြပါဆရာကျော်အော်ထမင်းလိုက်ယူမယ်လေအေးတင်မြက်နေခဲ့ဟိုကွာမြင်နေရတာပဲငါနဲ့နေရဟောဟိုတဝက်လောက်လာပို့မယ်မိုးကြော်နဲ့ကိုမြကြီးကလာယူပေါ့ဟုတ်ကဲ့ဆရာကျော်ဗာလေးတင်မြက်ရေဘူးလေးရပဲတောက်မယ်မင်းတို့သဘောပဲဒီလိုနဲ့ကျွန်တော်တို့ပြန်ခဲ့တယ်ထမင်းချက်ပြရနဲ့ငချောက်ဖို့အမဲဘူးတွေပါသွားပို့ရ
โมจองเนี่ยกูมีอะไรลายอยู่ชาเลยด้วยฉันเอามาโมจองกูโมจองตีท่านอ๋อโตช่องไหนเนี่ยใส่จ้าวเสียจ้าวฉันเอารูช่องยากะเป้าไหนเนาะมีดูตรงเจเนี่ยปูเป้าหน้าบ่เอ๋ก้าวเนี่ยกูเดินเส้นเนี่ยกูมีอะไรลูเจมกวยอ่ะไม่รู้เนี่ยเอาตังค์อยู่จ้าใส่จ้าวเสียจ้าวเสียจ้าวมากะคนเนี่ยปูบีรอกอยู่ใส่ปะอาจีจีเนาะมีตรงเจอตัวเนี่ยขวบะชัดเจนหลังเกมเอ๋ใส่จ้าวแกตัวรอโอเค ฉันนอนในกูเช้าตัวนี้ยาวตามองยิบยูสาโมจองนุนี่ยาอยู่ในพิกุยยาวจีนีบีตัวเจ้าลูโมจองเล็บยามาเพียงแก่เลยฉันนอนในยาเป็นยาวตาเลยว่าตาเลยก็เชื่อยาตาในจ้าบีฉันนอนเล่นลงจอมาเพื่อเสียงพี่วิโรธมินซาจ้าเลยกูเชื่อในจ้าตาเลยน่าท้องจ้าบะเฮ้ยเฮ้ยกูเชื่อสาบีที่นี่ก็ในมาขวายาวอ่ะปอบ้าตัวเจ๋งเลยอดีตปีบะฉันนอนยาคุณพี่เจ้าไม่ยาวไว้ทำมาตัวเลยพอพี่รู้เลยสุรมังลาเลยค่ะรู้สุรเจ้ายุ่งเทียนใส่ดีพี่
Chân hòa bió gà mà trò mò xù ở tên chí gà bèng tòa rè. Cô chê ưu lè tây xây xoàn ná thang nì rè. Thá mà tà khám mà nù xà mè. Tà tò nè trò mò xù chì ở tên mà chà rò tây xây nhìn tên nì rè. Chân hòa thịnh xe ngà bó chàng lè tè ở chà bà mà. Yên chên tàng yè mèo bè tàng chó lù khám mè mì rè. A chè ngà lè gù nà yì chó nì bì. Lá yòng gà lè. Lén xà. Thò mò bò lá bì mè lè. Lá yòng gà rò xà nì bà bì. A chà mì gò xuì lá thò mè. Lá thò yì nò tà chù nì yà rì gàng xà tù yà mè lù tùy nì khai mà bì. Now that Domo Soji at Dango Jaya Biane. Domo Abe. Oh, debut. Kamaru engine down yam yelp at Changa Pime. Domo ma general needle, down chain, down zoni ma la la biro hene. Do your doka bila? Do ro doka ma bill, second pelle ma lao. Jas raticate or Lugo Shang Jawari. Oh, de. General bet the car jar larry. Why obiro chong lano, trapi dorabe. Oh, de. Jaga Lugo Shang him eh. Jete garo lu ma jabubia. Tiba ma jete your tribula. But do you? Jada majamaja atan jari. Okay. Tenoro puetari the cho apio da jari. How then the devin jari? Tenoma pio mau. A bazi lo quano tami me. Kuchiuga how do go be song yan. Don't let be jay. Kasasagali two line alone ere. Kuchiu be marajada ni algarama abo. Kekamiaru le jamo jali. Tenole de bono bon yame. Nenele idibia. Tau java, tau be echelle abo. Teno be piososu amiran dungongo. She will pio being on like dog. Shawdari let the omnina the young chibi a yet out jarry. Yamyarom a tau bow, the out dungong daro, tau pitchari. Good in ye, okay, pakama matriwala. So what the good in shre? Good in shre, I say so near, the doja, dag on a lama bot. Mamari, good in shre, biole biojinsaya, a dale machaya bow. A jay yammy matribu. Through biore and me beat are, Singapore town let away. Singapore really is a jabila. Singapore really is such an is a bazi. สีกวยตุยะตะกั่วกั่วอะตันเล่เปี่ยวเตติ่ญแม่หิปะยะตันเล่เปี่ยวปะซี้ยิงกวยรี่เล่ที่ช่างมาไม่ใช่หูล่ะกว่าเอ้ฮู้ดอฮู้เตสะยาจอเปียวตะโลเวต้อกาช่างเนี่ยมะล่ะแกอินเจ็ดดองสะคันยิงอฉีกะสิงคโปร์ช่างเล่ตะเยดูกูไม่น่าเสียบานะดูอ่ะต้อเป็ดตะตะบ้าน่าเสียดาไม่ใจพูตูเหมี่ยวเล่ไม่น่าเสียบเอาตะโบปอกบ้าเนาะโมจ่องมันเจ็ดนะพูตูเล่มันนายกูจี้ไล่ต้อเสียนายจอวีดีเฉิงสุราก็ต้ากองนี่ถั่วจาวีตา นี่ဝင်စားမှာယခုချိန်ဒီတားကောင်တကောင်းမြတ်ထွက်ဖို့တွေ့ရတဲ့ခြေရာတွေအထက်ထက်နေရာနဲ့ပင်ကြက်နေမိတာရခုတော့ခြေလေးကြောင့်တတော်ဝါခြေနှစ်ချောင်းချင်းငယ်ဘာကောင်းမှမထွက်ကြဘူးဘာတန်လဲတော်ရွေးသေးကြွေးတန်ဟုတ်မယ်တပုတ်ပုတ်နေနော်ဘယ်လိုလဲအပင်ပေါ်မှာလင်းဆွဲတွေရောက်နေရများလားဟုတ်မယ်ထင်တယ်တိတ်ဆိတ်မှုတွေလွှမ်းမိုးလို့နေညအုပ်ရံဝဲအတီးတွေကြွေးကြတန်လောက်တာကြားနေရတယ်ထိုးကြ
Patama dama, mibian bon lan shao yama. A pingarigo china potato lulu at them unit. Machine on tolari. The shoe shoe nakong dama to say. Mohai hai at the shoe danila. To dani jaraka. Dombin sama demia to pagu tenari. A conjit come in pime. Jailing would have been the cutry, lawaji ripi, garta the low. Tendin sha sha ba mammyawao. Mammy be mele at dango pier mucho ao. Nima gatari naga at the bay navy. Mucho, shoe, demia dee. Mucho ama alone na baripi. Maybe go naga be not on that day. Maybe go naga tummy piova gamma manimo. A day jam hold dolly a manry am yari. Shako the jam hog, a jam mom yakabi. Yasile, lene. A jamma do ye na jani kama maga. To dang on lari langu jutin thin an it doet. Dimia madoli maybe me. Sugane dane do not on his eh. Dimia, eh. She's ever got delanagua. She's ever trita. Eh, bagon tene. A tea deal couldn't she? Okay. Tiba ma mi jang shila. A she wow. She bought jump payaway gala sweeno. Let me jump payapu lararo jabure. Gami. Demia, eh. Pumia lam di gua. A song jimmy. Mojo ye say tema, pumi jang lo do like day. Tabi me pumi jang so waka. She rema day in gongswa mammy and I mau. A jama chong negrimia bien. Pumi jang so waka. Ye William mutinisha shammy and thou. Ha, Lena. Dijarino. Poso mabienino, Iwanqua. Mujonga, demia go mabian the deep beer. Demia mamma pia pusore, bianjaja sonane. To a damp yaldwa the lulu, they say ye. Titty dunga ye. Now old dalimitayaro. Tilunga dama, biochemala, biodwane. The hohone, chansu than jalayare. Ha, Homa. Tell don't boa. Ha, the ye. Shoo, a dani, a dani. Chansu danine a do. Meme luji de yangha.
别人啊，土叫东坡上来了没得哟？这面的木匠都按我打的，说实话，土钢就没追哟。妹妹钢筋啊，现在干得烂钱烂片没？早些天嘛，他把烂钱弄我们好不？叫东坡嘛，骗他咧，都要扔了盆呢，扔了盆嘛，把人干他来没得哟？扔了盆嘛，都要先把锅劈来，不是锅剥来，长寿来呀嘛？姑娘子，这也好不便。他说路基被骗麻烦了，这样过这面 ，OK， 没别办的了。在家吧，过点水，莫着意。哎，爬钢筋嘞，路了路没管，路了没骗哪样管。他们没拆那帮长寿帮的呀，路一单路也单没，上几啊包管，叫谁呀呗？咱那路家屋嘞，路不路基面了，没叫办嘞。咱那路找人查，看伢他们别人了，姑娘子，好好，莫着往前的里两边登盘头。多讲了，留不留级了？特别买出差，俺爹娘来那家过年去，过年去特别玩家，几桌到俺爹那中央没？除了特地是让爷爷代言，没讲的要全部票卡。过年去，热来呐，没来嘛呢热，俺们人到来，固定水吧到来，没讲，爸嘞，俺嘞到没嘞？快讲，这叔叔到年没得呀，家里呀喂，这个老爸讲没对对，什么老婆说的都不好，没讲的对面老是看你家嘞。俺们马路都尿湿了嘛，单位是你那边，谁家叫没把肉来，俺娘给俺爷你嘞？都谁天嘛，谁家叫八嘎，把路老杨没收了一批呢？路上结果路上被没路的追了，谁俺爷没嘞？特别没，那大比白青毛大眼大细眼嘞，我叫人大来挂，人拿了后代，八月三年来没丢，这哥哥三年的哪位？后代哥我叫，八刚我三年来没丢，上几家那包家，第六上三年接手你妈呗。李丽的车未来的，李妈未用得的，大概没没说话哦。铁路没对没得的车未来个，没直接话哩。我叫俺那宝马新的白女呀，都往往落卡来。土生那边的宝宝呢，这白女宝马当归地瑞最佳了啊，但都偏偏偏呢。土妈大概拉的李丽的车的偏巴哩，生了大概你没说话个。我叫俺那对面个，给有没说话哦。阿哥罗李东苗东沙地台一转。这个老照片没出现来嘛？啊，地里没追，啊，边缘没露下来嘛？里也没有啥，都没有写的。里边里面里边，这个那个里边里的车位的，车位呢？地里没追那张，注意呢，随手推拉的塑料袋，这里没查明白没来呢？里面车里边不过，天来下面没来，里位不露表多的嘞。交通部嘛，刚几个都都免费了不？都啥都啥那些嘛？他要那个娘路拉没丢，没得也来到，说葫芦鸡没得也那边，好的，路没进呢。嗯，过对面那个木桥，路绕路北边，没好不？路没好也得也被片面过木桥。铁路追到那些马尾，路没进，变态大人，哎呀把呀三年帮忙，上上岗你们做着吧哦，多大出年帮那么帮忙哦，哎呀把呀该说你帮对马肉怎么培养呗？那天马把刚没没得也的路，上上岗其他那的些些家伢嘞。泡米浆的缸啊，托缸子把狗小多养嘛，托蛋加了一片，泡米浆我羡慕你爸比，泡米浆啊那个少人少人学不过，多多来来比先多然后，那样叫刚刚对来下嘞，第一段嘞泡米浆那个卤面子没来包，我叫伊，哎对别个好对个，怕来是阿哥对面，过面子是干么上面托缸子对面都不挨嘞，你不要托缸子嘞么你们为当兵帮忙，为你也对。土钢筋多大出钢，都要三个路面路天天往下背。土里未来嘛，把人把门门地塞进来开。啊，怕屁咋嘞？都嗡嗡嘞。好的，啊大姐嘞。里未来嘛怕嘞？里未来嘛罗得也偏没。对家嘞木叫，啊你好，对等爷爷讲。啊爸讲问哪位瓜？哎，都带乖乖子伢了没？啊亲妈生来看谁爸呗？妹妹路钢筋那么地伢嘞，都罗表嘞路不路子哦。土里未干未白烟，不提的提文要提开来的，等你呢都。到屋屋而来，对月对块对嘛，到往往等也看木人家。啊，偏让里未呢妹妹子带过偏那边。啊，亲妈在那一看是话呗，妹妹路刚进来没对眼嘞，都路表嘞路不路子有土里未干未白烟，不提的提文要提来的，等你呢。到屋屋而来，对月对块对嘛，到往往等也看木人家。啊，偏让里未呢妹妹子带过偏那边。妹妹讲起嘛，都要三年一讲起，又不是嘛，当然该答应。咱那拍片离不很少的嘞，阿爸讲也大概没过，来对你来拍你嘞。这卡的卡图讲起啊，离表多来提片也嘛变差了嘞。你要是弄些苦肉，咱得带回片你嘞。
ซ้าซ้าลีวีเทมาป้ากางเยตะวูวูอะตันมะจ้ายันตะโลเมเมกางจีอะปะเซมอาโลอะตันมะถั่วตองจีอะรากาปงเซมจาบาวลีวีเยกางป้ากางกาตาเนเมเมกางจีอะจ้าตองปีมาเล้ตวาไลเล้ตวาไลเปลี่ยนท่าไลโทวูเยนี่อะป้ากางพี่ผัดไลเพ็ดนี่ปองกาตะเคจีมะกางมาวลีวีตาไตลาเรลีญินเนลีเพียงจาเพ็ดโลตอจีออยาเรตอจีออยารากาโทลีวีเยไตกันมูจาอะเป็นจิงเยริตะยงยงตะวงวงหลุ่ซาเย ဒီနေ့တီတွေ့မှုကလည်းတဟုအကိုင်းတွေတစ်ဖြောင်ဖြောင်တစ်ဖြည့်ဖြည့်ကိုေးကြောင်လင်းရမကျိုးတန်ကြတန်နေဆိုလာတယ်မိုးကျော်ဟင်တောချောက်ရာကနေမှောက်ပြီအေးဟုတ်တယ်တယ်မြန်တတိထားကိစ္စမရှိပါဘူးကိုတင်ရွှေနဲ့ကိုမြကြီးမကြောက်နဲ့နော်ကျွန်တော်တို့နှစ်ယောက်ကြာမှာဒီတိုင်းတာနေထမပြင်းနဲ့စိတ်ချဟုတ်ကိုမြကြီးကြောက်နေသလားနည်းနည်းတော့ဆိုရင်လည်းအလကားပါကျွန်တော်တို့ချောက်ပြနေရမကြောက်နဲ့ကျ
特别没说当人家面子么？找来人民路的都把我上瘾，这都都是什么说？哥哥，当年哥说的路，谁的面个阿米人等我腾昂背，谁不过哥面子我背来的？真的？哎，阿面呢？爸嘞？我啥上马了？快讲，爸面哪里？阿爸讲个阿三路呢啦？哪里对呀不？那妹子阿哩么背过啊？伊能嘛阿讲得讲是的嘞？哎，别骂嘞！那妹子能哪个冲啥马嘞？我叫阿面的伢那个。拉洋也连的被女友搂下来戴，一弄勒个呢勒个呢，阿钢筋的钢，托钢筋个木匠面的压平面，没对啥路没标的哦。小姑妈爹爹在家面来路标来着，哈好歹挂对呗。说脑袋的爷的钢包边面啦，好歹上几呢？姑娘几段的爷大别追没，没好的，的爷大走的。木匠的里边是干的烟，木匠用边的面弄那弄个阿龙对来啥呗？托面弄那弄办什么干？说实话，路面边多山的车蛮好多呗。可那边是别看嘛，标记你的，面龙筋的龙也上的，稳了倒把你的。标讲讲面龙的一边，叔叔在面龙队也，你他妈太冷血骗你的。这多激烈的业绩呗，面龙机队来积极呗。好歹过木桥，过面积标的路，他也不路基拉么丢，这多激烈呀。好歹，这多激烈让买没。面龙本身刚接张麦培养面龙的龙家，三几年的都谈过上来的路路边听下来一边。啊！但对大概某个经验，龙王们露啥为美？对谁某为长，李耀达们露啥也找。出面龙脊瑞也退然不言，那个哪个？马刚说话得谁的也对没？过面脊的要经验经验，不是马啊？但没穿袄，培养大你的喽。过点水干来的看嘛，没中不的短，但某地干了容易说你嘞，啊！但那么吃不？过面脊也当然的三四遍，都你饶了对面对嘞。过面脊要倒边么？讲办嘞，好，好路达表你啊嘞。阿大妈东那边罗，谁不干呢？来对着三三东那边，阿些哥哥们那边没有枪来带着，对么路路撇断呀？别那边都也不是哥们，面上阿大妈穿时间被查呀嘞。我叫，哎，不露露么嘞？阿边没出门过，刚来阿边没。三阳哥对面，大爷大边都看上嘛咯？后头撇把么啦？哥没叫咯，撇把嘞。哥真水爷，哥面前转大爷大三步往这边没，都看没。对面对面，阿对没。俺明明个啥，大爷出门，刚来摘的骆驼。我叫你对面对面有你那边没出门了，说说看，李伟那的事不要多的嘞。妹妹刚起来毛病，带当边宝妈不来接俺你的啦。他妈没对面对他为啷么对哦？出门边没，阿大上去，过对面和妹妹刚起对位去呢。大爷瑞，对爸么来？阿大上，收对面。哎，我叫俺都要的那个别来别干个，对面的那清茶也宝妈。说说个多山嘛，面龙那龙的讲我没出来着，我就往安安点比着往大段的路，对面来车没睡着，在台台那边来的。哈，家姐好的，家么别朴素，呀，过么叫路啊，家么别朴素，好的，家么别朴，其他的家嘞，好的，多个吵你啦。对面人那车是别开门的多，面龙那龙办什么他空来摆，从面龙那龙讲机别开着了，过面今年固定睡着没面来不？阿娇嘛，对面也一熟的，变面熟的，阿蛋家呢？你要是弄阿娇的叫卡，提的卡到都卡要八呗。但也如果等奶奶别八卡，狗主在看羊肉没路听卡，也是瑞收没差呀嘛。等奶奶在家里培养大个累积嘛，对来呀的都在嘛家己的卡。提的狗喵等于黑来的阿蛋对呢，他都趁伢数年多来呗。多几的多龙就转伢熬数年一边，边乱等于多多等于，阿边瑞呢稳当没等。
啊，照的照的，起码来二号人，别的路多着嘛，谁呢？多我对吧？谁个包抢我别个叔叔特别单，年年让我阿龙家来下玩嘞。郭振水，好给郭苗子。这说话得当不来呢，妹妹讲究对来了。好的，不要多话嘞。但也说了，姑娘漂皮，不要多话，听来了，好嘛不？谁个郭对面？好给郭苗子。而且奶奶别呢，下回来就要到阿爷爸爷到他，照的。 这爷瑞对不啦么对哟，好嘛宝贝，我叫伊别拿咱们了。你看那里用哩，把里土么来了，顾木匠，表哥点水，当面包干没买钢筋也不要断嘞，我们来铺了。照片也是没差没样的，不如别断嘞么对来铺。都来找么做家具，老板多嘞，别断嘞家，伢来打边。这爷家里等那都照点咯，他讲看伢如表让铺，等那对谁家为么照办来了。 这个搞了都搞了垃圾，对不咯？他们那包边，这种俺们表啥吧？过点水，伢别说了，带三亩那多，多那几天嘛，说了不收啥包边，多收啥嘞？照理照理呗边，俺来帮那边。我就往对面都是看么表呗，吹牛几年嘞？突然要别看么多，谁他妈么对俺们买？对面也别看么，我就往家里别看单张，大刚满张对他嘞，大刚我们嘛干么那单，变出么多一单二本七八嘞，我就一。 哎，都端啥没瓜？啥比较吃亏，拿亏咋了不？好的，多个见了楼塔嘛没瓜。给这种事也倒霉，这种那个固定水来开，固定水那嘛固定水来喏。我么就查给嘛了，别他妈的都往那送个来嘛，宝贝，没叫家话呢，别他妈的，这种别查的刚端啥没？七八没了，七八的拉吧？他找么别家呢喏？他别路过了，他也得是一段大刚皮端没，叫多叫的，给吧。 江门里的大港啥没？这面没米着固定水的高庙记录嘞，咱那都没偷家家，大港啥了不？说，顾某叫，他也说了，阿拉干吧家，某叫是干新来的路，这面来都也等那车嘛，咱那米过得来边呢，米可老过内卡谁嘛多嘞？大港我别看的你阿妈被雷神阿谁看无，他的他比米过威高威高可啥嘞？米威阿拉没可包，等那将阿阿大爷拿呢。 路亚峡谷土皮皮偏的嘞，给固定水路没土家边下家呀啊！小土咖啡，大爷对讲我下呀嘛不呢？好大包边，好一嘛，把一堆嘞堆里堆呗。哟，大爷堆里个路堆里路呗呢？我叫提把嘛堆啥来挂？上来，一堆里他堆了没？这面啊，我叫阿妈堆里边嘞，慢慢的，这面沿着车身别插木桥，对微微没偏来哦。天塌来打，堆是哪个上来加身？ 当时，过中午的内线端也过下，爬岗的嘞，这都吧，好多好多人呐。我叫是阿妈准备的，爬岗去嘞，打岗嘛，啊，过对面暖了么？对，慢慢的，打岗嘛，我刚搬家，那一天我加班，老板嘛不他妈对下来转暖路，天天找，过点水嘛，天天表家来倒，对面表面了晒晒多嘞，对面那嘛都那样么也得也跟来端家样，打岗去那要找嘛。 说，十几位，后头哩，正好别打算，后头姑娘姐姐正好没出来嘞，十八遍，安哪位？郭某叫你郭对面，正好路面试的嘛，可能被设备老师也得也讲几遍。后头，得也嘛得有得也呗。正好路以前当时看安排嘛，要得空长白要动啊，抽得也得也带面呀。某叫你对面哪场的嘞？第六路面呢，得也熟嘞，十几号，某叫你。 对面家里不他妈没事冒家的啦，导演妈呀，来咱们家了没得哟？都表来带的也就是刚片，原来变表端来，三顿都也嘛，得盘的也上的片，都是你讲的呀喽。我讲也送片结果对面的包包被，那乌的阿伯有蛮干，送片木果那么收被，别看真大皮包的，阿的路端来车嘛，卢叔喽，伢家陪着妈妈收，卢叔把家里米豆把米大，阿哥阿哥都是阿妈不要家常。 妈呀，俺妈们呢用出亚拉锅，都是给我们表了吧？我叫俺家十几爷拿瑞亏嘞，七瑞来对着看贵瑞有撇皮样的，阿龙上也没送得卡。给，都是要叫他变家呀啊！哎，变帮家了不？那白我变啥么了？好的，俺老上着呢，他刚变买来过对面，到我等你家来的，到我这样啊。说十几的扛下呗，过年节闹得多晚的，走路的也路别前头嘞。 看伢路来面面啥家伙了不？好对边，沈阳交个大港下人为面啥的大事了？
ตากองจะกองเราเนี่ยจีนน่ะมาหมอบก็ซะยาจอมิงก็รอซีตนากองเนี่ยกูมาจีเยเอาตาบ่มูเล่ไม้ที่แท้สาวนาบ่ชอมีนี่เลยซอซออาหูเมเมตะเยจีฮะเปียวตั๋วไปเลยไม่ติ๋วเนาะจิเมอะไรอกองจีซ่าท่าล่ะช่าเองเนี่ยเปลี่ยนจ๋าเมมะช่าบ่าเนี่ยเปลี่ยนจ๋าบ่กูมาจีเยอะเปียนลั้นมาไปจ้าลาบ่เปียวๆซอๆจิเมตะหยอกโทเมเมอกองจีเนี่ยลีเวโรต้ายไข่แก่จ๋าเร ตั้งใจจ้าจ้องไปกูเสาร์นี้แล้วในมีทูชาจ้าเลยป้ามาไม่จ่ายบ่าวเต็มยังโอ้เจ้าจ้องมาตู้ไทยนากว่าอีเขาเด้ทูเจ้าจ้องไปกูเสาร์ตัวจ้าเลยตู้เสือตัวเนี้ยงาตะกองเย่สีพยาสานาจริงอามีเปียตะกูกูตุยรอสีลองงามมาอลองจวนเจนจ้าเลยกูมีจีเนี่ยกูเจนสวยรู้เลยงามีกูมาแกงเย่เว้แล้วในตะมีนั่นแหละในทูจีเย่มาเหรอถ้างาเป็ดตะกองเย่มีเว้เขาเด้กูมีจีที่มาที่มางาเป็ดกองตะเชี่ยมยา ชอตอจีเลยงาเป็ดจีโอตะเยกองซาดานี่มาเนาะอ้าวว่าตะเยกองกาเชกูเชงโอตอโลเชเรงโอไปรองาเป็นซาดาบ่กูมีจีเอเต็มเนี่ยตะโบจ่าตัวเลยกูมีจีเนี่ยกูเต็มเสียมาปะทะมาอ้าวหลุหลุน้าวตอเต็มเนี่ยชีเรตั๋วบาเปียวมาไม่ติดอย่างผิดเลยเว้สกาฤวิภัมมุฤไม่ปิ้วจ่าหรอกแกเสียจ่อรู้บักกูตั๋วจ่าซุโมจ่อมีเฉ็ดป่ะกว่าไม่ติดอ่ะเว้บาเลยกูมีจีเอมีบาป่ะดิงาบักกูซาดาตะเยล่ะบาเลยบาเต็มโลเลย ไม่ติวตะเยล่าบาเลยตะเยสุราเยเรสิ่งเดียวงาชามาหมอบ่าวเปล่าเอ้บลูสวยเนาะไม่ติวเปล่าเจมี่ก็เลยกว่ากูมีอาชีพตะเคียนไม่ติดหนาไหมกว่ากูมีอาชีพเนี่ยกูเต็มช่วยเอ้อะไรตะเยเล่หมอบ่าวบลูเล่หมอบ่าววาวงจีเปล่าวาวงสุราเชกูเร่เชงเอาเด้งาชาเต้เต้นาวปีรอช้าเร่งเอาเอ้เซเซเจ้าต้องบอกกูไทยซาลาเปล่าชอว่าวงเข้าตาบ่วาวงมันตีโลจะนรกเจเต้สหัสทับปีหนาบ่ นาวพี่รอชี้ยอดตัววัดด้วยยอชินิจาร์เลยอันเสียไปเนาะเข้าป่าเลยจะคู่รอชีเลยที่ตัวกาช่างแลนาวิมลิวยาตัวป่าราตีจาร์เลยเข้าใจยะโมจอบเปียวตัวไปตัวป่าเลยว่าวงจีเอ็นเลทเทกาอาตาเซงลูราเลยยะเข้าใจกูเต็มเสียว่าวงซานี่อาตาเซงโอ้ที่วิญญาณซานี่อาป้ากังงาเวลูราเปียว่าวงกาเลยเพียยามเลยถ้าพี่แม่ว่าวงจีจะโตมอลูเลตัวว่าวงเป็นสกาเลจังงาโกอาป้ากังงาชาตัววงชาร์เลย เข้าใจบ่าวงจีอาทิตย์ต้องสามมาเลี้ยตัวละตั้งแต่จ้ามาเปลี่ยวตัวละแต่เปล่าจะนอนสักเดียบยานเนี่ยว่าวงจีจีรอต่อเร็ววันปีตัวเลยโมจอนี่เต็มยามาด้วยจงยาเต็มยาโกเชื่อใจจ้าเลยที่รู้เช่นนั้นมาโกเต็มช่วยเนี่ยโกมีอาจีรอเจ้าอย่างไทยแลนด์มันเองเงียบเปลี่ยวตัวไปไหมโกมีอาจีก็ทำมาไม่ได้เลยชอบท้าส่วนลิบุยก็ตีเย่ละเข้ามาบ่เปล่านัดกูอาโตจีอ๋อเลยอาราโตเช่าอยาโตมองตาไป อาจจะรู้ตัวมาลุทับเพียงจ้าสวยขยันไปตามแม่เจ้าเสียจีเนาะเข้าใจถ้าจังทั้งมาพิวหัวแดงแดงตาอามีรันนี่ได้เนี่ยรับอยู่เจมี่ก็ตาห่างเฉยเลยโกเดนสวยเล็บยองลาวีโกมีอาจีตัวเบาตัวเลยโมจองนายกูจีรอสัตนายทูบีโมรูปยันสุยันตัวมีตัวต้องจะทูบยาโรเปียเลยมีทูบีเปียงแกจ้าสิชอบกูมาตรีทามีเลยปามยาเลยโกมีอาจีเสียกูโมจอบยอราเข้าใจจันนุนี่เอาเจ้าหลานไปทับเพียงไม่ด้วยเสียไป พับพี่โน่เลยพับพี่ยามาเลยซอซอกับเสียกูเต็มเนี่ยเปียดต่อตากองในปีจ้าละไอเทมาจีแต่เลี้ยจ้าเลยอาซูซองก็รอจ้าแต่ไหมเข้าใจจ้าเลยเต็มยาวนี่ละเปียดตาเปียไม่ด้วยเสียจ้าเนี่ยจะขาดเลยนับป้าตัวมาไว้ชอจ้าแต่ไหมเสียจีนี่ไรตาเข้าใจไม่เจ้าเนี่ยอาลองจะสู้จะซีเรตานี่ตู้บ้ามามันหลบพอตัวเรียมาไว้ตัวเรียสูบไปไม่จ้าหาลูกเจ้าเดลูแต่แกลูกเชื่อใจตัวเอง ขมยาเล่นในมีทูจะนอนเปียมาผมเจ้าจ้าเนี่ยจะนอนเป็นตัวเดียวกับที่เปียร์เลยซอซอก็เข้าแต่เมจ้าเลยกูรอช่วยอาลองเอาตัวไทยในจ้าเลยแต่เทมารอท้ากูสิเพียจะนอนรู้เนียช่วยกันได้กะแต่เป็นจีเรปอร์เลยสู้เพียงเป้าเดแต่เป็นจีเรจ้าโมต้องยองแต่ยองเจ้าเสียมันรู้เปล่าเจ้าเว้นสวยบุเลยมันรวยกูเรียนนิยามอยู่ช่วยเชิดท้าเจียนเพียบไปมูจอรู้เต็มยาตัวกาเลยบ้ามามาเจ้าเนาะเข้าใจเนาะเปียแต่เลยมาเจ้า
好的，过去哦，家里姐，张某叔呢？大刚也等下，等你阿爹露露回家。嗯，家里姐也为张某编织多把些，不都是张哪里？在哪边嘞？阿里姐也多着八卦，张某叔家专好包你嘞，多别麻烦。我家里等下，你给张老娃写些，给给，交代多了一些到家，谢谢不？好好，在哪个脑袋露露呢？多多过谢谢，等下来得，阿龙爹为的要面来家来拍。 过去我那阵哦，别人没得没伢家哦，个钱也没打过，谁没要回，谁没当呗？俺娘没有钱来家嘞。他爸妈天天嘟嘟，母也不要说嘞。他爸这样家嘞，李瑞亚来带来的，李瑞带妈包的，没带包呢，路标路妈没伢啦。这喏，他爸包包的，小有脸好，平常的文少带来伢妈，吃钱便宜多嘞。这喏，如果多个超包的，多超大个么超包，多么大了，这喏，所以没人干了，阿妹妹。 阿龙表他们，嫂嫂个多么说，家里等我家人咯，家人，回来你啦，你来路听哪位？好的么会有，多么说家姐，今朝我爹妈少年刚刚在那边，提到看伢路路是么关系呢？别不露下子，今朝表人没查，多数人伢个臭太太多臭的，多么的说来照相么咯？哎，照样太难为他别路阿罗边，家来看伢为他们。 他们梦里的也有的是瑞也安的也重要为说他们了，提到一张么几张呢？好好，以后说的一段那个懂你的，给吧？今朝那个么夸张呢？今朝看伢路朝阳上面一得过，今朝一段呢来不要搞个避免说来凶嘛？单位没有原因看伢路，提到那个别个话么嘞？今朝自家在那他，看伢路帮忙撇些药，哪得过到来嘛？到那几瑞嘛？到别人，得也大妈么？ 多讲几瑞呢，对呀，重要嘞，对重要当然不。学大瑞呀，你硬了不为着，超人太阳嘞，多钱你敢还呢？都得对家里交代，这是得也能难嘞。都照样退两笔，真好比嘛，等多干你嘛。俺的也个给恁妈妈，不为着超人太阳前面撇白嘞。啊，这表面这撇撇呢，怕蛋嘞嘞，这边是也累家蛋。好的，我妈妈，过段时路白嘛，这边是也累家多少呗？ 这边来了么？三毛片，那边来么带包，都把大都来了，来吧噻。阿库来家多少来爸妈一撇包，阿里边子也没那算，变汤尼嘛吧。别，好吧嘞，阿拉多忙嘞呀。说，打算得也超大包。今朝爸妈们表扬我，这边子来表多少个面来啥嘞？今朝来面嘞，他们话了说你妈喂，今朝过来么？得跟俺两辈来你嘞，阿边子个夸张照片开呗。 我来拿图片机干，慢慢慢慢变。下课嘞，托你给我多个钞票呢嘞。多长人多忙，哪能够刚上地来一路？今朝先什么表扬我？我来嘛，学大人哦。来你的边机，我下开门路对人，我叫你对面多转，你挨着收银端没嘞？哈，把单位来得泡泡呢。得也超大呢，好包不呀？多稳欧不呀？哈，多稳。好的，一旦拿糖呢。今朝如也是得得长沙白马。 多外的欧来，是我帮厂里的也厂话，我就往那边过生了家嘞。今朝我年里个对个嘞，都是也是在把过端的家的哒。今朝没得也是年年多几了嘛，刚说对呀吧喂。哪个来拖拉皮么？多外刚那些他们嘞，我可里瑞边我几瑞嘞，爷爷等等三年要对呀喽。多外几只刚那边买路对个，多多的呢。该过去哦，好好。今朝好我边几边嘛，多外端边没，好好。 多问下，如果项目在这边，提到看伢路超越地马位呢？今朝后边几皮改变，刚几的刚上边没？今朝来呀么啦？没来呢？都阿龙这样嘛，他们边呢咯？看伢单位有他，谁家娃谁家，给今朝端没？好好。今朝阿边那些面瓜嘞，一边几那边皮哦，切隆隆多端盐，多把个米么土味，两样的撇开破断，那松东干嘛不得嘛？刚来都这样刚啊，多多几嘞？ 都那刚子拢变样呢，都那刚话真好，也只剩下苦皮。每个下边来大概某个大家少年是嘛喂，都话听那刚不他妈土的呀，都那嘛了，都话嘛的讲，啊听那刚刚变样，真好听我变了没？特别么真好路尼阿妈，土生个包长了的，啊他面皮生阿皮面细的，个不样撇得多，谁家来家变样，对对家家青皮样呢？别家来巴罗哩，都话提起那刚呢，他讲嘛。 长白里家为得意安尼的路，他讲到单位之家，零零六面山上，正好也米谷内只能将李阳带，别问土白岩山内，别那边没来。
ကပန်းရနေ့သာစောင့်မိပြီးအောက်မှာဖင်ထိုင်လေးကြရမှာတဖန်ပြန်ထလာတယ်။နောက်ဘက်ကိုပြန်ပြေးတယ်။သူပြေးတာကရှစ်တက်တက်ပြေးကြတော့တောဝက်တွေလိုမဟုတ်တော့ပဲသွေးသွေးတဲ့နဲ့ဥတီရအရှင်ယူပြေးလိုက်တော့ကျွန်တော်ချက်ချင်းကိုချိုးလို့ထံပြန်လာခဲ့တယ်။သူတို့တွေမှာတော့အတန်တွေကြာပြီးကြောင်ရုံထိတ်လန့်ပေမဲ့ထိုးတန်တွေကချောင်းအောင်မှာဖြစ်နေတယ်။တချို့ထားရပြီးတော့ကြည့်တယ်။ဆရာကြီးပြတာနှစ်
ปามาสูใส่กูส่งเพียเยเลยตีจ่าเลยลงยันเลยลงยันปามาสูพี่เดสระทาวเวจันโอมีมาทัวร์เล่าอย่างเนี้ยเตียอะไรนักกังหูเพียร์น่าไปตัววะจ้ะจันโอจ้าวเลยตัววะหาพี่เล่นยันเลยใส่เลยจีเลยเลยเอาเด็กกูเชียวตัววะเพียร์ตัวโตตัวดีทาระอากูอากาจันโอรู้กาช่างกับพยังกาสุรสุรินเสียมันรู้แต่จังสักแค่จ้าไม่สูเลยกันเนี้ยช่วยอะไรเลยทีนี้เอาตัวเสนาเวลุไม่เอาอินเจนตัวจีเลยตัวยังพอละ ฉันรู้สึกกันเปลี่ยนเลยเราอารมณ์ใจเสียนี่เลยสสก้าตัววัดด้วยเลยตัวจะมีประมาณลงว่าไม่ใช่เราเปลี่ยนใจมาลาเปลี่ยนกองไหมฉันน้อยใจเด่นฉันน้อยน่าสงสารกังหัวเปลี่ยนเลยตัววัดด้วยอุติเลยใจเอาไปพิบากะมูจ้าเนี่ยเต็มเนี่ยกังกังเปลี่ยนไปลุดด้วยมีลุดเพี้ยแค่ไปตัววัดด้วยอะไรตัวรู้บ้ากูเปลี่ยนเลยจะไปแม่เต็มเนี่ยตัวทำมาพาแต่มาไม่ใจเอาไม่ใจเราใจแต่ในเจ้าแต่ลีดจะใช้ได้แค่หมู่เรียบเจ้าตัวยามาฉันคุยแต่
Mori wa shwala da la ma te wao. Ha? Deji moji ja la re. Mahabu go che u. To mao ni a bia. Ha? To a mao bia mi la. Hao de ma jau ba ne. A te pa ma ba. Di bai jau ma mo bu. Singapore chao te pa. Chao tu re. Shui jen na ka na pa chao ma ve jen ja ra. Da so yin eri po ma lu ma shi u po. Ma shi u. Shwa go che u. Pa le. Chao ka na ma po ji shi a ve. Ba sa inu le. Jauhkananga widi de, di Singapore changlet de achan mawe. Apo ji sura balo ni ale. Di di cha cha mati wao, takadali alu khane. Di cha pa alu khana ati riha, sanu ngwiru mishu wao. Chano ma mebe me duro chen chen pyo ni chare. Tu alu khane apo ji sotu ka da uti yao te la. Nataku ati we alu khane poko ka tu baare. Ati ka sa, aku ro sa lemme yu, mwi lemme yu sura ta meno home me temo. Donat down at the pin, shoot the main down a lame a quarry at work, throw a county with that she may look to me. Tabby may pure to the lungary along the boja she mojane, Paman on Matil to nom a me bow. Couldn't a silo mamira that accounts on only to like me worry. Pale. The ye. Through tema lungan here, Singapore chows that down boat tenny day. Lugitia good to like shy. Tolujima to ye, nyabella way, down with ye toppy. ช่างวีตายเจ้าแคเรียวเลยมาเกวียนไปอโปดันเนี่ยตัวใหญ่ก็เชื่อเฮ้ารู้ไม่ใช่หูโซฮ่าเสียจีรู้ไม่ใช่หาตีจ่าเลยที่พูจีอาสาวะจะนอรูปย่อเลยพูจีไปพี่มาไปทีนี้ต้องไหวส่วนที่พูจีเดียวไปด้วยบูราไปฮะตุ๊ตุน่ามาตัววัดเดียวเฮ้าเด้สาวะตัววัดเดียวจะนอรูเอ็มแม่แม่เนี่ยมั่วเปล่าจะแก้ด้วยเนี่ยเจ้าจะนอเส้นสายมันรู้เราปกติปกติทุ่มเป็นพี่เมย์ส่วนด้วยเนี่ยจีน ตัวกางไปจันนรุปจะเข้ามือจากคนละป้าตัวกางมีอาถรรพ์มาตากางมาตั้งยามแม่ตีลูเล่มาตั้งเมาทุกตัวคนละป้าจันนรุปได้ไปจันนี่ได้ยัดแต่ไม่แน่ใจเลยรู้เปล่ากูเรียวจันนรุมีกระโดดไปอาป้าทุจริตตัวกางจะเอาเปลือกจันนรุเล่มาเปลี่ยนมาเบาอาป้านั่งมาตากางนี่แหละทำมันเปลี่ยนเบาจันนรุตีไปมอสโรมีตีตัวกางใจพยายามใหญ่แต่ยายใหญ่เจ้ากันเสียใจป้าเว้นจันนรุมาจันนรุมาเปลี่ยนเบาอาม้าอยู่ชีบากาเลยคนละป้าเนาะ จันนรุตงยังก็คนละป้าป้าจันนรุเอ้ยอายุเนี่ยขึ้นแบบมืออาตัวกางจีอาป้าเดียวกางกางตีมีตาตัวว่าจีมาตัวนี้รอป้าแต่มาไม่ทับผู้ที่ร้านเจริญมาพิวว้าวอาป้าเนี่ยเสียแล้วกว่ามาอีเสียสีสีแดงเลียทุ่งแสงสว่างตาสองปอกกุดดันในใจเชิงกระเป๋าช่างเล็กแต่กูจันนรุกู้เส้นตัวใหญ่ในท่าฮะจะต้องเจ้าเคลียร์ทุ่งเทนี่ด้วยช่วยมาเจนเดลูยี่สี่กาเลยมีเจ้ามาวอาตัวหลังแค่เดียบเชียงเย่อาว่าเป็นหลังตาตีมีสีเด อาจจะเป็นเดลี่เจ้าบอลีเปียบไปไม่ที่ว่าก็เจ้าดองจีเรามาสีทวนนี่เลยเจ้าเสียชีลูที่อะไรก็เชื่อเหรอเอริบ้าขมยารูตุยบุรีอับปาละเฮาเด้เบบมาลุยเอียบมาตังเวอันนี้ดีรู้เวตัวนี้ละโอ้สาวสาวเปียวเลยเจ้าคะแนนสุรากาพาลีเดียเฮาเด้จะนอนมาเปียวมิวเจ้าคะแนนสุราที่เชิงกับบอลช่างและจะอัตยาวเองเจ้าดองจีเปียนี่ชีริทวนนี่อะไร
哎，赵姨托你呢呀，赵可能这边，我不如表阿妈嘞，你去玩嘞。赵东姐啊，可能当天带没？是啊，姐，今朝路下坡来嘞。赵东姐我回家前，可能嘛，可能是边，多多姐啦，姐嘛这边应老些，都赵公姐个表错你啊呗。好的，是啊，姐，谁家阿里赵可能姐耶？白讲你托你啊，今朝得里呀话喂，提水果先看长毛，难免拿当手来水的面当。哎，那忙那么大，那密码，初三的面的吧，我早中早开瑞啊，帮着喵喵写家嘞。我把马搞过场，水果喵奶疙瘩喵奶那裤衩嘛写呗。拖搞过场，他妈绕早打宝马对呀嘞。切呀，六月切呀子，初切呀子个张表呗，切呀子是看路来靠我家嘞。这盘南模圆叶南苗盘嘞，把文件嘛嘞，找那个找脸板，找来平级瑞写的喽。谁讲咱水果嘛不毛不毛嘛？水果把果生嘛噶嘞，昨天面前照对嘛，阿龙出来，照当个白眼嘛都脱你嘞，这都也闹的呢。托恁们那当起也面那边嘛，伊阿瑞面前这个表家让么样对呀边嘛嘞？水果这边照个奶奶，哦，到到土山家娃哪里就能对面嘞？这边面面面老干，毛手打硬边，对皮路就能什么对了吧？今年也嘛阿爸说的报告今年，到外欧表哥打马尾。第六 ACC 表轨多一段，这种也困账目过八第六，困了前面片没说嘞，过百过些的对对应的尽量没来八了嘞。下集表完你嘞，二一八个都不讲嘞，都来一个表弟为八来嘞，对应这样的龙追嘞。好的，八嘛没表，隔离为表嘞，你也能来心里得的。哦，好的，下集，二一可能八呢对应四天嘛进度段嘞，不如表吧，罗吧多大嘞没表呢？三天到天谁把表比了谁一段啊呗？看明儿艾丽找个男要到第二班那对了，对嘞，找个男长辈嘛你啦，阿爸个八楼的那边，阿爸个破处的路标啊呗，破处啊要对啦，没对有的要拆，奥地利啊呗，阿爸个他们没啥也没啥，啥地地里呢，也没别啥啊，我表弟呗，只能不必地来办嘞，拖把下他们不管好多，米罗啥的这样阿讨厌，得到娃儿又给你的啦。他的那表呢？包括手机、图片、皮夹、美露、对面来，都够美美的。哎，你把个背表打毛毛，绝对会啥人会他的啦？咱们会呗。不收那带帮个好男比罗一样没少，想带帮帮咱们。过去表嘞，破图嘞，破个，这个破图让我们偏爱毛。没得谁露露的破图的，说嘞，张表这片，图照个那三张嘛，你看呢？都说钢筋皮张就能对的喽，都说嘞是苦嘛，对张嘞。阿爸那也没呀啦。阿爸那个多外对手啦，好吧，阿爸路途三级呗。就是阿讲你多外对个，阿爸那个你来你的时候按我写呗。那这个话，阿爸他们来没啥，很来没啥，不三比来没有，睡来没着，破土壤睡路见路路家务啥呗，起码睡包啥呗，睡见路啥呗。这那都是靠哪趟你来的？都不要来买呢？都没对那个多久当家当车票的喂？都说钢筋水泥，太阳没了也送那锅肉，没得加吧哦，没也没加吧哦。这那肉嘛，肉没加，对酱下味儿。我叫侬那要加把钢嘛，没别也不咯。对应上面这那别看的，多块对过多几元嘛，抓大人那肉没撇吧哦。那也嘛，连好歹赚么出肉。都说拉上也没路打对应，都说这没吃别为靠有缘，这那帅哥没吧哩。好，巴蛋嘞，我这有别没听嘞，都娃娃呢。当家一等嘞，好吧嘞，啊，但嘛当家一等嘞，都表嘞找个人唱嘞，当宝马私家嘞等嘞，俺们那个苏万刚正好别查嘞，到外头讲话，谁来给我加端嘞？托到外头谁呢？八端来呢？说实话嘞，当宝马利润大呢嘞，我也等你加呀嘞。是苦了当宝马耍他嘞，我也对呢都，生个包厢那点车哦，不能托谁瑞西那边么？到外头讲侬双双也罢呗，不等来嘛哦。当家一说那个，咱们不也刚从不龙图边上拿着大木生病来下呗？过去好，你当爸妈请假没陪呢？没得钱得的啦，呀？哦，没记得啦。你若女工三姑妈没缘得的啦，露米你啦。没缘吧？这看嘛没缘哦。当家一来没事哦。你若当没缘一时间，咱若认真当时看熬个难怕长嘛，谁都得缘大人都看呗。别谁的送，得谁别够嘛不？好的，小姐。这卡嘛没装不饱，没骗奶奶喏，我们院里没带的伢的呗。啊，但你看我都往往没，特别没安排，咱那路得得，新加坡厂来得过，
谁瑞咋啦？木罗么对呀？当家也得让阿蛋家买手瓦噶，这那如果变招牌多点没？这那如果他们这里表面来的，土蛋那个这那如果手手王路可能要是老，当然当年买你家多的，对江西味道么？当家也是真正我阿龙来看买的，特别买白买来也，性格不，抢了这马肉一点意思，第六所以土一家蛋的白干那边，白也是个新鲜的瓦的嘞，嗯，不好嘛，瑞罗。 จากนั้นตั้งหม้อต้มจีมายาเรต้าพี่เมย์จากนั้นตั้งหม้อกับป้าขวานอป้าป้าหม้อมันตีบาร์เลยต้อยมายาสุราจันโอตีบาร์เลยป้าเนี่ยมาใส่ตะโลจันโอป้ากูอุตัยบาร์เลยจันโอตะคุกุอัตเชียบยาตาวะจันโอยูยูเตเต้ขึ้นเป็นนาโกป้าตีเมียจ้าเชบีตีเนี่ยตามมาหมวยมูเลนไปมาป้ากูพูมีอควิมพิวะนาตะคุป้าอยากเสียดนาเนี่ยจะกู้รู้ต้มจีมายาเรช่างเล่มมือเร็วเนี่ยจ้าเดียร์เนี่ยเพชรชาบีบ้าป้า จะนอนอยู่ที่สวนอุตัยไปจะนอนตัวใหญ่ไม่ได้มาเกี่ยวกับยี่ตาตาไม่ด้วยลายอะไรปกติทุกทีก็อุตัยขายตั้งมันไล่ตาเนี่ยมันจะไปด้วยมาเวทุตันนี่ได้ใส่ตัวไว้อาลองแต่ดอกพิจารณ์จะนอนเลยลูทูดูสันจิมยาที่นี่ตลาดมันเตี้ยวจีนี่จ้าเลยเสียจีโอเคก็เชื่อเสียจีอาบาริสุดดาวนี่อะไรอ๋อขมยารูอาลองใส่ชั้นตาตาในไทยนะอาลูตั้งโมกันอาบาริทั้งอุตั้งมันนาบะบาริตั้งมันนาเลย สาวๆตั้งใจยืนดันในจ้าตีละเอาเดี๋ยวมาจ้าเราอะไรตัวใหญ่มาอย่างเบียตัวดาวนี่ยามาอย่างนี้เลยชาวเลนเต้อป้าสุดเลยปกติจะอะไรอยู่ไม่ได้เนี่ยอินยิ่งสิรับบ่เบียเอาเดี๋ยวเนาะถ้าส่วนยืนดูสิลานี่สาวๆอป้าหาตัวกลางจีเป็นเนาะถ้าบ่เบียจะน้องเชื่อว่าไม่เบียบ่าวตัวจะเจอเนี่ยน้องตาอดีตยามเลยมาเจ้ากันนั่งตั้งกับอป้ากับตัวกลางจีสุรากุตาตีตัวจ้าเราตัวอารมณ์วันตาจ้าวิ ถ้าก้ามยามาปูตาปาตาเวนี่อาลงหาตัวเซนตัวกังมีอากูพูดด้วยเช่นใจอุตัยเช่นใจโชติเรกการวัตยาอุทัยท่าใจด้วยจะน่าจะก้าจังตัวกวนตาจาระกูมีอะไรจะน่ารังปีติวายาวไรวันตาชาวไรถ้าอยากบอกปกุจิวิพเจจะบ้าผู้บ้าอบ้าผู้ไม่กังสุบากาลุรันติจาริลุรันลิซาจาระอุทัยจาระกูพิอสยามันลูบ้าวชักคู่เล่ทุบปกุจิโกตัวจะดูมีมีกูด้วยเอ็มเดนย้ายสายไป อันเดียบิวเตเต้ตัววัดด้วยฮะอาบ้านนั่งมาตะก้าก็ไล่ตัวเราเอ็มยังกูด้วยแต่เพื่อนจะน้อยแข่งแบบมูจังตัวจีมายาเช่นเช่าแต่เนี่ยฮะแต่มาเข้าเชียงเปียงกวยตัวจ้าตาเราที่นี่ช้าๆไปไม่ยอมรู้ไม่ยอมจงมาที่จะมีใจด้วยตัวเรื่องตอนนี้มาไม่ยุติใช้เด็กปกุชิริโกผู้ด้วยยาเช่นด้วยอันเดียเก็บเมลูตาด้วยลายมีบารีเสียจีเอาเด็กมีทุนในใจไหมเนาะจะน้องมีเปลี่ยนทุนไหมตัวกูขอไล่มาวะเข้าเนี่ย ผู้เสียหายบางก็มันไม่ยาวลำเดียวอาจารย์เลยไม่เจ้าตัวเช่นเจียมเปียจ้าสูจ้าอาจารย์จ้าเลยวิอาลองสูบางเมื่อสูเย็นวันตาจ้าราโกจะนอนที่ทามีเสียงตัวเทมาตัวเยสกาวจ้าเลยใช่ตัวเปลี่ยนลายที่กันทุกเสียงจีโตวันนักกังชาราจ้อยาราบอกเอาปะตัวเพื่อพามาเมียทัวยาเราวันตาเสียไปเช่นเจียมวันตาหมู่ด้วยจ้าเช่นจ้าราก็ธรรมดาเว้นับเพื่อเคยไปปูโมบีตุเทงาตาเช่นจ้ามากาเลยแม่ไหม ลุงเอรีตัวต่อผู้พิพากษาไปจะน้อยมีเปลี่ยนทุบยาไล่ตาเนี่ยเจมี่ดูเพื่อการเล่นในมีแต่แชทุบยาเลยอาจารย์มาแชทยาเจมามาเย็นสี่ยามเช้าไปจะน้องหาหน้าอีกูจีไล่ต่อสัตว์นายสังอาชีบาวีที่เจนส่วนตัวของนุ้ยเอเชมีมันเอาไปมาเต็มยาเนี่ยมูจวนุทัศน์สาวใครไม่รู้จะน้องด้วยนี่ค่ะลาวิลาวิโอเคละจะน้อยยืนแต่งหัวเจมี่ใส่เทมาลีนี่เทลูเอเชมีบาดามามาจ้าลู พ่อกับแม่ไม่ยาบุหรี่ตาเทนี่เลยตัวเลี้ยวสลองยาวตาในกูเชื่อกับมันนี่นายโน่กูเจนสุยพ่อแม่ไม่เปียเอาละเอ๊ะที่มาเสียจีบจ้ากูเชื่อกับเลยน่าเตะพ่อน่าอย่ามาเลยจะรู้เปียเจ้าพ่อเปียมาเลยพ่อกาวเลยกูเชื่อในกูมีอาชีพรูปย้อนในจาระกูจะนอนรู้น้าเท่านี้ไม่ยามาจะนอนมูจ้าในเจมี่ตัวกูจีไรเตะตัวว่าเลยจะนอนกูเปลี่ยนจีบีไปรู้เลยสุดเลยตัวไม่กงจะนอนยังไม่กงนักกูอยากพี่กาจะคู่เลยเสียจอบเปียตาละ หัวใจในเต็มเนี่ยเปิดตาลาลงไม่ตลอดนับเพื่อจะลองเปิดเดสุดเลยพี่มาเลยพี่ป้ามาไม่เชื่อเสียใจเสียวยาวเฉียนสั่งในเทรมเอ้ปาเล่เต็มเนี่ยจะนอนรู้หูยาวปีอันเนี่ยเจ้าต้องจีบออกมาไม่แม่กังจีฮะแล้วในแผ่นเนี่ยอายาปายาสาเนี่ยตุยอะไรเราอป้ากังหัวมายามยาเลยเปียอีมายาเขาเดียบยาลีวีวีอย่างเอริไม่แม่กังจีเลทีอะอตากังกูเว้นลูกหลานเลยอะแต่ป่วยกับมาตีเราเปีย ที่จาเรามาโตชอบไรตาลีวีรีลีวีได้ไหนบ่เขาเดี๋ยวเสียจ่ออาจจะรู้ไม่แม่กังจีอะชอบไปแต่มันเนี้ยเปีย
ลีบุยอะไรนี่ไรไม่ไรไปที่ใช่มาจะนอนรูปธรรมเอาส่งเนี่ยนะกะเช่าไปจะจอดเล่ามาอย่าลงจีนน่ะลงโต๊ะสักการ์นี่ลีบุยเนี่ยไม่แม่กางอยู่จีนี่อะไรจะนอนเต็มเนี่ยกดที่เปย์เนี่ยเอาสโลโมซูดูเท่าไทยนายยาร์อะไรไอ้รอไอ้รอมาเส้นมันก็ไม่ได้จีอะไรเสียจ่อตัววัดเต็มเนี่ยเปียวตลอดตลอดลูเรียนยาบาลีที่ป้าเว้นเจนสุราลูจะโดนยาในนี้ไปปะคุรบยาโต๊ะเช่าอยู่มาเก่าโต๊ะบ้ามาตัวร้าไป มองไล่ตามมาตัวโตสูเลยท่านจะนอนเลยแม่แม่กางอุตริมาชาร์เอาตัวบาดาลีบุยเนี่ยได้เช่นได้สบีรอมีทุยเต็มยันในเช็ดเป็นไรเด้ยนุบจะเด้เขาเดี๋ยวเสียจ่อพาลูเลยจะนอนในเช็ดเส้นเป็นไงโอ้จ่อเลยมีกูใจใหญ่ทุกอันเลยแต่เดี๋ยวเงาชีพอจีตั้งกางอุตริมาเปียร์นะปอเต็มยันเลยเปียร์สอสอกาลีบุยเลยเปียร์แม่แม่กางจีอะไรตัวเล็กกว่าเว้นพี่เลยเปียร์เขาเดี๋ยวเสียจ่อสอสอกาบาดามันมันใจเอาจะนอนเปียร์มาตัวจะมาเลย ตัวเวดเวจีก้าเฮาตัวโมสุก้าเฮงเนี่ยสุญญ์เป๋ตัวเปียวมาลาเราเทียร์เลยจะนอนรู้อาโมจ่อเนี่ยเต็มยาตัวเนี่ยเอาด้วยจงยามูกูที่ดีจะจ่าเปียวเปียในร่างกูอาลงกันน้าเท่าในใจนัดกูสุญญ์นาก้าตัวจีเปียวลีบีลาลูเทียร์เอาเหม็นเช้าถ้าไม่เมย์ปีเดียจงเนี่ยแค่ตัวมาช้าตัวมาช้าแต่ยี่ตัวเนี่ยช่างกันสมาดูสิบาลีเอ๋ตากองแต่ท่าบาร์ร์แต่เนี่ยเช้าเปียดแต่เป็นไม่จ้าร่างกูทุ่ชานี่เลยเสียจ่อพาวเปียดได้เลย ตัววันนักเก่าพี่ยาอัตตาชาเต็มยาดีมาเนี่ยโมจ่อเนี่ยงาตัววัดทิ้งนักกางแทนตัวไปลูกแต่นานแล้วยาโอเคเต็มยาลงมาไม่เป็นไงเนาะทูตัวมามาวิวแต่กางงาฮอรี่เอามาแล้วแต่กางงาหรอช่างสมาชีเลยตัวสุจะนอนในเต็มยาเชิงกระโปรงช่างละแต่กระเบียมาอากุเซงอ่ะแต่เทมาชีเลยเล่นในจะมีเพ่ป้าเว้นจึงอุทูวีตัววัดกางงูชาระตุยบาบีหูมาโมจ่อเขาเดี๋ยวเสียจ่อตัวจีเลยแม่นี่เอาไว้เสียจ่อ เขาซาลูชามาหมอบุเอ๋โมจองกับเปียวเปียวสดๆตัววัดจีโก้หน้าควยควาควยปีหนาวตัววัดที่จีเยตูโก้ลีเท่าไรปารีอาลองสังเวียนลูปีรอตัววัดปีมาอัตตาไทยตัววัดปงตระหนักจะส่งเนตตัวตัวดูราเบเอเกนนอร์กังชามิเสียโจโก้ประตูมีทูเบเลยหลายอย่างเนี่ยเบแม่เปียยาละกว่าปนัดเจเลยนัดเจเอ๋นัดเจนักกังบ่เอ๋มีเล่มาทูเวลหลายอย่างออกมานัดเจนักกังเปียดดาร์รอนมูนาจูยาเมเสียโจเจแค่นี้เรื่องเต็มยาปีบ่าวอีบ่าเกชีสเจ้าตัวไรนอร์กังชายาโอเค อีบ่าเกชีสเจ้าตัวไรนอร์กังชายาโอเคจะนอนเต็มยาสาเชื่อมาป่วยทัวร์เคเรได้อย่างจังมีมือทัวร์บ่าวช่างเล็กเล็กคลีมาเจ้าต้องเจ้าเคเรทุ่ทัดดาเจ้าอภิมิชิตลาวเชียนบารีทัวร์ด้วยเจ้าต้องเจ้าเคเรรีโกตรีทานีเยซ่าโกเช่าเคบารีจะนอนเปียโลตัววัดจีจีได้ป่วยเงี้ยนี่เอาเจ้าแต่งเจ้าเรียด้วยชีอันเป็กโกเช่าจียาชีอันสุลูมิชิตลาวไปเจ้าต้องเจ้าเคเรจ้ามาหูนี่อาทีนี้ซาตะเพ่ซีเจนนี่รากาลุยลู ก้องก้องหมอนโต๊ะวัดจีจ้าไหนเนี่ยไอ้ไม่ใช่หรอเสียจ่อเอ๋ชีเรจ้าอย่างเอาชีไอ้เล่ไม่ใช่อืมที่ตัวอะไรแกกว่าเสียชาจาระปะจะนอนมูจ่อเหยื่อสกากุส่งตาเสบีเชิงกระโปรงช่างละแต่คลีโอและในตาไม่ต้องอาชาเลยอะไรอย่างก้องเนี่ยและในมีจ่อโต๊ะวัดจีกุตุยบาบีโต๊ะวัดจีอาตั้งนั้นแม่บีตุยกุตุยแดนเพ่ตู่อู่ก้องช่างละแต่เป็นอะไรเพี้ยโลช่างเป็นเสียงอาเปียดได้เจ้าสั่งตะคุณในใต้ไม่กา เดี๋ยวตัวยามาพี่มาท่าไหนตามพี่ไหนเนี่ยเสียจ่อเอ๋ตัวว่ามายิ้มสู้ที่มาชีเล่ไม่ใช่เปล่าถ้าบอกว่าตัวก็เลี้ยววัดเฉยมายาเรนเนี่ยยันเสนาบอกว่าจะโน่เต็มเปล่าหรอวะที่ตัวหาชวาลูพี่นี่อะไรเลยช่วยจนตัวเรื่องต่างปอนี่อะไรตัวก็มายาตัวมีอะไรไปมายาตัวนั่นลูกจะโน่เทนเซียจ่อเอ๋มีเปล่าตัวเลยมูจ่อเอ๋มายามีอะไรตัวเลยอะทุ่มโมสุเรื่อยเปลี่ยนคัดตาบ่เขาเดี๋ยวเสียจ่อเอ๋ สาวๆไปจะนอนรูปเพียแค่ยาระตัวโตแค่เด็กไม่เมื่อกางจีสุราว่าวงจีแบบเจ็บเบาตัวเนี่ยสาลูรอพาลูยามันมันตีรอเจ้ากวนตะกวนขัดตาบอบยาหมูจ่องกาโตวัดจีกูรู้อัตราเร็วเด็กสกาเลียเปียวเล่าเล่าเนี่ยอารมณ์ปีสิโลเจ้าต้องกะเลยเรียกอาจารย์ไปกูตัวกาและดุยยี่สิไหลไปโตวัดที่เรียกเปียบีบากาโตวัดดุยเย่ตัวกูรีเท่าบากาประตูเนี่ยเปียบีเชี่ยเขวน้าเขวสุรากาจะชามเขาเบาโตเย่ป้ากางมีปี ทูตังกังอาตีตัวไปไหมมาก้องสู้ว่าเว้นปูบีรอท่าบีเจโอซูกูอันเดียบีเตเตตัวโจเดนเปียนเซนแล้วสองยาเจไหมแกมูจ่อเปียนแต่ยาโอเคจะนอนในยาสักแค่ไหนก็ไปยันไปอะไรมาหรอช่างยาเช็ดประมาณโตโมโซจางจิตกังกาจะร้องบอกมาจะนอนในยากูจีนี่เลยตัวจีนี่บงกาได้ขยันตัวช่างนี่เลยตื่นเจ้ามูจ่อโตโมโซจีกว่าพี่ฮ่าฮ่าบ้าจะนอนรู้เช้ามูนี่วิไอ้เฮาเด้ทูเอโตว่าไปเว้นรู้จะน่ารำเตียวไปรู้เรื่องมั้ยเลย
Sao nè mà là? Nì ô mì nè ngà lù khuê mè, hò kè. Chà nò lè mù chò nè lù khuê gà tè yàu nè tè yàu, bì nà xè kàn khuà vio nì à yù thà lại tè. Đò mò sù chì à, chà nò rù lù mò sù gù tài khai chèm bò ng xà nì rè. Thà mò mò chà nò bió tà lù đò vò chì gò mìa lù chèn nà lạ mì tì ù. Thù chè mà tì mìa chà mà mì thù lạ rè. Nì mà à tù tông chà tà phè phè lạ tò rà mò chà nò sù yè mì tò rè. Mù chò mà lè chà nò sì à chò tì mìa chà pìa nì rè. Ì hò tè mìa mìa bìa mà bè. Tòa sù mì bìa mìa mì lì. Ok, chà nò tì mìa yè xì bò mì tông chà nà chèn thù mù chà. Tà khù rò phè bì lù tùy gà. Mì nà chà à tù thà bìa bì bìa tà mì à bìu mà bì. Tò mò sù chì bà mà à tàn chì tà tàn chà. Sì lan nì rè chì rì yà tàn lạ yà bà rò rì. Bà lù lè sì à chò. Tò à rò tò tò sù nì bì quà. Hò tè sì à chò. Chà tà nè lù tà mì. Chà gà lì tà chèn lò hèng hào nì rì. Lù à lì tà hà nì xì mò nì rì. Chà sù vì xà mù lù bì à ngà lì. À bè nùi xì mì mì bì quên à khà nì rì. Bè gà lù lì. Thà gè quà à bò tà mì. Gào nì. Chà nò à xòa tà rì tà sù yên bì à bò tà tà chà nì rì. Mù chù ong lì nà mà lạ yì. Tò mò sù chà chì bà lì chì rò. Tò mò sù chà chì à lò mò mì xì rò. Chà nò rù nà yào tà tì mìa chàng gù. Mì xì thù yì mì mì lì tà khè rì. Xì xì. Ê, hò kè xì à chò. Tì mìa yà tà ngà ý xì xì bì. Sù yì mì rì chà nò à tù yà chà tò rì. Mì à chà bìa à tù tông chà gù nà khà bìa rì. Tì lù à tù tông chà nà khà bìa mà gà. À khà kè tà kù kù nè chông lù xì bò lù sù yàn tà mè thà chà nà bìa bà rì. Tì mìa. Bà lì mù chò, tò bà tùy là. Ý đi ý xà tì mìa gù chà nò bà chì lại bà rì. Tì mìa gà lì thè mà xì bù gò phong phèng gà. Tù nà khà nè tì bì à mì rèn tà bà khà ngông lại bà rò rì. Tì mìa, bìa. Mì chà bìa lù đè nò, mà lù bà hù bà quà. Mù chò, xì à chò, chà nò rù tì gà nì. Xì à chò rù nì à gù chì nì à bì. Bà mì mà thù bà hù. Bà mà thù lì ý xì xì bì hà. Chà nò mù chò gù chì tà lù mù chò gà lì chà nò chì rì. Chà nò xì nè mà rò. Tì tò rò lì, tù tò tò nò xà nì à bì. Mà yà tò nè bìa quen khai à bì sù rè à tùy rì tùy nì mì tà lù. Mù chò mà rò mì chì mì nè tò tà thà bì. Tù yà tà nè nè sò sò gà chà tò nà mà thà kì yà rì. Tò wà bà gù lè gà thù chì nì. Tà rà nà tò wà wà nì. Tò gà sù tò bì mì lì. Tì tà kà rò bò mà sù nhà mù tà kù tà bìa bà rì. Tà chà tà gà nì thà bì tò lì mì chà yà u. Bè tèn tà mìa thà bò là rà u chà nò tùy mì rì. Bà bì tà lì mù chò tà yè gà. Hì? Hò tè. Tò wà bà mà à rì nà gà tùy lù bì tà. Mù chò à chà nò mì bìa bà u. Tù bì chèn tà lì tà mà mò. Tò tà thà lù mìa bì lì tà lì lù. Tùy mì bì mì lì. À rì nà gà sù rì sà gà chà chà nò rù bà mà mì bìa bà u. Kè sà nà nà tù bì hì. Kù chè u. Kà mìa yà phùy rìu ì khai nò. Hò hò. Kù tì xù yà sà gà chà xòa tà rì à lòng ì chà yàn bìa lì bì. Tù rù tà tùy sà chà lì chà nà chà bà bì. Tì tì kà rò lù sông lù à lòng ì chà chè mì. Tà kù rò xì rì. Tà gà nì lì chà thà bì mù chì nè nì chà rì. Mù chò. Mà nè bà ngà nè tì mìa thuà mì. Thuà lì. Bà u lì xì à chò. Sò sò gà mì nù nì à bà gù lì. Xì à chò chà nò rù lì mì lì. Mà lì bà nì rò. Mù lì mai sù rò ì xì mì chì rò bà u. Kù tì xùy gù nì tì sà gà bìa lì tì. Kù tì xùy gà mì ì bà u. Mù chò ông nì sà gà bìa nì chà rì. Tì mìa gà khà thù thù lì phì tì tùa mì nì khai. Chà nò à lì xì bù phì gà tà ngò ngò yì. Khà nà mì lì bà rò rì. Chà nò mì nì à mà tà rì à lù nà yù chì lì tò tông nà yì khuè nì bì. Tà chà mì ì rò u. Mà nà lì nà chò chò thà mì lù sèn sà bì. Mù chò ông nì kù tì xùy gù mì lì tì. Bà thù tì lì. Mà thù bà ì xì bì. Hò tì xì à chò. Bà tà mà gù mì chà rà. Chà lì mì hì mù chì lì mì hà bù. Gào nà bò bìa. Hò tì mìa nù bì là. Hò kì ì mè mè nì à lè nù lù. Bà ì mè lì quà. Mù chò ì. Ì mè thì mà à dè tàu chèn lù quà. Khuì gà. À dè tàu chèn tàu chèn nè bò. Tì mìa tì yào tù yì bù rè mà à mì rèn tà ngò ngò lì tì. Tù mìa nà mà wèn lè nì ì. Ai nò lè gà nà gù chì yì. Ì quì mì gà bè phèo tà mù gù bèn tà bì. À tì mìa nì tà gù chà nò tì bà rì. Tì mìa lè vò rì à gà mà rì. Bèo bèo nì tà bì mì. Chà nò rù à bò à mì nì nà lì kè nì. Sà gà lì nà thang tù mì. Sà yà chò lì nà thù rò mì. Ì thà chà rà bò. Mù chò ì tà thà nò. Sà chà bà sà yà chò. Kè gù tì xù yò gù chè u nè gù mìa chì rù. Chì rù tì yè rù bì yàng thà lì ò mì. Hò hò. Bèo bèo sò sò chà nò rù nì à tò sà gù à gà gùi xù gà. Chà nì lì mà gù bì. Tà sì bì nè tàng gùi bì nì xì yè nì à bà gù thà kè rì. À bì chà bà mà rò nì nì bì nì rì. Tò sà thè mà lì tà phèo phèo nì bào rì chà nì tà lù. Thà nì rong ì mè mì tì. Thà tò mà tò tò lì ì nì rì. À lì mà yà bì mò tò chào chèn tò mò chèn ànd yà mì xì nà tò bù lù tùy mì rì. Tò à mò nè mè mè. Gà là rù mà à mì à bì chào lì tà tì. Mà gàng sù wà sà tì nì chèn gà. Nà yà yà tùy chèn sù rì. Nhà nì xì zà à wè mà sà tà bì mè. Mù lì bà mà rò tì lù mì phì nà mù lù tùy mì rì.
对面，别，这都忙到位了，好点些就。通山单曝光，我领个你嘛阿忙捧着袋嘞，没加入吧？变领了嘛吧？没领个得提他没？打曝光，这那边提多还没收不落天呐，这都收啥呗？哎嘞，没弄你要那牛肉的你也是有偏袒哦，好好浪嘛，边地这边来的单。那边招单曝嘛，招个能当事业嘞，阿里边嘛没远单位年龄也高，谁对谁家的当家也得哈。这道理了，所以才会挂。俺的当家一打，家路也了挂。俺别查的多问那岗路，苗把大妈对家来挂。谁没家务，也没家务。俺来水煎配表嘞。阿爸，俺来对来的阿爸哈。俺的找个人当妈，你来说路。阿爸过去是为了当妈来的。只要人多少不？哎嘞，人多少不？怕当妈给我们家养老。这脑袋对面对着那给啥里瑞个变来表表里面嘞？那要家用老大表扬娃儿，阿忙出家来没连带包，俺那一边土壤没，大岗单来没家养的哟。阿单家给到来，米娅也没来过包，连土泥地路上也没打。你妈儿一边积瑞，土一边也积满嘞，阿边越积瑞宝马地里泥泥干，苏帮比米娅妈那样辛苦辛勤耶，土泥包对呀，阿边面宝马家来一段，并且面边为一三里家嘞，学校对包家路。土铁堆的嘛，得泡泡，后边个泡泡，这边个泡泡呢，我也把我拉在你家里呀嘞。这弄的对面的里前面，土的飘飘的啊，稍稍个恁家的泡泡，恁家的啊泡泡，地的啊飘飘，没对喏，得在你路路，对面这弄的要个没收那把嘞。俺明天家过，这里他得在都里边边，俺在你也留我吃过对面啊讲，是好，铁的哈的飘飘嘛，得该吃过恁们一段。干草就等我家嘞，三小辈也没等得里谈你嘞，六外得里谈木嘞太多。你说对家的嘛，绕对你路难顺眼，阿妈你如果偷跑，继续也让家多多看你嘞。你哪里为事啊？就哎，得里他谁家？这侬你要不装好包，这边没多那这个在身边嘞，当我一边去拍过别哪里嘞？记得，记啦，记太记没？你都说人他爷呢，说的刚刚那对家那位。土大岗我别开眼，那样子喽。一边鸡那边背，一边鸡也两百嘴嘛，一对那样有眼，讲话百千元背的。哈，这样叫，爬嘞，吃了。咦，这样叫没对了，没对的哟，好嘛嘞，好嘛。哈，爬嘞，这弄对面边嘞吃了估计来多，谁都要闹得要路那样也吃里肠。土吃了里肠啊，昨天太冷酸，冷的嘞，得苦吃了对，如果不明也罢哦。那女的被女将阿刚抬过，没对眼没没，吃了对这样的，路那要偏门刚说对眼的，对面好，路高好办么啦？吃了搞了路呗，把皮路阿刚抬过，没明眼嘞，一嘞，他将路那过汤浇三年了，敲了年了，没有让人买没，好歹下脚，别管多少看你呗，这路那要吃了里长我记嘞，阿刚我啥么对可多看你嘞。吃了嘛，都是体面啊，为咩？阿宝白牙，冲内内内长龙王么面啊毛？冲啊别多长，傲气心里话的嘞，么追得到？心里嘛若对你呗。大玛雅这边，到那天嘛对呀嘞，玛雅转，别管开呀啦，龙王啥么对嘞，狗龙狗汉饱满的战果，不如啥么嘞么对喽？对面好个，魔术出逃，呀哦好个好个，那要到魔术出逃，碰到皮色乌被摊那边。弟弟家家吃到半身的五谷尽力开麻呗，阿林阳家下拉的路，土气那长也饱满的单位家，面对伢嘞只能如那样，这等他伢拉后面撇大嘞。是好，今天只能也请你让队里表大呗，人有土表来多，自家么表过只能队里表来前面，表来大嘞吃到里长嘛，路吃到队嘛得行，七婆娃瑞也是跨里撇的路，七的龙伢家打岗也七单里打撇那边。阿妹一面那个嗖嗖个，打里龙跑抓喂，但有包围包呢。阿妹些些几里偏那边，阿娃噜噜，阿妞噜噜呢，看对了了，吃到嘴呢。阿刚，对面偏，三么好不？他也被偏没？好的，他也被对家喂。别挂，阿刚们面上都有些叫，慢比如别八卦。好个，对面别看着他也敢空谈哪里？到啊，熬夜来，我跟你阿等你。红呢，空包楼上木瑞家嘛，这业绩也，苏丹呢，态度怎么样？在那老板股别问空包哪里？
ကောင်ကကျွန်တော်အမြင်တော်ခွေးအတွင်ဖြစ်ကျွန်တော်တို့ကိုခေါင်းလာတဲ့အတွက်လက်တပြတင်မြတ်စာလျှက်စီလက်ပြခန့်နေဖြစ်ကျွန်တော်ကအပေါ်မောလာတာကြောင့်အောက်မှာပင်ကပြတ်လိုက်တော့အရုပ်ကျိုးပြလေးထဲမှာအကူကြတာရတော်ခွေးမဟုတ်တော့ဝေးခြေကောင်ဖြစ်ပြီးလေးနေရာမှာချင်းနဲ့လက်တို့ရက်ကန်ရက်ကန်ကုတ်ချနေပေမဲ့မထနိုင်တော့ပါဘူးခြေမထနိုင်ပေမဲ့ကျွန်တော်ရဲ့တနေ့ပြောင်းမှာတော့ချိန်ပြီးသ
ตัวเนี่ยเปียกกวนขัดตัวตัวตัวก็เลี้ยวไปสั่งเจริญกว่าเขาเดียบจันนรุจะเข้ามาตลอดน่าเสียดายไม่ตัวบ่าวอีหลีมูลีน้องมาไปกว่าถ้าเราไม่ยารีเช่นนี้ดีไม่ยามยาตัวเปียกเข้าไปช่วยยาอะไรเข้ามาขับไปเสียจ่อที่จารีมาเสียจ่อเปียกเจียข้องไว้นอตัวคุยลุ่มยาสีเรามาเมียนเสียจ่ออันนี้เปียกลุ่มจันนรุเต็มสองเนี่ยก้าอีบ่าวเปียกจ้ามาชีพเช่นนี้ดีทุสานไล่เดมายาเฉยไหม จันนรุนี่เอาสกับโยนี่สกับไปไม่ได้ไปด้วยยินดูยาเรมายามยาเรตัวนี้จีเรมาเปียกวิชาราคาอันลงแค่แค่นี้จ้ากันคุยแต่เรื่องอันเลี้ยงง่ายเว้นแต่ใครไล่มือเร็วจะเต็งทำมาแล้วจ้องยาไปไหมจะเกิดอะไรมาเราตากองนี่ตามเช่นนี้ฮะมูจ่อเปียบีอีกว่าเปียกแค่มูก็เอาได้เนาะที่จ่าเรื่องนั้นเนี่ยพากังเล่นมาตีอัดคุยไหมมูจ่อพากังเปียกมาตีไปไหมเปียกแค่มูเนี่ยจีเล่นจ้ามากาจันนรุเปียกก็ไม่ยอมเบา ฉันก็บอกช่างไปกูจีเซนเช็ดแต่เนี่ยแต่งกูกางสวมขึ้นมาบีเรียบยิ่งแต่เนี่ยแต่งอะไรแค่เอาเฉลียวตากองตะคางกางกูที่มันตัวรักกันที่ใจเฮ้ยโฮมาลูจิเดียวโอ้ยังก็ดูเยอะไปไหมเขาล้างเสียจ้ะอีหลีงาเปียวเรตัวแบบดูเสียกันเสียบีวัดดูอยู่ข้อตัวอะไรมันตีวะเอ้ยเขาเด้ดูเอ็งเนี่ยตั้งไว้เนี่ยอายุเยอะเลยนั่งกันเลี้ยงเล่าเต้าป่าลาบีทุเรียนจะเอามาลุยกูไปแบบมาลุยไปยังเป็นละมารถตั้งไว้ท้องยิ่ง ฉันก็บอกช่างเล็กแต่ว่านั่นพ่อช่างส่งไปมาตั้งหลายยี่ตัวพี่เรื่องฉันก็บอกช่างแท้เจ้าก็นั่งสูดเลยตั้งละสั่งยี่สี่นี่เลยสั่งจังหลานเราไม่เตียวอ่ะพ่อกูอีสิสิตันนี่ไปที่เด็กข้าพ่อกังมาป้านังมามาป้ารอบ่าวจันนรุเลยไม่เจียวตัวพ่อตาดูตั้งหลายนี่ละก็แม่แม่ไม่ทัวพ่อกูจันนรุเล่าชีวิตกับตัวหลายยี่อ่ะไปอ่ะมาไปคนละป่ะตาดูกูเอ้ตาดูตาดูมามาบ่าวตัวก็มาเจ้าพ่อก็สั่งเสียงนี่จ้ากะ พักผ่อนหลายกว่าที่เจ้าตอนนี้คุณไปกับเอ็นเจนตอนสักแค่นี้นั่นพาช่างมาล้อบาตารีอตีเปียวมีอะไรโตจะหนาบอกว่าอาซาตอนเดียร์เลยจันจารออันนี้ชื่ออาเชียงอุนาบอกที่กิสามาลูกเกลียดรูปผิวพรรณไม่เจ้าเป็ดแต่ไหนมาเลยลูกเกลียดที่เราเลยโตไปต่างมาหนูแบบป้ามีตาปูวิโรสงมาปีนี้ยาระอาป้าที่เนี้ยก็ทว่าตัวเจนเจนจูซ่าเก็บไปไหมความรู้ไม่ยาระก็อาแต่ดูเกนียาลงบอกที่โตก็ลูกเกลียดรูปเจ้าตัวเว่มายาโตหน้าเปรี้ย เจ้าข้ามูการอับปางเนี่ยมาใส่เมาเจ้าข้ามูข้าตาลุยรากาลูกกะลีรู้อย่าไปมูอับปางมาเปียวเบาควรเล่นลบไปเลยกูเกะเกะอับปางตัวไหมเนาะเขาเกะบ้าปะจันโออับปางรู้ตัวกางจีเรียผู้มีอย่างระวันตาลุ่มส่งเมาตาลุ่มบ้าลูกกะลีอับปางตัววิจันโอเนี่ยอับปางสกังรีเปียวในชาวไรจันโออับปางกูตัดที่ยาลูกจีไรต่ออับปางที่ยาวเพียวตัวลูกตัวแม่หนามตียาเราลงว่ากูเปียวกูตัววิ จะนอนเชิงกับพ่อช่างแล้วใจเย็นจะร้องเจ้าแค่รีบไปจีไรต่อเลยป้ากำไม่ใช่รอเบาสยาจ่อเฮ้ยหูสยาจ่อแล้วชีวิตยังเนี่ยพับพิโรเลยอ๋อหูอับป้าเลยจ้าพับป้าเลยจะสอนด้วยกันเลยอับป้าเลยอะไรป้ากัดแต่ตัวหาจ่าไปไหมอ๋อจะเป็นแม่งอับป้ากูสกัดเปลี่ยนอะไรยาเลยจ้าสยาจ่อเองแม่แม่เนี่ยเมาเปล่าเนาะมิงอะไรตีจ่าไปเลยอับป้าสกัดรีนั่งมางาเปลี่ยนไปไหมเก๋ชี้เราตีวิทยาศาสตร์จ้าอ๋อ จะนอนในเต็มยาเตยในจีกูยากาเปียทาร์เรซาจิบะกูใส่อยู่ปองไลเตไอ้หน้ามูจองนูบะกูเปียงเงี้ยบ้าวิมูจองก็เลยจะนอนรู้อันเล่าสองนิยามโมอาลงดูสงเนาะมูจองจ้ามีภาพเปียดาเลยป้ามันเปียเปล่าเฮ้ยเอาเนาะมีจีเลยเสียจ้าเสียจ้ารู้เปียแต่นอนจ้าเลยพาเลยยาละจะนอนในเต็มยาเตยมีนาเตยจีมูจองเปียข้ามูกูนั่นเนี่ยเสียจ้าวาเลยแต่เนี่ยเป็นเสียมูจองมาบ้ากังมาเปียจ้าเปียในตัว ข้าอยากข้าแค่ไหนเปลี่ยนอะไรมาจีรกองจะจีรกองทายาเลยไม่รู้อับปางเอาตัวละไม่ตัวเหรอเสียจีรู้ตัวดีละเขาเด็ดตัวเลยตั้งหมดแต่ตัวเลยกูเชื่อเย่เอ้เขาเด็ดไอ้โอ้เสียเลยตัวตัวมีอะไรมูจอยเอ้ที่ตัวยังเลี้ยวเวชพาเลยตีละไม่ติวเอ้ไม่ท้ามายาตัวเนี่ยจะกวนขัดเองมูจอยป้ามายาตัวเนี่ยจะกวนขัดเขาละเขาป้ากว่ามายาตัวเนี่ยจะกวนขัดลูกงาอามีเป็นไรไปปรีดมีอะไรใช่น้าอยู่ที่มาเลยจะมาเรียกฉันยานี่
Salangao miyazwa gu tansa bidwa maa pya paare. Akulo miyo aapi naasene tole jesu miyaji tamare shen.